โอเคကျွန်တော်မေဆွေအားလုံးမင်္ဂလာပါနော်ဒီတစ်ခါကျွန်တော်ဖတ်ပြပေးမယ့်စာအုပ်ကတော့ဇာယဆရာမနိုင်နိုင်စနေရေးတဲ့ပျော်ရွှင်ဖို့ဒီလောက်မခက်ခဲပါစေနဲ့ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်ဒါဆိုရင်ဆက်လိုက်ရအောင်နော်စာရေးသူဤအမှားစာလူတိုင်းအချင်းနဲ့မကင်းကြဘူးအချင်းကြောင့်လမ်းတွေ့သွားသူရှိတယ်လို့အချင်းကြောင့်လမ်းပြောက်သွားသူတွေလည်းမနေဘူးချစ်ကဘောမဟုတ်ဘူးချစ်ကဘောတပိုက်တစားပါဆိုကြလေတကယ်တမ်းအချင်းနဲ့ထိတ်ကဲ့တွေးတဲ့အခါဘောပြက်သွားကြတဲ့လူတွေလည်းရှိပါတယ်ဒီစာအုပ်ကအချစ်ကြောင့်လမ်းပြောက်သူကိုလမ်းစာရှာပေးနိုင်ခြင်းမှရှာပေးနိုင်ပေမဲ့အချစ်ကြောင့်ခံစားနေရတဲ့နာကျင်မှုဝမ်းနည်းမှုခံပြင်းမှုဝေဒနာတွေကိုတော့သက်သာစေမှာပါအချစ်ကြောင့်လမ်းတွေ့သွားသူကိုလည်းတဖက်သားကိုပို့ပို့ပြီးချစ်တတ်တန်ဖိုးထတတ်လာစေမှာပါအချင်းမရှိတကူကြီးတွေအတွက်ကိုကိုကိုပို့ချစ်တတ်လာစေမှာလို့ယူကြည်ပါတယ်တရုတ်ဝီချမ်းမှာဖတ်ဆရာမှတ်ဆရာနားထောင်ဆရာတွေကမကုန်ပါဘူးအဲ့ဒီထဲကညာတိုင်းတန်လွဲ့တတ်တဲ့ခြံနဲ့တစ်ခုတည်းကလူကိုတက်တော့သက်သာဖြစ်စေခေါ်အားဖြစ်စေနေသေးစင်နေတဲ့စီစဉ်တစ်ခုကိုနေနေချိုက်ချိုက်အမြဲလိုလိုကျွန်မနောက်ထောင်ဖြစ်ခဲ့ပါတယ်တခါတရံမှလည်းနောက်ထောင်ဖြစ်ပြီးခန်းစားချက်နဲ့တက်ဆိုင်တာတွေကို Facebook ပေါ်ဘာသာပြန်မျှဝေဖြစ်ခဲ့တယ်ခန်းစားချက်တူညီတဲ့စာဖတ်သူမောင်ကြီးမောင်ငယ်တွေအပိတ်မှုကိုရောက်ခဲ့လို့စာအုပ်တအုပ်ဖြစ်ဘာသာပြန်ရေးသားထိုးဝင်ရင်ကောင်းမယ်ဆိုတဲ့စေကူကိုရောက်ခဲ့ပြီးကောင်းတယ်ဖော်ပြလိုက်ပါလေအချစ်ကြောင့်ဓမ္မမဟုတ်နေစဉ်လူနေမှုဘဝကြောင့်သောကတွေကြောက်ကြမှုတွေဝမ်းနည်းနာကျင်မှုတွေခံစားနေရပြီးရှေ့ဆက်ဖို့အားအိမ်နေနေခဲ့ရင်ဒီစာအုပ်ကအလင်းတစ်စက်ဖြစ်ကူညီပေးမှပေးနိုင်မယ်လို့မျှော်လင့်ပါတယ်ချစ်ချင်းဆိုတာကိုကိုကိုစာချစ်ရာကနေမွေးဖွားလာတာဖြစ်ပါတယ်ကိုကိုတဲ့ပဲဖြစ်ဖြစ်ကိုချစ်တဲ့သူကိုကိုချစ်တဲ့သူကဘယ်ဖြစ်ဖြစ်တန်ဖိုးထထကြပါစေချစ်ခင်လေးစားလျက်နိုင်နိုင်စနေကိုကိုပြိုးရဲ့ဇေသူတယောက်ကိုချစ်ပါရုပ်ရှင်ဒါရတော်တခွန်းကဒီလိုဆိုတယ်ဘွားရဲ့အဆိုးကိုရုပ်သွားတဲ့အခါငါတို့ဟာတူညီသွားကြတယ်ငါတို့အုံမင်းသွားကြမှာပဲအကြောင်းအရာတစ်ခုကိုထက်ခါထက်ခါပြောတတ်ကြမှာပါပဲဒါပေမဲ့ရိုးသားကျင်နာတဲ့လူတယောက်နဲ့တော့တသက်တာကိုဖြတ်သန်းဖို့လိုတယ်တဲ့လူဘောတသက်မှာလူနှမျိုးနဲ့တွေ့ဆိုကြရတယ်တစ်မျိုးကကိုကိုငိုစေတဲ့သူနောက်တစ်မျိုးကကိုကိုပြိုးရွယ်စေတဲ့သူဒီလူနှမျိုးရဲ့ဌာနချက်ကကိုကိုငိုစေတဲ့သူကကိုချစ်တဲ့သူဖြစ်ပြီးကိုကိုပြိုးရွယ်စေတဲ့သူကကိုကိုချစ်တဲ့သူဖြစ်တယ်ငယ်ရွယ်ချိန်တုန်းကကိုတို့ဟာမရနိုင်တဲ့အရာကိုမှကောင်းမွန်မှနဲ့နှင်းသက်တတ်ခဲ့တယ်။ပုဖလံမိတုဒ္ဓဟာဘာကျိုးမှမရှိဘူးဆိုတာကိုလက်သိသိနဲ့ဘာကောင်မှမငဲပဲစားကြည့်ချင်ခဲ့ကြတယ်။သူကြောင့်ကိုယ်နှလုံးသားမှာဒါယနာတရားဖြစ်မှတကယ်တော့အချင်းဟာဒီလောက်ပင်ပန်းဖို့မလိုမှန်းကိုသိလဲရတယ်။အချင်းဆိုတာလူကိုပျော်ရွှင်စေတဲ့အရာပါ။လူကိုဘာနဲ့ချိတ်ခွဲစီတဲ့ရာမဟုတ်ပါဘူးလူတယောက်နဲ့အတူပေါ်တဲ့ဆက်ဆံရခြင်းရဲ့အဓိပ္ပာယ်ကဘာလဲလို့ကိုသေးချတွေးကြည့်မိတယ်အချစ်ချင်းတန်တရားဝင်ဖို့အချစ်ချင်းစင်မချမ်းမြေ့စေဖို့မဟုတ်ဘူးလို့ကိုထင်တယ်အချစ်ချင်းအညှို့ထားမဟုတ်ပွားဖို့ဆိုတာကပုံမဖြစ်နိုင်ဘူးမဟုတ်လားဘွားမကိုတို့စိတ်အငဲ့ချီမှာသူ့ကိုတတိယလိုက်မိတာနဲ့အလိုလိုအင်အားပြီးသွားစီတာမျိုးလေဘဝတသက်တာကရှိလျားပါတယ်ဒီတသက်မှာဘယ်သူနဲ့တူနေမယ်ဆိုတာကပိုရေးကြီးပါတယ်ကိုကိုပြုရစေတဲ့လူတယောက်ကိုချက်ပါအကြောင်းကဒီလောကမှာကိုကိုထမင်းဖေးကျွေးမဲ့သူများပေမဲ့ကိုကိုချက်ပြုတ်ကျွေးတဲ့သူနဲ့လို့ပါကိုကိုမျက်ရည်ကြားစေမဲ့သူများပေမဲ့ကိုမျက်ရည်ကိုသုတ်ပေးမဲ့သူနဲ့လို့ပါကို
ကိုကိုချစ်တယ်လို့ပြောတဲ့သူများပေမဲ့ကိုကိုအမျက်ချစ်နေမဲ့သူနဲ့လို့ပါအချစ်ဆိုတာတဟိုတို့ဖြစ်ပေါ်လာတဲ့လှုပ်ဆောင်မှုမဟုတ်ပါဘူးနေအောင်သားမနှုတ်ပြတော့တဲ့အချိန်မှာတောင်းကိုကိုကလေးတယောက်လို့သူကျင်နာယူရနိုင်သေးတာကအချစ်ပါပဲနောက်နေပေါင်းများစွာကြာတဲ့အချိန်ထိသူကစာနာလိုက်ကိုကရင်မောလိုက်နဲ့ဒါကမှချစ်ရဲ့တကယ်လှပတယ်ပူရည်ဖြစ်ပါတယ်တကယ်လှော့ချနိုင်သွားတဲ့အခါကမလီတယောက်ကပြောတယ်လူတယောက်ကိုတကယ်လှော့ချနိုင်တဲ့ခံစားချက်ကိုနောက်မှကျွန်မသိလဲရတယ်အဲ့ဒီခံစားချက်ကတအိုးအိုးမြင်နေတာမျိုးမဟုတ်ဘူးနှလုံးသားတစ်ချမ်းပဲကြွေသွားတာမျိုးလည်းမဟုတ်ဘူးနေစဉ်ဘဝကိုကျွန်မအဆက်လက်ဖြန့်တန်းနေပြီဓမေစာချိန်အလုတ်တက်အလုတ်ဆင်းချိန်ဂိတ်ဆော့နေချိန်မှာသူ့ကိုသတိရနေတတ်ပေမဲ့ဘာလိုက်မှမထားတော့တာပဲသူနဲ့အကြာကြီးရင်နှီးခဲ့ပြီလေစိတ်နှင့်ပြီးတော့လေစွမ်းကိုချစ်ခဲ့ပြီးပြီလေတဲ့လူတယောက်ကိုလှော့ချရတာအယံခက်ခဲမယ်လို့အရင်ကကိုတို့ထင်ခဲ့ကြတယ်တဲ့ဦးပြမတတ်ချစ်ခဲ့ဘူးတော့တတိမရအောင်မလွမ်းအောင်နေဖို့ဆိုတာကမဖြစ်နိုင်ဘူးလေဒါပေမဲ့အခြေကြလာတာနဲ့မြကိုတို့ဟာနောက်ကျောင်းကိုအခြေချင်းပြန်မလှည့်ကြည့်နိုင်တော့ဘူးပျော်ရွှင်ခဲ့တာဝမ်းနည်းတာတွေကိုထပ်တလဲလဲတော့မထိတွေ့ချင်တော့ဘူးတင်ကြီးတဲ့ဘဝမှာနေသားကြောက်ဖို့သာကြိုးစားနေထိုင်ပြီးတော့တယ်တယောက်တည်းဆိုပေမဲ့လည်းနေရက်ကိုအေးချမ်းစွာပဲဖြန့်သန်းချင်တော့တယ်လူတယောက်ကိုလောချလိုက်ပြီဆိုတာကိုစကားဖြစ်တာပြောရမဟုတ်ပဲစဉ်းနှလုံးသားထဲကပါလှော့ထုတ်လက်သက်တာပါသူတည်င်းကိုကြားလဲဘာခံစားချက်မှမရှိတော့ဘူးသူဓာတ်ပုံမြင်ရင်လဲရင်မခုန်တော့ဘူးမတော်လို့လမ်းမဆုပ်ခဲရင်လဲစိတ်သဘောထားကြည့်ကြည့်နဲ့ရင်ဆိုင်ရဲတယ်တွဲဆူချင်းရဲ့အသေးပဲကအုံမင်းတဲ့အထိလက်တွဲသွားမှဆိုရမဟုတ်ပဲနေဦးသားရဲ့ကြည်ပြင်းရစ်ကြက်လာမှုကိုမြင်မြင်ကိုတွေခံစားဖို့လည်းဖြစ်တယ်တကယ်လို့လမ်းတွဲမှာလမ်းခွဲဖို့ကြောက်ဖန်လာရင်လဲစိတ်လက်ပေါ်ပွားစွာနဲ့လက်ပြနှုတ်ဆက်ကြရုံပေါ့ချစ်ခဲ့ပူတာတွေပျော်ရွှင်ကြည်နုခဲ့ပူတာတွေဒူဒူရှောင်းလန်းခဲ့ပူတဲ့အချိန်နည်းရတွေကိုမှားသားထားပြီးကိုနဲ့သက်ဆိုင်တဲ့ဘောခီလမ်းကိုဆက်လက်ရှောင်းလန်းอยู่ပေါ့နည်းရကဘာမှာနေဟာနည်းရအလင်းဖြစ်ပါစေမြေတံထုံးလင်းတပ်ပနေပြီးဆွတ်ဆံမှုနဲ့ပြည်နေပါစေလို့ကိုတောင်းစုပြုပါတယ်ပေါ့အနားမှာရှိနေတဲ့အတွက်ယေရှုတင်တယ်တခါတလေမှာအခြေကုန်တာမြန်လိုက်တာလို့ခံစားရတယ်တဖို့ထဖို့မသိတဲ့နားမလက်ချီမှာပဲငါတို့ဟာအုံမင်းသွားကြတော့တယ်အခုသင်ဘေးမှာဖို့ပြူနေသူကသူပဲလားတဲ့ကိုနှင်းနှင်းကာကာချင်းနေသူကရောအဲ့ဒီတယောက်ပဲလာရင်တကယ်လို့ဟုတ်တယ်ဆိုရင်အချင်းချင်းကြီးကြီးဖက်ပြီးဂျေစုတင်တယ်နင်းကိုချစ်တယ်လို့တခွန်းလောက်ပြောပေးပါတဲ့ဆင်းရဲချိန်မှဖြစ်ဖြစ်ချမ်းသာချိန်မှဖြစ်ဖြစ်ချင်းနေခဲ့တဲ့သူကိုဂျေစုတင်ပါတဲ့ကြမ်းမော့ချိန်မှဖြစ်ဖြစ်ဖျားနေချိန်မှဖြစ်ဖြစ်ချင်းနေခဲ့တဲ့သူကိုဂျေစုတင်ပါတဲ့ရဲ့ခေါင်းမှတစောက်ထိုးမှုကိုလက်ခံပြီးတဲ့ရဲ့စစ်တို့ဒေါသတွေကိုခွေလော့ပိတ်တတ်တဲ့သူ့ကိုကျေးဇူးတင်ပါပြောကြတာကအချင်းကတန်ရုံးစက်အစိမ့်မှန်တွေကိုအနှက်ထိုင်စေတယ်ဆင်းရဲဒုက္ခကကောင်းဆိုးဖို့ကိုဆက်ထုတ်ပေးတယ်လောကဒဏ်ကိုရင်ဆိုင်နေချိန်မှာအနားမှာကြံခဲသူသာတန်ဖိုးထားတတ်သူတဲ့ဘဝမှာတွေးဆခွေရတာကိုကျေးဇူးတင်ပါဘဝထဲဝင်လာခဲလို့လည်းကျေးဇူးတင်ပါကိုအချိန်ကိုထူဆန်းလှပစေခဲ့တာကိုနှွေးရက်တွေကိုနှွေးထွေးစေခဲ့တာတွေတွေ့ကျေးဇူးတင်ပါတွေးဆခဲချိန်ကနေယနေ့ထက်ထိမခွဲမခွာရှိနေတာကိုလည်းကျေးဇူးတင်ပါရှစ်ဆက်ရှုံးမဲ့လမ်းကခမရခက်တယ်နေသာရင်လဲသာမယ်မုတ်ပြေးရင်လဲပြင်းမယ်သူသာနားမရှိရင်လိုက်လေဘလောက်ကြမ်းကြမ်းအင်းအားပြင်းနေသင်ဆက်ရှုံးမှာပဲမဟုတ်လားခက်ခဲတဲ့ခရောက်တော်လားဆိုလဲသင်ခြေချရဲမှာပဲမဟုတ်လားတဲ့တို့အချင်းချင်းဒီလိုချင်းနေဖို့
ချက်ခံနေရဖို့ကိုဆူတောင်းပေးနေပါတယ်။တချေချာရင်ရရဝဝဟဲ့ကြွကြီးပါ။နှစ်ကာလတွေမဟုတ်သေး၍ငါတို့ဘယ်တော့မှမခွဲဘူးလို့ဒီတသက်မှာနင်းနဲ့ပဲပတ်သက်တယ်။ခြေရဲ့ပုဒ်တံထောင်ပေါင်းများစွာရှိတယ်။ကိုစစ်ကူပူဖော်မိတဲ့ကောင်းဆုံးပုဒ်တံကနင်းနဲ့အတူအိမ်လင်းတဲ့လူကနှစ်ယောက်တနည်းသုံးနှစ်ရသည်ဥဒုသူပါနဲ့ပေါ့နေ့အချိန်မှာအလို့ကိုစီနဲ့ကိုတို့အလိုများကြမယ်ညအချိန်မှာကိုတို့ယူရချင်တာကြမယ်ကိုတို့နေထိုင်နေတဲ့မြို့ပြမှာနေ့ရက်တိုင်းဇန်လမျိုးစုဖြစ်ပြနေကြတယ်လူတချို့တွေ့ဆိုကြတယ်လူတချို့ချစ်ကြိုက်ကြတယ်လူတချို့ခွဲခွာကြတယ်လူတချို့သက်ဆိုးတိုင်တူတကွာရှိနေကြတယ်ဒုတိယကမြို့တစ်မြို့ကိုချစ်မိသွားတယ်ဆိုတာအဲ့ဒီမျိုးစီကံလုံးလုံးမဟုတ်ဘူးအဲ့ဒီမျိုးမှာသူချစ်တဲ့သူရှိလို့အဲ့ဒီမျိုးဟာသူ့အတွက်ထူချသွားတာပါလူအများကချစ်နဲ့ပတ်သက်လာရင်ခံရထဲဝနေဖို့မမျှော်လင့်ဘူးရုပ်စင်တမ်းမှာဖိုးကိုပဲမျှော်လင့်ကြတယ်နေရောက်သားဘဝကိုရူးရူးစင်စင်ဖြတ်သန်းရင်အိမ်အတွင်းရင်းလေးတွေဆွေးနွေးတိုင်ပင်ကြမယ်နေအရင်ကောင်းစရာမလိုဘူးကိုချင်းရင်ရပြီကိုအရန်ကြီးထူးချွန်နေစရာမလိုဘူးနေနှစ်သက်သဘောကျရင်ရပြီအချစ်စားတင်ချိန်မှာအချစ်ကိုဆွတ်ဆောင်မှုရှိတဲ့ရုပ်ရှင်ကတကားဖြစ်ကိုတို့ထင်မြင်လိုက်ကြကြတယ်ထူးခြားစမ်းကြံမယ်ဇာတကြရှိမယ်အပြောင်းလဲတဲ့ဂရိသစ္စာတွေရှိမယ်ဆိုပြီးတော့ပေါ့ဒါပေမဲ့ဘဝဆိုတာရိုးရိုးစင်စင်ပဲလေအဲ့ဒီလောက်ထူးခြားစမ်းကြံတာမရှိဘူးအယူအသားတဲ့စိတ်ဝင်လောက်တာမျိုးမရှိဘူးအခြေတော်တော်များများမှာသူဟာနုညံ့နှွေးထွေးတဲ့ကြပြလိုက်တဲ့ပုံပါစကားတလုံးစတဲ့ချောင်းကဖာရတာဘာမှထူးခြားမှုမရှိဘူးဆိုပေမဲ့လူကိုတသက်တာမမေးရစေပါဘူးစကားတခုံးကဒီလိုဆိုပါတယ်နေပါရင်အရာလေးမျက်နှာကအိမ်ပဲနေမပါရင်ဘယ်ရရောက်လေလွတ်တာပါပဲတဲ့ပြောင်းရွှင်ခြင်းဆိုတာနေနဲ့ငါဆုံးတယ်။နေဥသာဒေထူတယ်။နေမိုးဆောင်မနဲ့နေလည်းညာဒီတသက်မှာငါဟာနေနဲ့ပဲပတ်သက်နေတော့မယ်။ကိုပြောင်းလဲသွားတာမဟုတ်ဘူး။ကိုနားလည်းသဘောပေါက်သွားတာ။နေအရင်ကနဲ့မတူတော့သလိုပဲနော်တဲ့။ကိုတို့ဟာဒီလိုစကားတခုံးကိုအမြဲကြားရတတ်တယ်။ဘယ်နေရာမှာပြောင်းလဲသွားတယ်ဆိုတာကိုယ်တိုင်လည်းမသိပါဘူး။ဒါပေမဲ့တကယ်ပဲကိုတို့ဟာအရင်ကကိုကိုတိုင်နဲ့ဝေဝေးလာခဲ့ပါတယ်။မမေးပါသေးတယ်။ငငယ်တုန်းကရှိခဲ့တဲ့စိတ်ဆန္ဒကိုဘယ်တော့မှမပြောင်းလဲပါစေနဲ့လို့ကိုတို့မျှော်လင့်ခဲ့ကြတယ်။လှုပ်ချင်တဲ့အရာချစ်ချင်တဲ့လူအကောင့်ထဲပေါ်ချင်တဲ့စကူအိမ်မဲတွေရီမတ်ချစ်တွေဘယ်တော့မှမပြောင်းလဲပဲကနေဦးချေကလို့ရုပ်ရှင်ဖြူစင်ဖို့ညွန်လင်းခဲ့ကြတယ်။ဒါပေမဲ့အချင်းရဲ့ရိတ်ခတိုက်ဆွားမှုကြောင့်ဒီလောကမှာလုံးဝမပြောင်းလဲတဲ့နေရာမှဆိုတာမရှိဘူးဆိုတာကိုတဖြည်းဖြည်းနားလည်လာခဲ့တယ်။အသက်အရွယ်ပြောင်းလဲလာတယ်။ရုပ်ရည်ပြောင်းလဲလာတယ်။ချစ်တိတ်တဲ့လူနဘေးကတငယ်ချင်းတောင်ပြောင်းလဲသွားတယ်။ဘဝမှာဘာကြောင့်နှုတ်ဆက်ခွဲခွာခြင်းရှိရတာလဲ။ဘာကြောင့်ချစ်တိတ်တဲ့လူအေးဆက်သွားရတာလဲ။ဘာဖြစ်လို့ပိဿမြပိဿလဲလေးလျူရှုခံရတာလဲ။ကိုကားပဲတခုခုမာနေလို့လား။ကိုကားပဲမကောင်းတာလားလို့တခါတလေမှကိုကိုကိုမိကုံထုံမိတယ်။စိတ်ထဲအတွေ့အဲမှာကိုကိုကိုနှိမ့်ဆက်လို့။နောက်ဆိုကြမှာလူဘဝဒီတသက်ဟာမရင်မတွက်နိုင်တဲ့တွေးဆိုခြင်း။မရင်မတွက်နိုင်တဲ့ခွဲခွာခြင်းတွေနဲ့ပေါ်စီဖြစ်တည်ထားတယ်ဆိုတာကိုကိုနားလည်လိုက်တယ်။ဟာကောင်စာရေးဆရာမအီမီဂျေဦးကပြောတယ်။ခွဲခွာပွားတဲ့လူဟာကိုဘဝအแทးကဖြာလျှောက်တွေပဲ။ဘာလို့စိတ်ထက်ထက်ပြီးတနုံနုံခံစားနေမှာလဲတဲ့။ဒီလိုနဲ့ငယ်ရွယ်စဉ်ကရှိခဲ့တဲ့ခေါင်းမမှုကိုယုံသိပြီးစိတ်ခံစားချက်ကိုအနည်းချီမြင့်ချီမဖြစ်စေခဲ့တော့ဘူး။ရရတဲ့ကိုရင်ဖွင့်ပြောဆိုတာမျိုးတွေမလုတ်ခဲ့တော့ဘူးတချို့ကပြောတယ်
နင်းပြောင်းလဲသွားတယ်ရရကိုလဲလျူရှုလက်တလို့ပဲတဲ့တကယ်တော့ကိုပြောင်းလဲသွားတာမဟုတ်ဘူးကိုနားလည်သဘောပေါက်သွားတာတွေ့ကြုံခဲ့ရတဲ့နာကျင်ဝမ်းနည်းမှုတွေဟာကိုကိုပေါ်မှာခိုက်ခတဲ့တာချကဖြစ်ပြောင်းသွားခဲ့ပြီးကိုကိုကောက်ွယ်နေပါတယ်ကိုကိုပိုဝေးပုတ်တောက်ပတဲ့အနာဂတ်စီရှောက်လန်းနေစေခဲ့ပါတယ်တကယ်လို့ဖြစ်နေရင်လူတယောက်ကိုနေပြောင်းလဲသွားတယ်နော်လို့ခက်လက်လွယ်မပြောလိုက်ပါနဲ့အချောင်းကသူရှက်ခတ်တဲ့လမ်းကိုသင်မလျှောက်ဘူးသူခံစားခဲ့တဲ့စိတ်ခံစားချက်မျိုးကိုသင်မတွေ့ကြုံခဲ့ဘူးလို့ပါတကယ်လို့ဖြစ်နေရင်သူကိုပွေဖက်မှုတစ်ခုပေးပြီးနေပြောင်းလဲစရာမလိုဘူးနေကြည်ပြင်းစရာမလိုဘူးရရကိုကိုထမ်းဖို့ပိတ်ထားမယ်လို့ပြောလိုက်ပါမအားနဲ့တော့တချို့လူတွေကမထိုက်တန်ပါဘူးအချင်းမှာနှောင်တရစရာနှမျိုးရှိတယ်တဲ့ဒီမျိုးကကိုအရန်ချစ်ခဲ့ပေမဲ့နောက်ဆုံးမှာအဲ့ဒီလူဟာချေရမထိုက်တန်ဘူးလို့သိလိုက်ရချင်းရဲ့ခြားတဲ့မျိုးကကိုဘက်ကကောင်းကောင်းမချစ်ခဲ့ပဲဆုံရှုံသွားမှအဲ့ဒီလူဟာတကယ်ချေရထိုက်တန်တဲ့လူဖြစ်ကြောင်သိလိုက်ရချင်းရဲ့ဖြစ်တယ်တချို့ကကိုကိုမချစ်တဲ့လူတယောက်ကိုနှစ်တော်တော်ကြာချင်နေတတ်တယ်လာခွဲချေရောက်တော့သူခမညာတကုံလုံးဒံရထထနဲ့နောက်ချစ်တဲ့ခုကိုရင်ဖွဲ့ပြီလေလက်မခံရဲတော့ဘူးအချစ်တခုမှာချေကိုလက်ပန်းချထားခဲ့လို့နောက်ချစ်တခုတွေနလပြန်ထူဖို့ခက်ခဲတော့တယ်ဂေမန်ဖူးတဲ့စသငယ်လို့တဖဲလူကိုကိုတကယ်မချင်းမှစုံရင်ခဲ့တယ်ဒီလိုနဲ့နောက်ဆုံးမှာအချစ်မေးစာလေးတောင်းလောင်လာတာနဲ့အလင်းစလုံးညစ်ပစ်မိတော့တယ်ညွန်လဲချက်မရှိရင်ဆိုရှုံးမှုလည်းမရှိတော့ဘူးလို့ကိုကိုကိုပြောမိတယ်ဒါပေမဲ့မထိုက်တန်တဲ့လူတယောက်ကိုချစ်ခင်မယုံနဲ့နောက်ပိုက်တွဲဆုံမှုတိုင်းကိုလည်းမယုံမကြည်ဖြစ်နေခဲ့ရင်နှမျောစရာကောင်းမနေဘူးလားအချစ်ကိုထိုက်တန်လားမထိုက်တန်လားနဲ့မထိုက်တာမမေးပါနဲ့လိုလိုလားလားစစ်လို့လဲရချစ်လို့စစ်ရှိမရှိပဲမေးပါတဲ့နောက်နေပေါင်းများစွာကုံလွန်လို့တချိတ်ကနှိတ်ချခံမိတဲ့ကိုကိုကိုပြန်အောင်မိမိတဲ့အခါတစ်ဖက်သားကိုဗမမငဲညာပဲပိတ်ဆက်လဲအလေးပေးမခံရတာကိုတတိယမိတဲ့အခါအဲ့ဒီတုန်းကကိုဟာသနာစရာမိုးစရာကောင်းလိုက်တာပါလားလို့တွေးခက်မိဘူးလားတကယ်ဆိုကိုသိနှုတ်စရာမလိုပါဘူးလူတိုင်းအချင်းနဲ့ကြိုဆိုရသလိုချင်းနဲ့ကွေကွင်ရတတ်ပါတယ်အချင်းမှာထက်မြက်တဲ့နေ့တစ်ခုကတုံတူအာအနဲ့တောက်ခံနေတာမဟုတ်ပဲနာတရားမဖြစ်ခင်အချင်းမီလက်ထွက်နေချင်းပါပဲကိုကိုချစ်တဲ့လူကကိုကိုမိမိကိုကိုယုံကြည်မှုရှိစေတယ်ကိုကိုမချစ်တဲ့လူကကိုကိုသိငယ်စေပါတယ်ချစ်ဖို့မထိုက်တန်တဲ့လူနဲ့ကြုံတဲ့အခါမအားပါနဲ့တော့ဒီလောကမှာတွဲဆုပ်ခြင်းများစွာရှိပါတယ်မထိုက်တန်သူကိုလက်ပြနှုတ်ဆက်နိုင်မှထိုက်တန်တဲ့လူနဲ့ဆုံရမှာဖြစ်ပါတယ်ဒါလို့မရရင်ထားလိုက်တော့ဒီလိုကွန်မန့်တခုဖားလိုက်ရတယ်ချက်တခုအရင်ခက်ခဲတဲ့ခြေကိုယုံသွားတဲ့အခါထားလိုက်တော့မှလို့တွေးမိခဲ့ဘူးပါရဲ့ဒါပေမဲ့ထမသွားရဲ့လွန်မချရဲ့ဖြစ်ခဲ့ပြီတခဏလောက်တောက်ခံချင်ခဲ့တယ်ဖာထဲဖို့နီလန်ရှိလိမ့်မယ်ပေါ့နောက်တော့နားလည်လိုက်တာကစကူတရွယ်တော့ကြည့်သွားပြီဆိုရင်ဘယ်လိုပဲဖြတ်ဖြတ်အရာကထင်ကြမှာပဲဆိုတာသိလိုက်တယ်အချေတန်ရုံးစင်ကလည်းဒီလိုပါပဲဒုတိယဟာထွက်တော့တော့မှလို့ဆုပြလိုက်ပြီဆိုရင်ဘယ်လိုပဲအတနာခံခါရလဲဒါဟာခြေဆွဲနေတာပါပဲတဲ့ရင်နှုန်းကရုပ်ရှင်ကြည့်ရင်လူတယောက်ကိုချစ်ပြီးနောက်ဆုံးမှဘာကြောင့်လဲလော့ဖိုးကိုရွေးချယ်ပြန်တယ်လဲလို့နားမလည်ဖြစ်ခဲ့မိတယ်။ကိုယ်တိုင်ကြည့်ပြင်းလာမှအချစ်တွဲကြွတချို့ရှိလာမှအချစ်ဆိုတဲ့ဒီအရာဟာလူချင်းတောင်းတမှုကိုပြည့်စေသလိုဝါနဲ့နှောင်တာကိုလည်းဖြစ်စေတယ်ဆိုတာနားလည်လာခဲ့တယ်။တချို့ကပြောတယ်
အချက်ဆိုတာရာသီဥတုလိုပဲပြောင်းလဲတတ်တဲ့ဒီကနေ့မှာနှွေဦးလိုနှွေထွေးပေမဲ့မနေ့ဖြန်မှာဆောင်းလိုအိပ်ဆက်နေပြန်တယ်ကိုကိုချစ်တယ်လို့ပြောတဲ့လူကကိုကိုနာကျင်ထိတ်ကဲစေသူပါပဲအချက်ဆိုတဲ့အရာကအထိတ်ချွတ်မခံနိုင်ဘူးထင်ပါရဲ့ငယ်ရွယ်စဉ်တုန်းကအချစ်ဟာတကူကောင်းဆန်တယ်ကိုချစ်တဲ့လူထွက်မသွားဖို့နေအမျိုးမျိုးတွေးတယ်အရွယ်ရောက်တော့အချစ်ကခွဲလော့နားလဲတယ်နေကြိုက်တာကိုကိုလက်ခံနိုင်ရင်နေမကြိုက်တာကိုလည်းကိုလက်ခံနိုင်ပါတယ်ချစ်ကြိုက်လို့ပဲနေနဲ့တူနေခြင်းခဲ့တယ်ချစ်ကြိုက်လို့ပဲနေထွက်သွားတော့မယ်လို့ပြောတဲ့တခဏမှနေကိုလောလမှုအားလို့ကိုပေးလိုက်တယ်တားလို့မရရင်ထားလိုက်တော့ချိန်တွေကရှစ်ဆက်နေတာပဲလေရှိမှာလှပကောင်းမွန်တဲ့အရာတွေကိုမမျှော်လင့်ပဲကိုတွေးရမှာပါပျော်ရွှင်ဖို့ဒီလောက်မခက်ခဲပါစေနဲ့ညအမှောင်ကိုရောက်လာတိုင်းလူဟာလွယ်တကူတောင်တွင်းမြောက်တွေတွေးလာတတ်တယ်တခါတလေအေးရပေါ်မှာလှည့်ရင်တနေ့တာမှာကိုဘာလို့ခက်တယ်လဲဆိုတာကိုတွေးတယ်လူမှာတွေးကြခဲ့ရတဲ့စိတ်မချမ်းမြေ့မှုတွေစစ်ပီအားတွေကတောင်ကြားရေလာစီးဆင်းလာပြီးလူကိုသက်ရှူမရအောင်မောကြစေတယ်စေကူထဲကပျော်ရွှင်ခြင်းဟာလွယ်ကူလိုက်တာဒီလိုစကားမျိုးကြောက်ဖို့မှာပေါ့ငါလိုချင်တာသိမများဘူးစားစရာရှိမယ်ပြန်ဖို့အေးရှိမယ်ဆိုရင်လူလားပါပြီဆိုတာမျိုးတကယ်တမ်းလက်တွေ့ဘဝမှာလူဟာလိုချင်တဲ့မမှုနဲ့စိတ်ခံစားချက်တွေရှိကြတယ်တစ်ချိန်ကကိုကိုယူတော်စေပျော်ရွှင်စေတဲ့အရာကတနေ့နေ့မှာကိုကိုညီငွေစေနိုင်တယ်ချစ်သူချိုးဟာခက်ခဲပေါင်းများစွာကိုသူဖြတ်ကျော်လာပြီးမှနောက်ဆုံးမှာဆန်စီစားပြဿနာမှာရတ်တသွားကြတယ်အတူရှိဆက်ဖို့ရာခက်သွားကြတယ်ကိုလွမ်းတဲ့လူကလည်းကိုကိုလွမ်းနေတာကပျော်ရွှင်ခြင်းပဲတချို့ကပျော်ရွှင်ခြင်းကိုဒီလိုပို့ဖော်တယ်တချို့ကလည်းပျော်ရွှင်ခြင်းဆိုတာလူနှစ်ယောက်အေးတဲ့အေးတနေ့သုံးနာနဲ့နှွေမိုးဆောင်တဲ့တကယ်တော့ပျော်ရွှင်ခြင်းကဒီလောက်မထွေပြပါဘူးတံပိုးထားထားဖို့ကိုကိုတို့မေးသွားကြလို့ပါလူနှစ်ယောက်ရဲ့ဘဝပါပဲဒါပေမဲ့တယောက်တည်းတိုက်ပွဲဝင်နေသလိုခံစားရချေလက်ရှိခဲ့တယ်ဆင်းရဲဒုက္ခကိုကိုတိုင်ပဲမြှချခဲ့တယ်ဒဏ်ရာနာတရားတွေကိုကိုတိုင်ပဲဖြစ်ဖြစ်ချင်းဟူသားခဲရတယ်မျက်ရည်ကိုရင်ထက်သုံအောင်ထားတာကြာခဲလို့ထင်ရဲ့အပြော့ပါလောက်တဲ့လူထွေမှုတစ်ခုရရင်ကိုတဏီကုန်ကိုပြိုးနေတတ်ခဲတယ်တကယ်လို့နောက်ဘဝသာရှိမယ်ဆိုရင်ပျော်ရှင်ဖို့ဒီလောက်မခက်ခဲပါစေနဲ့လို့ကိုမျှော်လဲပါတယ်ကိုကိုကိုတကယ်စာချစ်မိတဲ့အခါချာလီချပ်ပလင်သက်ခုနှစ်ဆက်မှာ as I began to lossမိုက်ဆက်ဆိုတဲ့ကပြတပုတ်ရေးခဲ့တယ်။အဲ့ဒီကပြထဲမှာကိုကိုသဲဝင်စီမိတဲ့စတပိုက်ကကိုကိုကိုတကယ်စားချင်မိတဲ့အခါငါဟာကိုလွန်လာချေကိုစတေးခံပြီးမနှဲပြန်ရဲ့ခန္ဓာကြည်ကျဲဖို့ကိုရည်ဆွဲမနေတော့ဘူးဒီကနေ့မှမဲ့စီဝင်စားစရာပျော်ရွှင်စရာကောင်းတဲ့အလို့ကိုပဲကိုနီကိုဟန်စီးဝါကြကြနဲ့ငါလုံနေလိုက်မယ်လူတော်တော်များများကပြောကြတယ်လူတရားကိုချစ်တတ်ဖို့သင်ယူရတာမခက်ခဲဘူးကိုကိုကိုချစ်တတ်ဖို့သင်ယူရတာကတော်တော်ခက်တယ်တဲ့တချို့ကတန်ရုံးစင်နေတာတစ်ခုပျောက်ကင်းအောင်နှစ်တော်တော်ကြောင်သူပြူတယ်တချို့ကကြိုခဲ့တဲ့ခက်ခက်တစ်ခုနဲ့ကိုကိုကိုသင်ငယ်တဲ့ဘဝထဲတသက်လုံးမြုံနံလိုက်တယ်အလိုလဲမဲ့ဖြစ်သွားတဲ့သက်ကွက်သွားတဲ့လူတချို့ကိုတွေ့ဖူးပါရဲ့သူတို့ဟာမူယူနေအောင်တော့တယ်ဓမ္မမဟုတ်ဒေါက်တာတောင်းမှထိုက်ပြီးဆေးလေးတွေတလိပ်ပြီးတလိပ်တော့တယ်အဒီနောက်ကိုကိုကိုခံစားချက်ပြက်တယ်နှစ်တော်တော်ကြာပေးပြီငါတော့မကြပါလားငါတန်ဖိုးမဲလပါလားလို့ကိုကိုကိုထတ်လဲလဲတာတရားဝင်တယ်အလိုလမဲ့ဖြစ်သွားရင်လူသက်တခုထားရှာလို့ရပါတယ်
ချစ်သူမရှိတော့ရင်လေကိုကိုချစ်မဲ့သူတယောက်ကတော့ပေါ်လာမှာပါပဲစကားတခေါက်ကဒီလောကကြီးတာယာလှပတယ်လို့သင်ထင်ရင်လှပမှုတွေကသက်စီကိုရောက်လာမယ်ငါဟာချစ်ကထက်တယ်လို့သင်ထင်ရင်သင်ကိုတကယ်ချစ်မဲ့သူပေါ်လာမယ်တဲ့ကိုချုံရင်ချက်ကိုကိုလက်ခံလိုက်တဲ့အခါတခြားသူကပေးတဲ့ပျော်ရွှင်ခြင်းကိုကိုမိကိုစရာမလိုတော့ဘူးအရောင်ဆိုတဲ့ဒီလောကကြီးမှာကိုဟာကိုကိုတိုက်ဖြစ်ရရဲ့ကြီးလိုလိုရတယ်စာဖတ်မယ်တခြင်းနားထောင်မယ်ခရီးထွက်မယ်ရုပ်ရှင်ကြည့်မယ်ထီးချံမှာကိုအလေးမထားဘူးကြည်ကြည်လင်လင်ချစ်ပြီးတောက်တောက်ပပပြိုးမယ်စိတ်ညစ်စိတ်တက်ကြားတက်ခါလဲရှိကောင်းရှိနေတာပေါ့ဒါပေမဲ့ဒါဟာအလွန်ဇောင်းဝင်တေးလေးတပိုးများပါကိုထူးချွန်ထမ်းမြဲဖို့ကိုမဟာတာနိုင်ပါဘူးကိုကိုကိုတကယ်စားကျက်တဲ့အခါလှပကောင်းမွန်တဲ့ဘွားတစ်ခုကစတင်มาဖြစ်ပါတယ်ကိုကိုကိုချစ်ချင်းကမိမိကိုကိုယူကြည်မှုရှိစေပြီးပျော်ရွှင်စေมาဖြစ်ပါတယ်နင်းကျမ်းမှာပျော်ရွှင်ပါစေလို့ဇူတောင်းပေးတယ်လူတယောက်ကိုကြိုးစားပြီးလဲလော့ကြည့်ဘူးလားဘလောက်ပဲတတိယရသူ့ညူဖီကိုသွားမကြည့်မိအောင်နေတာမျိုးသူနဲ့မဆက်သွယ်မိအောင်နေတာမျိုးပေါ့ဒုတိယကိုအန်ဖန်လူတာဟာအဖရန်လူရတာတဲ့တတိရှိဖို့လိုတဲ့ပြီးဆိုပြီးဆိုတာကစတင်တာတဲ့ဆိုဖျားချက်ချရာပုတ်ခတ်တယ်လေလူတယောက်ကိုအန်ဖရန်နဲ့ဆိုတာဟာငါတို့ရဲ့ဇာလံဒီမာတင်ဆုံးသတ်ပြီးဆိုတဲ့သဘောပါပဲနေနေပတ်သက်တဲ့ပျော်ရွှင်စရာဝမ်းနည်းစရာတွေဟာငါနဲ့မပတ်သက်တော့ဘူးနေ့ရက်နေ့စဉ်ဘဝမှာငါပါဝင်မပတ်သက်တော့ဘူးဆိုတဲ့သဘောပါပဲတက္ကသိုလ်မှာလူလူချင်းကြားကဆက်ဆံရေးဟာဖက်ပေါက်မရှိတဲ့အဝိုက်တစ်ခုလိုပဲတဝဲဝဲလည်နေတယ်ဆက်ဆံချင်းမှာငါတို့ဟာဘာမှမတိုက်ဆိုင်တဲ့ဒဇင်းနှစ်ယောက်ပေါ့အချိန်တစ်ခုခုမှာတွေ့ဆိုပြီးတဲ့နောက်ငါတို့ရင်နီသွားခဲ့ကြတယ်။နောက်ချစ်ခဲ့ကြတယ်။နောက်တော့အကြောင်းမျိုးမျိုးကြောင့်ငါတို့အေးဆက်သွားကြတယ်။ဆက်ဆံရေးဟာအစားကိုပြန်ရောက်သွားခဲ့တယ်။ဒါပေမဲ့ဘာမှမသက်ဆိုင်တဲ့အစိမ့်တော့မဟုတ်တော့ဘူး။ရင်နီဆုံးတစ်စိမ့်ဖြစ်သွားကြတာပါ။တွေ့ကြည့်တော့လေရင်ထဲစုံနေရပါတယ်။အရင်နီဆုံးတစ်စိမ့်မဖြစ်ခင်နေဟာငါရေချိုးနေချိန်မှတောင်လက်သွတ်ပြီးမက်ဆေ့ပြန်ရသူပါနေဟာငါထမင်းစားချိန်မှတောင်မက်ဆေ့ပြန်အပြတ်တက်သူပါနေဟာခီဝေကြီးသွားပြီးငါသွားတွေ့ရသူပါနေဟာနေနေညညငါတတိယခဲ့သူပါနိုင်စက်တမလားလွှတ်ဆော့ခဲ့သူပါဝမ်းနည်းစရာကောင်းတာကသမ္မတ်ထားတဲ့လမ်းဆိုးကိုမရောက်ခင်မှာပဲငါတို့ဟာအချစ်ချင်းရဲ့အရစ်ကိုပြပြစေခဲ့မိကြတယ်တချို့ကပြောတယ်ဆိုးရှုံချင်းဟာစားတဲ့ချက်တမျိုးတဲ့ဘယ်တော့ပဲမခွမခွာရဲ့လေအချစ်ရဲ့အစိုးပြတိုင်းငါတို့လက်ခံကြရုပ်ပေါ့ဘယ်တော့ပဲနာချင်ဝမ်းနဲ့လေတိမ့်မြချင်းနဲ့ငါတို့လက်ခွဲကြရုပ်ပေါ့ကိုဘော်ကဖုံးတွေခါပြေးတယောက်တည်းခရီးစားရုပ်ပေါ့ချစ်ခင်ရင်နှီးခဲ့တဲ့နေရက်တွေကိုတခုခုပြောမှဆိုရင်ကိုလွန်ခဲ့တဲ့နေရက်တွေမှာအဖော်ပြုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့ငါပြောချင်တယ်။ချစ်ဆက်မဲ့နေရက်တွေမှာနင်ပါတော့ပေမဲ့နေကျမ်းမှာပျော်ရွှင်ပါစေလို့ဆုတောင်းပေးပါတယ်ပေါ့။ကြက်ခတ်ချင်းဟန်ဆောင်မနေပါနဲ့တော့တချို့ကပြောတယ်ဒီလောကမှာငါနှစ်ယောက်ရှိတယ်တယောက်ကနေ့လယ်မှာဘာမှမဖြစ်သလိုနဲ့ကြံတယောက်ကညမှာအယုတ်ကျိုးပြဖြစ်တယ်တဲ့တကောင်ရံညနေနဲ့မှာကိုတို့တွေအေးကြီးပြက်ခက်ဖူးကြတယ်ငိုခက်ဖူးကြတယ်ပြုလက်ခက်ဖူးကြတယ်နေ့လယ်မှာအပေါက်ကွဲရဲတဲ့စိတ်ခံစားချက်တွေဟာအရာလေးမျက်နှာလူသူကင်းမဲ့တဲ့ညရောက်တဲ့အခါထားဖို့နေရာအမြန်ရှာတွေ့လိုက်တယ်အရွယ်ရောက်သူတို့ရဲ့ကဘာမှာဟန်ဆောင်ချက်တမျိုးတိုးလာခဲ့တယ်။အကူညီမဲ့ချင်းတွေပိုလာခဲ့တယ်။အခြားလူရဲ့ရှေးမှာကိုတို့ဟာကိုတို့ရဲ့
အငယ်မှုကိုမဖော်ရခဲ့ဘူးဒီလိုနဲ့မျက်နှာဖုံးကိုတပ်ပြီးပြောချင်ဟန်ဆောင်အရာအလုံးစင်ပြေချင်းဟန်ဆောင်ခဲ့တော့တယ်ဒီလိုကကြီးမှာလူတိုင်းဟာကိုယ်လိုကိုယ်ဒုက္ခနဲ့မို့ဘယ်သူမှကိုယ်ခံစားချက်ကိုအခြေတိုင်းအလေးထားဂရုစိုက်ပေးနေကြမှာမဟုတ်ဘူးဒါကြောင့်အခြေနာချက်တွေပူပင်သောကတွေခံရခက်တာတွေဒီလိုခံစားချက်တွေကိုသင်တိတ်တိတ်လေးသူဝက်ထားတာခက်ပြီးတခြားသူကိုသင်ရဲ့ပေါ်ပါလောလာတက်စတိုင်းပျော်ရွှင်တဲ့ပုံစံကိုပဲထုတ်ပြခဲ့တော့တယ်ဒီလောကကြီးမှာသင်နဲ့အေးအတူပူများရှိနိုင်မဲ့လူဟာရသထက်ရှားပါတယ်သင်ရဲ့နာကျင်ဝမ်းနည်းမှုပူဆွေးသောကကိုတကယ်နားလည်ပေးနိုင်တဲ့လူမရှိပါဘူးဒါကြောင့်သင်ဟာရင်ဖွဲချင်ပေမဲ့လည်းပါဇက်ဖြာနာရောက်လာတဲ့စကလုံးတွေကိုတိတ်တိတ်လေးပြန်မျိုးချလိုက်တာခဲတယ်တရပြတရဒီလူဟာဆောင်နေရတာသင်မမုံဘူးလားအကာအကွယ်အလုံးကိုသင်လော့ချပြီးစင်မှန်တဲ့ကိုပင်ကိုပူဇံသင်ပြန်ရချေခဲ့မှာပေါ့မကြိုက်ခံချင်းနေနဲ့နဲ့ပြွညံ့နေပါစေတုတ်ဒီတူအားဖြစ်နေပါစေနဲ့ဆုံးတော့ကိုဟာကိုကိုတိုက်ဖြစ်လော်လော်လလဘာအကာခွဲဘာဆာမှုမမလို့ပဲပြိုးရဲငိုကြွေးပျော်ရွှင်မနဲ့လို့ရတာပေါ့ဘာပဲဖြစ်ဖြစ်ဘာနဲ့ကြုံကြုံကိုကိုကိုကောင်းကောင်းဆက်ဆံဖို့မမေ့ပါနဲ့ကြက်ကဲချင်းလဲအမဆောင်ပါနဲ့ငိုစရာရှိရင်ကိုပြိုးစရာရှိရင်ပျော်တခြားလူချင်းအောင်သဘောချအောင်နေတဲ့အောင်ထင်ကြီးအောင်ဆိုပြီးသိကုတဲ့ဘာမှကွက်ခွဲเสียရမလို့ပါဘူးတကယ်တော့သိရဲ့စိတ်မှန်တဲ့ငကုံပုံစံစိတ်မှန်တဲ့စိတ်သဘောထားကမှတခြားလူရဲ့ရင်မှာထက်ထားလိုက်တဲ့တန်ဖိုးရှိတဲ့အရာဖြစ်ပါတယ်အချက်အတွက်ကိုကိုကိုဟန်ဆောင်နေเสียရမလို့ဇလန်တွေအแทမှာဒီလိုပျော်လေးတခုတွေ့ဘူးတယ်အချက်ဆိုတာလိုက်လံဖန်းဆုပ်ခြင်းမဟုတ်တလို့ကြဲရဲလာရင်လည်းမဟုတ်ပါဘူးအချက်ဆိုတာကံကောင်းချင်းသာဖြစ်တယ်တခါတလေမှာတင်းဟာတင်းနဲ့ခံစားချက်တူတဲ့လူနဲ့ဆိုမယ်တခါတလေမှာတော့တင်းကံမကောင်းဘူးပေါ့ဒါပေမဲ့တနေ့နေ့မှာတော့သိပင်ကိုဖြစ်တည်မှုကိုချစ်တဲ့သူနဲ့တင်းဆိုမှာပါဒီကဘာမှာလူသား9000ရှိတာတဲ့အတွက်နဲ့လာဖို့တဲမဲ့လူတယောက်တော့ရှိမှာပေါ့ဒီလိုခံစားချက်မျိုးသင်ခံစားဖူးလားသင်နှစ်သက်တဲ့လူကသင်ကိုမနှင်းသက်လို့သင်ငယ်တာမျိုးကိုကိုဘုံမှာတခုခုမပြီးစို့လို့အငယ်တာမျိုးဒီလိုနဲ့ဘယ်လိုလူမျိုးကိုသူနှစ်သက်တမ်းလဲလို့သင်စူးစမ်းတယ်လေးလာတယ်အဲ့ဒီနောက်ကိုကိုတိုင်းကိုသူနှစ်သက်တဲ့ပုံစံဖြစ်အောင်အဲ့မှာပြောင်းလဲတယ်နောက်တော့ကိုကိုကိုပြောင်းလဲတာဟန်ချောင်းနေပြီသူကြိုက်တယ်ပူဇံဖြစ်နေပြီသူနဲ့လိုက်ဖက်နေပြီလို့သင်ထင်တယ်ဒါပေမဲ့သိက္ခာမကြိုက်တဲ့သူကသိက္ခာအမှန်ကြောက်ခက်တယ်လို့အလင်းမထွက်တတ်သူဘာအယောက်ရှင်းမှမရှိသူလို့ထင်တော့မှာပဲအချင်းဆိုတဲ့ဒီအရာကကြိုးစားလို့ရတဲ့အရာမဟုတ်ပါဘူးတခါတလေမှာသင်ဘက်ကဘလောက်များတဲ့ပေးဆမှုပဲရှိရှိအဲ့ဒီပေးဆမှုကသိက္ခုံတိုင်းပဲခံစားနေတာပါဒါပေမဲ့တရားရောက်ကသိက္ခုံမချင်မနေတဲ့တိုင်းငါဟာတခြားလူလိုအဖြစ်မရှိပါလားလို့တော့မထင်လိုက်ပါနဲ့ဒီလောကမှာသိက္ခုံမချစ်တဲ့လူရှိတယ်လို့သိက္ခုံချစ်တဲ့လူလည်းရှိပါတယ်တည်သိပါသလားသင်ဟာဘလောက်တော်ထက်ရုတ်ချော်ဥစ္စာပေါ်နေပါစေသိက္ခာမကြိုက်တဲ့သူရှိနေသလိုသင်ဟာသက်တပွဲပမာသိငယ်နေလဲသင်ကိုပွေဖက်ခြင်းတဲ့သူကရှိပါတယ်အချစ်ဆိုတဲ့ဒီအရာကဥတ္တရာမဏိတတငွေငယ်ရှုံးနဲ့ကြိုခတ်ဖို့လို့ဆိုပြီးစိတ်ပြတ်မသွားပါနဲ့ကိုကိုတိုင်ပေါ်တခြားလူအပေါ်အချစ်အပေါ်ပြတ်မရှာပါနဲ့သက်ကံနည်းနည်းလေးလုံနေယုံလေးပါပြီးတော့မှန်ကန်တဲ့လူနဲ့တင်မကြိုရသေးလို့ပါ
ဘယ်လိုပဲဖြစ်ဖြစ်ငါစင်ပြေတယ်ငါချစ်စရာလေးပါငါထိုက်တန်ပါတယ်လို့ကိုကိုကိုယူကြည်ပါကိုကိုကိုယူကြည်စေလေးပေးပါအခြေရောက်ရှိလာမယ်ခြေလေးကိုညှို့လေးဆောက်စားပါတဲ့ကိုကျဲတွေလောက်တွေခုပေးမဲ့လူတယောက်တဲ့ကိုတတ်တတ်မြချင်းမဲ့လူတယောက်ကတဲ့အနာရောက်လာမယ်ဆိုတာကိုယူကြည်ပါသူရောက်မလာခင်ချိန်မှာတော့တဲ့ကိုသေးချစ်ဖို့လိုတက်ဖို့ဆော်ရှော်ဖို့တော့မမေ့နဲ့ပေါ့နေနဲ့သာဆိုရင်လူဘဝတစ်သက်မှာလူတွေများကြီးနဲ့တင်ဆိုတွေ့ရတယ်တချို့ကသိကိုချစ်တတ်ဖို့တင်ပေးတယ်တချို့ကသိကိုတန်ဖို့ထားတတ်ဖို့တင်ပေးတယ်တချို့ကြတော့သိကိုကြည်ပြင်းဖို့တင်ပေးခဲ့တယ်ဘယ်လိုလူမျိုးနဲ့တင်ဆောင်ခဲ့ဆုံးခဲ့မားတယ်မှန်တယ်ဆိုတာမရှိပါဘူးတချို့ကဒီလိုပြောတယ်လူဟာလူဘဝတစ်သက်မှာလူတစ်ယောက်တည်းကိုပဲချစ်မှတ်ဆိုတာမဖြစ်နိုင်ပါဘူးနာစမကင်းတဲ့တန်ရုံးစင်တချို့ကိုသင်တွေ့ကြုံရမှာပါအဲ့ဒီနောက်ဖြစ်ဖြစ်ချင်းကြည့်ပြီးဖြစ်ဖြစ်ချင်းနားလည်သဘောပေါက်ပြီးတိကျသိချတဲ့ချစ်တခုမှမှတသက်တာကိုပပွက်ချင်တဲ့သူနဲ့ဆိုတွေ့မှဖြစ်ပါတယ်။အဲဒီလူဟာစော်ပြီးထွက်ပေါ်လာတာပဲဖြစ်ဖြစ်။နောက်ကျမှထွက်ပေါ်လာတာပဲဖြစ်ဖြစ်။သူဟာကိုရဲ့အမှန်စစ်စစ်ဖြစ်တဲ့ဆိုရင်ကိုဘဝထဲသူမပြတ်မကွဲရောက်လာမှာပါတဲ့။တန်ရုံးစင်ကဘာမှာတချို့ကကံကောင်းလွန်လာတယ်။တသက်တာစံဖြူသွားကျုပ်လို့ရတဲ့အချင်းနဲ့စောစောစီစီတွေ့ဆိုရတယ်တချို့ကြတော့ကျင်းကျင်းလက်ကျပြီးမှကိုကိုတကယ်တနာကျင်နာတဲ့သူနဲ့တွေ့ဆိုရတယ်ချက်တကူဆိုရှုံသွားရတာဟာနှိမ်မွန်းစရာမဟုတ်ပါဘူးမလို့တော့တာတောင်မှဒင်းအာရမအတူနေတာကမှနှိမ်မွန်းစရာပါတဲ့ကိုမချစ်တော့တဲ့လူတယောက်နဲ့ကြိုလာခဲ့ရင်လက်လော့ပြီးဘောက်ခွေပြလိုက်ပါတဲ့ရဲ့ပြင်းပြတဲ့ချစ်စိတ်ကအိဆက်နေပြီဖြစ်တဲ့သူနှလုံးသားကိုမနှွေထွေးစေနိုင်တော့လို့ပါ။တင်းရဲ့ရာရာပိဆက်မှုကတင်းကိုယ်နဲ့ပဲခံစားစေနိုင်ပြီးတပည့်လူရဲ့စိတ်ကိုမကဲလှုပ်နိုင်တော့လို့ပါ။တယောက်တည်းရဲ့နေရက်တွေကိုလည်းတင်းကောင်းကောင်းမွန်မွန်ဖြန့်သန်းနိုင်ပါတယ်။ဘယ်ချိန်ကဆူဆူရမှလဲ။ပျောက်ကွယ်သွားရမှလဲဆိုတာကိုစိုးထိတ်နေစရာမလိုတော့ဘူး။သူပြောအောင်သူမရင်အောင်သူစိတ်လိုချင်ဖြစ်ဖို့အစွမ်းကိုကြိုးစားနေစရာလည်းမလိုတော့ဘူးကြည်ချင်တဲ့ရုပ်ရှင်ကိုတင်သွားကြည့်နိုင်တယ်နားထောင်ချင်တဲ့သချင်းကိုတင်နားထောင်နိုင်တယ်ကိုဝသနာပါတဲ့ຢာတွေကိုတင်လုံနိုင်တယ်ထူးချွန်ပြေးွားတဲ့လူတယောက်တင်ဖြစ်သွားတဲ့အခါတဲ့လိုပဲထူးချွန်ထမ်းမြတ်တဲ့လူတယောက်လည်းရှိလာမှာပါတဲ့တောက်ပေါမှုကိုသူမြင်လိမ့်မယ်သက်စီသူကြည့်ကမ်းမယ်ပြီးတော့သက်ကိုသူအထင်မှန်စေတော့ပါဘူးမင်းသားရောက်လာမယ်ဆိုရင်ငါစောင့်နေနိုင်ပါတယ်လက်ကျန်ဘွားကနင်းနဲ့သာဆိုရင်နင်းနည်းနည်းနောက်ကျပြီးမှရောက်လာရင်လည်းကိစ္စမရှိပါဘူးလို့တတိယလွမ်းဆော့ခြင်းမှာအသာမပါဘူးလူတယောက်ကိုလွမ်းနေဆိုတာဘယ်လိုခံစားချက်မျိုးပါလိတချို့ကပြောတယ်လူတရားကိုလွမ်းနေဆိုတာလမ်းလျှောက်နေခြင်းတမင်းစားနေခြင်းအိတ်နေခြင်းကိုဘာပဲလုံနေလုံနေကိုနှမေးမှာလူဘလောက်များများကိုရင်ထဲမှာလူတရားရဲ့ပူရိတ်ကထွက်ပေါ်လာတတ်တာမျိုးသူနာမီကိုရရွတ်နေတတ်တာမျိုးတဲ့တခြားလူပြောတဲ့စကားကိုနားထောင်နေပြီမဲ့သူ့သံကိုသာကြားချင်နေတာမျိုးလူများကြီးနဲ့တွေ့ပြီမဲ့သူမြင်တာသူပြုံးကုန်တာမြင်ချင်နေတာမျိုးတဲ့လွမ်းဆော့ချဲဆိုတာကမထင်မှန်းတဲ့အချိန်ကိုယ်ရင်ထဲတုံဝင်လာတတ်တယ်လေတိုးလို့ဆန်နဲ့ဝဲလွေသွားချိန်မှာနင်းကိုလွမ်းမိတယ်ကာကင်မောကကြက်ကလေးလင်းလက်သွားချိန်မှာနင်းကိုလွမ်းမိတယ်ခကြီးမိုင်ပေါင်းမြောက်စွာဖြန်တန်းပြီးနင်းကိုသွားတွေ့ချိန်မိတယ်နေအေးလို့နေနောက်ထားချက်မခွာလိုက်ချင်နေမိတယ်လူတွေကပြောကြတယ်လွမ်းတယ်တတိယတဲ့ဆိုတာ
မိမသွားဖို့ကိုကုကိုတတိပေးနေတာတဲ့လူရဲ့မှန်ညာကကသရှိတော့တက်တွေထဲလဲရင်မှန်ညာတချို့ကမိုးဝါပြောက်ွယ်သွားတာလို့တဲ့တချို့ကမတွေ့ရတာခဏကြာယုံနဲ့တဖဲလူရဲ့နာမည်အသံရုပ်ရည်ကိုမေးသွားတတ်တယ်တချို့ကြတော့လဲကို့အတွက်ထူခြားနေခဲ့လို့မိချင်ပေမဲ့လည်းမမိနိုင်ဖြစ်ရတယ်သူဟာကိုအိမ်မက်ထဲမှာကိုအတွေ့ထဲမှာထွက်ပေါ်လာနေပြီအချိန်ဘယ်လောက်ကြာကြာသူနဲ့ပတ်သက်တဲ့အရာတွေကိုရှင်းရှင်းလင်းလင်းမှတ်မိနေတဲ့ခံစားနေတတ်တယ်နှမျိုးစရာကောင်းတာလေးတစ်ခုကတတိယလွမ်းဆော့ခြင်းမှာအသာမပါဘူးတကယ်လို့လွမ်းတွေသာစကားပြောတတ်ရင်နေသေးမှာပေါ့အခုချိန်ခုခါမှာတော့နင်းကုန်ကအရန်လွမ်းနေပါတယ်တကယ်အချစ်ဆိုတာလူဟာလူတယောက်ကိုဒစိုက်မှတ်မှမချစ်နိုင်ဘူးတဲ့တကယ်ချစ်ဆိုတာရှိလျာလာတဲ့ဘဝမှာဒီလူကိုပဲထက်ခါထက်ခါအသက်တဖန်ချစ်မိနေခြင်းပါတဲ့ရုပ်ရှင်ကတကားကြည့်ဖူးတယ်မိသားနဲ့မိသမီးကအသက်ဆနင်းကွာတယ်တနေ့မှမိသမီးကမိသားကိုပြောတယ်ကျမတို့ရဲ့အတွေ့အမြင်ယူဆချက်ဝါသနာသိပညာတွေဟာသက်ရွယ်ကြီးလာတာနဲ့အမျှမပြတ်ပြောင်းလဲနေမှာပါပဲရှင်လဲပိုကောင်းတဲ့လူနဲ့တွေ့နိုင်တယ်အဲ့ဒီခြေရောက်ရင်ရှင်ကျမကိုချစ်နိုင်ခြင်းမှချစ်နိုင်တော့မယ်တဲ့မင်းသားကအရရင်ခိုင်မာပြသတဲ့လေသားနဲ့မင်းသမီးကိုပြောတယ်ပြောင်းလဲတတ်တယ်ဆိုပေမဲ့ငါတို့ဟာနောက်တဲ့နေ့မှာအချင်းချင်းနောက်တဲ့ကြီးပြန်ချင်းမိသွားနိုင်ပါတယ်တဲ့အခြေကိုကြာရှုံးစေတာဟာအခြေလည်းမဟုတ်ဘူးအကွာအဝေးလည်းမဟုတ်ဘူးအကျစ်ပါတဲ့လူတွေကဒီလိုမကြင်မနက်မကြခဏညှိတွားတယ်လူနေရပေါ့တဲ့ဆက်ဆန်တာကြာလာတဲ့အခါတဖက်လူရဲ့တရှိနေမှုမှာစိတ်သရနေတတ်တယ်တဖက်လူရဲ့သတ်မှတ်ထားတဲ့သိခံနိုင်စွမ်းကိုလက်လျူရှုမိတတ်တယ်ဒီလိုနဲ့ကိုတို့ဟာအဆုတ်ဆုံးကိုရင်းနှီးဆုံးစီပူချပေးပြီးရင်းနှီးဆုံးကိုအစိမ့်တွေအတွက်ခြံထားလိုက်တယ်။ဆဆချင်းမသူ့ကိုဘယ်နေရာကကြည့်ကြည့်ချစ်ဆရာကောင်းနေတာပါပဲ။အခြေကြလာတာနဲ့အမျှချစ်ဆရာကောင်းတယ်လို့တည်းမထင်တော့ဘူး။တင်မြင်တွေ့နေမိတာကတဖဲလူရဲ့ခြုံရွှဲချက်ကိုပဲဖြစ်လို့ပါ။တည်ပြီးပါသလား။လောကမှာပြည့်ပြည့်စုံတဲ့လူဆိုတာမရှိပါဘူး။တချို့ကအချစ်ကိုဒီလိုပို့ဖို့ပါတယ်သူခြုံရင်းချက်ကကျဲတွေလောက်များတယ်လူကောင်ခွဲကနေမင်းလိုတစင်းပဲရှိတယ်ဒါပေမဲ့နေထွဲလာရင်ကျဲတွေကပြုတ်သွားတယ်တဲ့တကယ်ချစ်ဆိုတာတဖဲလူရဲ့ဟောက်ခွဲကိုပဲညင်းညီတာမျိုးမဟုတ်ပဲတဖဲလူရဲ့လှဲ့တဲ့ပြက်နူးညံ့မှုကိုမှန်သာထားခြင်းဖြစ်ပါတယ်ကိုယ့်အတွက်သူထီမိုးပေးတဲ့တခဏကိုမှန်သာထားတယ်ကိုကို तू ပူဖန်လိုက်တဲ့တခဏကိုမှတ်သားထားတယ်ရှီလီယလာတဲ့ဘွားမှာသူဖြတ်တန်းခဲ့တဲ့ချက်ချင်းနဲ့ပတ်သက်တဲ့သေသေးမွားမွားအရာလေးတွေကိုမှတ်သားထားတယ်ဘွားကရှီလီယပါတယ်စံပြူသွားကြိုးချေချီနေကိုပြိုးရပြပြေးချက်တယ်လို့ပြောနိုင်သေးရင်ဒါဟာဘွားမှာကိုလုံးနိုင်ခဲ့တဲ့အကောင့်ဆုံးအလုပ်ပဲပေါ့အေးရေးပြဲမခံပါနဲ့နော်ဟိုင်ညာနဲ့နေပြီမအေးသေးဘူးလားတချို့ကထူဆန်းတယ်ဘယ်သူနဲ့မှစကားပြောနေတာလည်းမဟုတ်ပဲလှုပ်ရှားရှိတာလည်းမဟုတ်ပဲမအေးပဲနေကြတယ်တချင်းကိုတကြောပြစ်တကြောနားထောင်ရင်ဖို့ပေါ်ရင်ဘာကိုစောက်လို့စောင်းနေမှမသိဘူးတငယ်ချင်းကပြောတယ်အိမ်မပြောင်းတဲ့လူတိုင်းမှာရင်ထဲလိမ့်လံတဲ့လှုပ်ဝှက်ချက်တစ်ခုကိုဖွဲ့ထားတယ်တဲ့ချစ်ကြောက်လည်းဖြစ်မယ်တခြားကိစ္စကြောက်လည်းဖြစ်မယ်တခုခုပေါ့စောင်းမြော်ချင်းကိုညာနဲ့နဲ့ထဲသင်ပင်သွဲလိုက်တယ်သူသဖြင့်တယောက်တည်းဖြစ်နေချိန်မှာပေါ့ကိုကိုကိုဒီလောက်ထိမချန်ဖို့သင်မျောလင်းတယ်တယောက်ယောက်ကိုလွန်တဲ့အချိန်တတိယတဲ့အချိန်
အဲ့ဒီတရားရောက်ကလည်းတင်လွမ်းနေတဲ့ပူဇံတိုင်းတင်ကိုလွမ်းနေလေးရနေဖို့တင်မြှုံလေးမိတယ်။ဘုဒ္ဓကောမက်ဆစ်တကြောင်ကိုတင်မြှုံမိတယ်။ဒါမှမဟုတ် emotion လေးတစ်ခုဖြစ်ဖြစ်ပေါ့။တင်သိပါသလား။ညဟာဖြတ်သန်းရသိခဲ့တဲ့ဆိုတာ။ပြင်လုံးလို့ဘာလို့ရမှမသိတာမျိုးမဟုတ်ဘူး။တရားရောက်ကဟေးဒီနေ့ဆင်ပြေလာလို့မိခံရဖို့ကိုတောင်သင်မိရောခံနေခဲ့ရတာမိခင်လေးမှာဂေါနဲ့လုံးတောင်ပြောမဲ့လို့မရှိခဲ့တာစကတခုံးကဒီလိုဆိုတယ်ဘွားရဲ့ထီချချင်းကိုကြဖို့တွေးကြဖို့လို့ပဲပေါ်ပြူချင်းကပုတ်တန်ဖို့ထားထိုက်ခဲ့တာတဲ့တရားရောက်ရဲ့မက်ဆေ့ကိုသင်ဆောင်နေကြလားငွေချင်းရဲ့နှုတ်ဆက်စကားကိုသင်မြုံနေကြလားဒါမှမဟုတ်customer ရဲ့ဖြေကိုသင်စောင့်နေကြလားသင်အိတ်မပြော်တာတော့မဟုတ်ဘူးသင်တမင်မအိတ်ချင်တာလို့ကိုထင်တယ်အိတ်ပြော်သွားတဲ့အခါတခုခုကိုသင်လော်သွားမှဆိုလို့မဟုတ်လားတကယ်တော့အထီးကျန်တဲ့လူကတရားရောက်ရဲ့ခင်မာတဲ့ရွေးချယ်မှုမျိုးထွေစိတ်ချရတဲ့စကားတခွန်းကိုလူအားနေခဲ့တာတယောက်တည်းဖြစ်တဲ့ချိန်မှာသင်အမျက်ရှုပ်တွေ့တတ်တယ်လောကကြီးကငါ့ကိုစော့ပက်လိုက်ပြီလားလို့သင်တွေးတတ်တယ်။ပျော်ရွှင်ခြင်းကဘာဖြစ်လို့တခြားသူအတွက်ဖြစ်နေရတာလဲ။ဘာလို့ထီးကျခြင်းကငါ့အတွက်ဖြစ်နေရတာလဲလို့သင်တွေးတယ်။အဲ့ဒီနောက်စိတ်ပြတ်အားငယ်ခြင်းကနှင်ပေါ်လုံးလိုလေးလေးကြီးလေးနဲ့သက်ကိုသက်ရှူရကြလာစေတယ်။အေးရေးပြဲခံမနေပါနဲ့တော့နော်။သင်အမြဲထီးကျမနေပါဘူး။တကယ်လို့တရားရောက်ခါသိက္ခိုလဖော်မပြူသေးခင်မှာသိက္ခိုသင်ချစ်ဖို့စားရှပ်ဖို့မမေ့ပါနဲ့ညာရဲ့အလာမင်းကြက်ကလေးတွေနဲ့လေပြေးပုံစုကျူးတွေကဒီလောကရဲ့မြွေထွေးတဲ့အရာတွေပဲပေါ့သိက္ခိုသူတို့အဖော်ပြူမှာပါပြီးတော့သိက္ခိုဂေါနိုင်လို့ပြောကြမှာပါဒါကြောင့်အေးပျော်အေးပြေးအိမ်မက်လှလှလေးတခုမဲလိုက်ပါနော်ကောနိုင်တကယ်လို့သင်မောပန်းပြီဆိုရင်ဒီမျိုးပြကလေပြင်းလုံးတယ်ထီးကျန်သူဟာညာနဲ့မှအိပ်ပြန်တယ်တဲ့တချင်းစာသားတခုကဒီလိုဆိုတယ်အိမ်မပျော်တဲ့အခါပြင်းနေပေါင်းပြင်းပဲငေးရတာကိုသင်ကြိုက်ခဲ့တယ်မြေဝန်းကငုံမြင့်နေပြီမဲ့ညီနဲ့မှနားလျက်နေပြီမဲ့တင်ပါမမပြောမဆိုချင်ညီညီလေးပဲနေချင်းခဲ့တယ်အရွယ်ရောက်သူတို့ရဲ့စိတ်ခံစားချက်ဟာနှုတ်ဆက်ခြင်းထဲမှာပဲခြေပြတ်ခံလိုက်ရတယ်ရန်ကြီးပင်ပန်းနေပြီမဲ့စကားတစ်ခေါက်မှပြောချင်တော့ဘူးငိုချင်နေပြီမဲ့တင်းကြီးတရားဆောင်ခဲ့တယ်အလိုစင်တိုင်းညာနိုင်မအိပြန်တဲ့ထီးကျန်သူတွေကိုတွေ့ခဲ့ရတယ်သူတို့ဟာမျိုးပြမှာကြဲချထားတဲ့ကြက်ကလေးတူလို့ပေါ့တခါတလေတခြားလူကိုလင်းပြနေသလိုတခါတလေတော့လေတခြားသူစီကလင်းတွေကိုသူတို့လိုအပ်နေခဲ့တယ်သူတို့မှာတကူလို့လင်းရှိတယ်ဆိုပေမဲ့သူတို့ဟာကိုကိုကိုလူမသိသူမသိဖွဲ့ထားလိုက်ကြတယ်လူတွေမတွေ့နိုင်တဲ့နေရာမှာပုတ်ခုံပြီးတိတ်တိတ်လေးမျက်ရည်တူနေခဲ့တယ်တခါတလေမှာရံမောပန်းတယ်လို့တကယ်ခံစားရပါတယ်ဘောမှာပဲဖြစ်ဖြစ်ချစ်ရေးမှာပဲဖြစ်ဖြစ်စစ်တဲကြမဖြစ်ခဲ့ပါဘူးမနေ့မုန်းလင်းခါနေ့ထိအလုံးချေပူစင်ခဲ့ရတဲ့နေရက်တွေကိုမှတ်မိပါသေးတယ်တယောက်တည်းလမ်းမတစ်လျှောက်ပြန်ခဲ့တယ်ရင်ထဲမှာတော့မိရတဲ့နာဂတ်ကပြေးချလို့မနေ့ဖြန်ကဒီနေ့ထက်နည်းနည်းပိုကောင်းလာနိုင်မလားဆိုတာကိုလည်းမသိဘူးအချက်တွေယူသွခဲရတဲ့နေရက်တွေကိုမှတ်မိပါသေးတယ်မရင်မတွက်နိုင်တဲ့ message တွေမရင်မတွက်နိုင်တဲ့ run short ချင်းတွေရှိခဲ့ပြီမဲ့ချေရတဲ့သူကဝေးကလာတဲ့အဲ့တယ်လို့ကိုရင်တဲ့အလင်းစလိုဝင်ရောက်လာပြီးအလင်းစလိုထွက်ခေါ်သွားတော့တယ်ဒီလိုနဲ့ပဲပြည်သွားတာပဲကောင်းပါတယ်လို့သင်တွေးခက်ဖူးမှာပေါ့ဘာမှကြိုးစားစရာမလိုရယူစရာမလို
ချီကိုအောင်ပြေဖို့ကောင်းတဲ့လို့တွေရှာလို့เสียမလို့တော့ဘူးပေါ့ဒါပေမဲ့တန်ကျင်နှံ့ပါရဲ့လားရှစ်တန်းနေချိန်မှာမမောပါတဲ့လူဆိုတာမရှိပါဘူးလူတိုင်းမှာလက်လှမ်းမိနိုင်ရာလှပကောင်းမွန်မှုတွေရှိတယ်လို့အလှန်ဝေးပြီးမရယူနိုင်တဲ့အရာတွေလည်းရှိပါတယ်တကယ်လို့သင်မောပါပြီဆိုရင်ကိုယ့်ကိုယ်ရင်ဖက်ပါတယောက်တည်းအောက်ဤမထားပါနဲ့ဒီလောကမှာသဲကိုချစ်နေတဲ့သူတွေအများကြီးရှိပါတယ်ဒီမျိုးပြကလေပြင်းလုံးတယ်ထိကျန်သူတွေအေးစောစောပြန်ဖို့မမေးနဲ့နော်စောစောပြန်ပြီးစောစောအေးပါမနေ့ပြန်နှုတ်ထလာတဲ့အခါပျော်ရွှင်ခြင်းကသဲစီပြေးလာပါလိမ့်မယ်တွေးဆခြင်းတစ်ခုတည်းကရှေ့ကန်ကြံပါ TV အစီအစဉ်တင်ဆက်သူတယောက်ကပြောတယ်လောကထဲကအရာအလုံးကတွေးဆခြင်းဖြစ်တယ်။အေးကနွေးနဲ့ဆိုတော့မိုးဆိုတာဖြစ်လာတယ်။ဆန်းကနှူးနဲ့ဆိုတော့နှလရသည်ဆိုတာဖြစ်လာတယ်။မုကောင်းခင်ကမြေကြီးနဲ့ဆိုတော့ဆူဆာမက်ဆိုတာဖြစ်လာတယ်။လူကလူနဲ့ဆိုတော့ဘဝဆိုတာရှိလာတယ်။လူတည်းရဲ့တသက်ကတွေးဆခြင်းနဲ့မပြလည်းပါနေပါတယ်။တချို့ကတွေးဆိုပြီးနောက်ဘယ်တော့မှမခွဲကြတော့ဘူးတချို့ကတွေးဆိုပြီးနောက်ဘကိုရှာတိုက်ပြီးထွက်သွားခဲ့ကြတယ်တချို့ကသဲကိုပျော်ရွှင်ခြင်းတွေပေးတယ်တချို့ကသဲကိုပူပင်သောကောက်တွေတယ်လာပေးတယ်တချို့ကြတော့သဲဘဝထဲကဖြတ်လျှောက်အသက်တွေပါတချို့ကသင်နဲ့တူစံပြူသွားကျုပ်ထိနေထိုင်သွားနိုင်တယ်တွေးဆခြင်းတစ်ခုတည်းကရှေ့ကန်ကြပါ။သူမှာထူခြားတဲ့ဒီပယ်တွေရှိပါတယ်။အဲ့ဒီတွေးဆခြင်းကသိကိုနှွေထွေးမှုပေးသည်ဖြစ်စေ၊ထိကဲ့နာကျင်သည်ဖြစ်စေ၊ကျေးဇူးတင်တာဖို့ကိုသင်သင်ယူရပါမယ်။အကြောင်းကသူတို့ဟာသိကိုဒီလောကမှာတိုက်ပတ်ကင်းသူဖြစ်စေလိုပါ။သင်တို့ကြားမှာအချင်းချင်းချစ်ခက်လိုပဲဖြစ်ဖြစ်ချင်းချင်းနာကျင်ထိခက်ခဲလိုပဲဖြစ်ဖြစ်ဘယ်လိုဆိုသောနဲ့ဂျုံခဲဂျုံခဲအချင်းချင်းစိတ်ရင်းမှန်နဲ့ပိဆက်ခက်ပူးတဲ့ဆိုရင်ဖြစ်ခဲ့သမျှရာအားလုံးဟာထက်တန်ပါတယ်တေကိုဂီးတထောင်အဖော်ပြုခဲ့သူတွေကလည်းတေတိုင်းပဲတေကိုမှန်းညာရဲ့နေဆုတနေရမှာထားပြီးမကြခဏတတိယတက်မှာပါဒါမှမဟုတ်တေကိုတတိယတဲ့အချိန်ပြူတော်မိမှာပါဒါမှမဟုတ်မြဲရည်ဝဲသွားမိမှာပါလူပင်လယ်မှာချစ်ချင်းတွဲဆူကြတာဟာရှိရည်စက်ရှိကံပါလို့ပါတကယ်လို့စံပြူသွားကြိုးတဲ့အထိတူရှင်လာနိုင်ရင်တော့ဒါဟာနေ့ကာလရဲ့လက်ဆောင်ပဲပေါ့တကယ်လို့လက်မတွက်ဖြစ်ခဲ့ရင်လည်းလက်ပြနှုတ်ဆက်တတ်ဖို့သင်ယူရမှာဖြစ်ဖြစ်ရှိခဲ့မှုတဲ့လှပတဲ့နေရဲခေါင်းတွေကိုအချင်းချင်းရင်ထဲထည့်သေးထားလိုက်ကြတာပေါ့ဘဝထဲကတွေ့ဆုံမှုတိုင်းဟာကိုယ့်ကိုကောင်းမွန်တဲ့လူတစ်ယောက်ဖြစ်အောင်ကုညီပံ့ပိုးပေးနေတယ်ဆိုတာကိုကျေးဇူးပြုပြီးယူကြည်လိုက်ပါတယောက်တည်းဖြစ်တဲ့အခါတယောက်တည်းဖြစ်တဲ့အခါသင်ဘာလို့နေတန်းတယ်လဲစဖတာလားဇလန်တွေကြီးတာလားဂိတ်ဆော့တာလားဒါမှမဟုတ်ဘာမှမလုပ်ပဲငေးကြောင်ကြောင်ထိုင်ရင်တေကာလူအနာဂတ်ကလူတွေကိုတွေးနေတာလားမစ္စတီယောင်းနဲ့ထမင်းတူစာရင်ဒီကြောင်ပြောဖြစ်တော့သူကလူတယောက်တည်းဖြစ်တဲ့ချိန်မှာနာနာတဲ့အထိငကြတက်ပြီးတချင်နားထောင်တတ်တယ်တဲ့ကတင်ပေါ်လှဲပြီးမျက်လုံးနာတဲ့အထိတီဗီကြည့်တတ်တယ်တဲ့ဖုံးမသွေးကုန်တဲ့အထိခေါင်းမူတဲ့အထိဖို့ပေါ်တတ်ပါတယ်တဲ့ဒီလိုအချိန်မျိုးမှာသူဟာထီးကြံတယ်လို့ခံစားရတယ်လို့လည်းပြောတယ်မဆုံးနဲ့တော့အိယာကထားတော်လို့လဲဘယ်သူမှသူ့ကိုလာတတိပေးတဲ့လူလည်းမရှိသမင်ဟင်းတော်အေးကုန်ပြီးမထားသေးဘူးလားလို့လာဆူတဲ့လူလည်းမရှိတယောက်တည်းနေရတဲ့အခြေကိုသူနှစ်သက်ပေမဲ့တစ်ခါတလေမှသူကြောက်တယ်လို့ဆိုတယ်သူရုတ်တရက်တည်သွားမှကိုဘယ်သူမှမသိနိုင်လို့ပါတဲ့သင်ရောသူလိုပဲလားတယောက်တည်းဖြစ်တဲ့အချိန်နေချင်းတလုံးနေဖြစ်တယ်လို့ပဲလား
ထမဲစားချိန်မှာကောက်ဆွဲပြိုဒါမှမဟုတ်ပြင်စားဝယ်စားပြီးစားလိုက်တာပဲလားဘယ်သူမှလာမရှာတဲ့အခါပြင်ကိုထွက်မနေတော့ပဲတနေ့ကိုအေးရပေါ်မှာလဲနေလိုက်တာပဲလားစူပါမားကတ်ရောက်ချေစားချိန်တာတွေရွေးပြီးမချက်တလို့လက်ချလိုက်တာမျိုးတရားစာပဲချက်ရမှာမို့ချက်လို့စစ်မရှိပဲပြန်ထားလိုက်တာမျိုးတယောက်တည်းပြင်ထွက်ရှော့ပင်းထွက်မနေတော့ပဲအွန်လိုင်းကနေဝင်လိုက်တာမျိုးတယောက်တည်းရုပ်ရှင်မသွားတော့ပဲအွန်လိုင်းပေါ်တင်တော့မှကြီးလိုက်တာမျိုးလေလူဘောတစ်သက်မှာတယောက်တည်းဖြန့်သန်းရမယ်နေရွက်တွေကအများကြီးဆိုတာသင်သိပါသလားဖြစ်သလိုဖြန့်သန်းလိုက်တဲ့နေရွက်တွေဟာလူဘောမှာဘယ်တော့မှပြန်မရောက်နိုင်တော့တဲ့အခြေတွေပါကောင်းကောင်းစားပါကောင်းကောင်းအိပ်ပါဘဝပေါ်တည်ကြည်လေးနေပါနေ့ရက်တိုင်းကိုလေးလေးနက်နက်ထားမှဘဝထဲအလဟသာတစ်ခေါက်ရောက်လာတာမျိုးအဖြစ်တော့ဘူးလေပြီးတော့တယောက်တည်းဖြစ်တဲ့အချိန်မှာကိုကိုကိုကောင်းကောင်းယူဆိုင်ဖို့လဲမမေ့နဲ့ပေါ့အချိန်ကအိဆက်တဲ့တံကိုမခံနိုင်ဘူးတချို့ကပြောတယ်အချိန်မှာရံဖြစ်လိုက်ပြချင်းလိုက်ဖြစ်မှာကိုမကြောက်ဘူးအကြောက်ဆုံးမှာဘတ်စကားမပြောစမ်းမရှိတော့ပဲအိဆက်သွားတော့ကိုပဲတဲ့တကယ်လို့လူတယောက်ကတဲ့နဲ့ညှိခုရဖြစ်လို့သိရင်ဒါဟာတဲ့ကိုသူလေးထားလို့ပါတဲ့ရဲ့ကြူဆိုင်မှုချစ်ခင်မှုကိုသူရချင်လို့ပါတကယ်လို့တနေ့နေ့မှာညှိခုရပြင်းတာမျိုးသူသိမလို့တော့ဘူးတဲ့ပမာပဲလို့လို့သူကမဆိုင်တော့ဘူးအဲ့ဒီအိဆက်နေတယ်ဆိုရင်ဒါဟာသက်ပေါ်သူစိတ်ပြက်စိတ်ကုန်သွားတာဖြစ်နေပါတယ်မိကလေးတယောက်ကိုပေါ်ပြတတ်တော့နိုင်လုံးတာဟာကိုကိုအလေးထားလို့ကိုကိုဦးစားပေးတာဟာဂရုစိုက်လို့ဆိုတာကိုနောက်ကျမှယောက်ျားတော်တော်များများကသိပါတယ်အလေးမထားဂရုမဆိုင်တဲ့သူကိုမှမိကလေးကအဲ့ဒီအိဆက်ဆက်ဆံပြီးစကားပေါ်ကိုပြောချင်တော့တာပါဒါကြောင့်မိကလေးတယောက်ရဲ့မချိနှက်အချက်ကိုဟန်မူရပို့တယ်လို့မထင်ပါနဲ့သူစစ်တူစိတ်ကောက်တာကိုကြောက်မရှိကြောက်ရှောင်တယ်လို့မထင်ပါနဲ့အချိတော်များများမှာသိရင်မသိနားမလဲချင်းအစ်တီအစ်ဆက်နိုင်ချင်းကသူနှလုံးသားကိုနာချင်းအောင်နဲ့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 ထုံနဲ့လိုက်တာဖြစ်ပါတယ်လူတယောက်ဟာသူထွက်သွားတော့မှချိန်ကြောက်လာရင်တကားပေးတာတောင်အသာမမီတော်ဘူးတဲ့စိတ်ချာချာတာမျိုးလည်းမရှိငိုယူပောက်ကွဲတာမျိုးလည်းမရှိစွဆောင်မဲ့တဲ့တိတ်ဆိတ်နှုတ်ဆိတ်ချင်းသာရှိတော်တယ်တကယ်လို့မိကလေးတယောက်ဟာယောက်ျားလေးတယောက်ကိုတကယ်စိတ်ကိုသွားပြီဆိုရင်အဲ့ဒီယောက်ျားနဲ့ပတ်သက်တာတွေသူဘာကိုမှယူမဆိုင်တော့ပါဘူးဘယ်လောက်ခိုင်မြဲတဲ့ကောင်းမွန်တဲ့အယုံစိမ်ပဲဖြစ်ဖြစ်တကြည်ပြီးတကြည်အစ်ဆက်လေးလူရှုတံကိုမခံနိုင်ပါဘူးရွက်ကောင်းတော့မအုံမင်းခင်တုံးမှာကိုချစ်တဲ့လူကိုကောင်းကောင်းတံဖိုးထားတတ်ပါစေကိုကိုနောတာခံသူကိုတံဖိုးထားပါလူဘွားမှာနာကျင်ဝမ်းနည်းစရာကောင်းဆုံးကမပိုက်ဆိုင်ရတာမဟုတ်ပဲပိုက်ဆိုင်ပြီးနောက်ကောင်းကောင်းတံဖိုးမထားချင်းပါပဲဒီလိုစကားမျိုးမကြက်ခဏကြက်ဖို့လေးမထင်ပါရဲ့နှမျိုးဖို့ကောင်းလိုက်တာသူမြင်ဝုံထဲမှာငါ့ကိုပဲမြင်တဲ့ချစ်သူကိုငါဆွရှုလိုက်ရပြီဆိုတော်မျိုးကိုပေါ့တဲ့နဲ့အေးရဲတူပြဲခံတဲ့သူ့ကိုတဲ့မှမိပါသေးရဲ့လားဘလော်ညင်းနဲ့တဲ့ message ပို့တိုင်းရှိနေပါတယ်လို့သဲကိုချက်ချင်း message ပြန်တတ်တဲ့သူ့ကိုပေါ့တဲ့ကြောင့်သူ့ကိုသူပြောင်းလဲလိုက်တဲ့သူ့ကိုတဲ့မှမိပါသေးရဲ့လားတဲ့နဲ့မဆိုခင်သူ့တကူလုံးကစူးပဲတဲ့နဲ့တွေ့ပြီးမှသူ့ဟာလူညံ့ဖို့နားလည်သွားတဲ့သူပေါ့ကိုမမိတ်ဆွေတယောက်ရှိတယ်တခြားသူရဲ့ရှေးမှာသူ့ဟာတာမာလာဆွမ်းလာတယ်အိပြန်ရောက်ရင်သူ့ဟာယာယာနာခံသူဖြစ်သွားတယ်မိတ်ဆွေတချို့ကသူ့ကိုလှောင်ရဲကြတယ်သူ့ဟာအိမ်မှာနေရမရသူသုံးမချသူဆိုပြီးတော့ပေါ့အဘိမဲအဲ့ဒီမိတ်ဆွေကပြောပါတယ်လူတယောက်သိုးကြတယ်မကြောက်ဘူးဆိုတာအိမ်မှာနေရာရတယ်မရဘူးနဲ့မဆိုင်ပါဘူးသ
သူချက်တဲ့သူကိုတကယ်ပျော်ရွှင်မှုတွေခံစားစေနိုင်လားပေးနိုင်လားဆိုတာနဲ့ပဲစိုက်ပါတယ်တဲ့လူတယောက်ကိုချင်းရင်အဲ့ဒီလူပေါ်သေးခံစေရနိုးပြီးပေးလို့တယ်ချစ်ကြိုက်ဖို့ရလွယ်ကူပေးမယ်တကယ်ပုံသင်ဖို့ကြတော့အဲ့ဒီလောက်မလွယ်ကူတော့ဘူးလူနည်းပုံသင်ရမှာကျင်းစရိုက်အပြုမှုစိတ်နဲ့သဘောထားမတူလို့ချင်းချင်းပေါ်တိုက်တွေးဝေးထင်မြင်မှားတာမျိုးတွေဖြစ်ပေါ်စေနိုင်ပါတယ်ဒီလိုပေါ်တိုက်မှုကိုတချို့ကသိမခံနိုင်ကြဘူးဒီလိုနဲ့လမ်းတွဲမှာတင်လက်ပြနှုတ်ဆက်သွားကြတယ်တချို့ကတော့ဘာပဲဖြစ်နေဖြစ်နေသင်နဲ့တူစံပြူသွားကြိုးတူနေချင်းလို့သက်ကိုနော်နာခံတယ်လူဘဝတစ်သက်မှာလူဘဝများစွာနဲ့တွေ့ဆုံကြတယ်ထွက်သွားတဲ့လူကိုပဲသင်ခေါင်းမှာတဲခါမျောလဲမနေဖို့ကိုကြံပြုချင်ပါတယ်။တဲတွဲနဲ့အသင်နာကြံရည်နေသူကမှသင်နဲ့ခေဆုတ်တိအတူရှောင်လန်းလူသူပါ။တဲပေါ်နော်တာခန်းလက်ခံသူတယောက်တည်းကိုတန်ဖိုးထားပါ။လူတချို့ကသင်လန်းလော့လမ်းမေးတာနဲ့နောက်ထပ်ရှာမတွေ့နိုင်တော့လို့ပါ။ကိုကိုကိုကောင်းကောင်းဆက်ဆံမယ်။လူဟာသက်ကြီးလာတာနဲ့အမျှယူစင်တဲ့ဘဝကိုပုံမမောလာတယ်တဲ့မိတ်ဆွေတယောက်ကပြောတယ်ငငယ်တို့ကကောင်တဲ့ပေါ်ချင်ခဲ့တဲ့စကူအိမ်မဲတွေရီမချက်တွေညာကြီးရှိခဲ့တယ်ဥပမာတထိပ်ဖြစ်ချင်းတဲ့သိပ္ပံပညာရှင်ဖြစ်ချင်းတဲ့စတာတွေပေါ့ဒါပေမဲ့အရွယ်ရောက်လာပြီးတဲ့နောက်ပိုင်းလောကနာရဲ့ခါသိမှုတွေကိုတွေးကြည့်ပြီးတဲ့နောက်ပိုင်းမှာလူချင်းဆုံးကယူစင်းတဲ့ပျော်ရွှင်ခြင်းဖြစ်သွားတယ်ကိုတို့ရည်မှန်းချက်စကူအိမ်မဲ့ဆင်းနေတော်လို့တော့မဟုတ်ဘူးအရွယ်ရောက်လာသူတွေအတွက်ပျော်ရွှင်ဖို့ကရပ်ဖို့ခက်ခဲလာလို့ပါဘဝဆိုတာကြံရနဲ့အဝိတနေရလို့တချေကတွေးခက်ဖူးတယ်တကယ်လက်တွေးပေါ်မှာတော့အလုံးနဲ့အမိသားစုနဲ့ပဲတဝဲဝဲလည်နေခဲ့တော့တယ်သင်ကအခုမှလုပ်ငန်းခွင်တဲ့ဝင်တဲ့သူဖြစ်ကောင်းဖြစ်မှာပါ။ညနေတကောင်ထိမကြခဏသင်အချိန်ပူဆင်းတယ်။အချိန်တစ်ခုလောက်ထိသင်ကြိုးစားခဲ့ပါတယ်။ဒါပေမဲ့ဒီညလောက်တဲ့လက္ခဏာမျိုးသင်မရခဲ့ဘူး။အချိန်တော်တော်များများမှာအေးရပေါ်သင်လှဲပြီးနေရွယ်ချိန်မှာရှိခဲ့တဲ့စကူအိမ်မဲနဲ့ဝိသထဲဝိလာပါလာလို့သင်တွေ့နေမိတယ်။အဘိမေဒီတိုက်လဲသင်အရှုံးပေးချင်ခဲ့ဘူးဒီလိုနဲ့အချစ်ရင်ခူးချေသည်တောက်ခံနေခဲ့ပြီးတော့တယ်စိတ်အလိုမကျတဲ့အခါကိုကိုကိုရင်ဆိုင်ဖို့တဲ့မိသားစုကိုရင်ဆိုင်ဖို့ပို့ဆိုးကြောက်ခဲ့တယ်လို့မိတ်ဆွေတို့ကပြောပါတယ်သူတို့ရဲ့မျိုးလေးချက်ကိုမဖြစ်နိုင်လို့အာဏာရတယ်သူတို့ကိုပူကောင်းတဲ့ဘဝမပေးနိုင်လို့အစီမကောင်းဖြစ်ရတယ်တကယ်လို့သင်လဲဒီလိုခံစားချက်မျိုးရှိတယ်ဆိုရင်တဲ့ကိုကိုတခုပြောချင်ပါတယ်ဘယ်သူမျိုးလဲချက်ကိုမဖြစ်နိုင်လို့ဆိုပြီးသင်စိတ်မကောင်းစရာအာနာစရာမလိုပါဘူးအမေကိုသင်ပြန်နိုင်မပြန်နိုင်သင်မိသားစုကအလိမထားပါဘူးသူတို့လိတ်ထားတာကသင်မောပန်းလားမမောပန်းလားသင်ပျော်ရွှင်လားမပျော်ရွှင်လားဆိုတာကိုပါဘဝမှာဥနာချောင်းစစ်ရှုစရာတွေများကြီးရှိတယ်ဆိုတာကိုသိပါတယ်အဲ့ဒီဥနောချောက်စရာတွေကိုရောင်လွှဲလို့မရခဲ့ရင်လဲကိုကိုကိုစိတ်ဖိအားတွေသိမပေးမိပါစေနဲ့ပြင်ရောက်ရုပ်ကလှုပ်ရှားနေတဲ့နေရာတွေတိုင်းမှာကောင်းကောင်းစားကောင်းကောင်းအိပ်ဖို့မမေးပါနဲ့လူတိုင်းအားကျသူတယောက်ဖြစ်ဖို့မလိုပါဘူးကိုယ်တည်းစိတ်ချမ်းသာပျော်ရွှင်နေဖို့ပဲလိုပါတယ်လူဘွားတဲ့တစ်ခေါက်ရောက်လာမှတော့ပြုတ်ရဲများသူရှင်းဆဲမဲ့လမ်းမှာကိုကိုကိုကောင်းကောင်းဆက်ဆံသူဖြစ်နေနေထိုင်ကြရအောင်ကိုကိုချစ်တဲ့သူကအရာရာမှာစည်းစားကြောင်းမနေပါဘူးအချစ်ဆိုတာလူနှစ်ယောက်ကြားကနှိုင်းရှင်ပွဲတစ်ခုတဲ့လူနှစ်ယောက်ကြားမှာအချစ်ချင်းလိမ့်ထားလေကိစ္စသေးသေးမှောင်မှောင်တွဲနေစည်းစားကြောင်းလေးဖြစ်တယ်ချစ်စိတ်ပြင်းပြန်လေနေစဉ်ဘဝပုံသင်ဆက်ဆံရင်းမှာတစ်ဖက်သားကိုတမွန်တိုးလေးတစ်ဖက်သားကိုကဲဆန်းလေးဖြစ်တယ်
တင်ရောဒီလိုပဲလားသူရှိနေချိန်မှာဘယ်ရာကိုမဆုံနိုင်ရှင်ဖို့အခြေဖြစ်ခဲ့တယ်ဘယ်သူကဘယ်သူကိုပူချေးရမယ်ဘယ်သူကဘယ်သူအတွက်ပူပွေးဆန်းရမယ်ဆိုပြီးနိုင်ရှင်တာမျိုးပေါ့ဒီလိုကဲဆန်းတာရှင်းတာတွေကချင်းချင်းချင်းမှရှိတဲ့ချစ်ချင်းဟာအရင်ကလိုပဲပြင်ပြမှုစိတ်ပါမှုရှိသလားဆိုတာကိုပိုသေးချခြင်းနဲ့တွေ့ကြောက်ပါပဲကလာဒါနဲ့အမြသူ့ဘက်ကပိုတယ်ငါဘက်ပိုတယ်ဆိုတဲ့နှိုင်းရှင်မှုနဲ့ပြင်းနေတဲ့ချစ်ချင်းတစ်ခုဟာနောက်ဆုံးမှာနှစ်ယောက်စလုံးကိုစိတ်နှောက်ယှက်ဖြစ်စေပြီးတစ်ဖြည်းဖြည်းဝေးသွားစေနိုင်တဲ့ဆိုတာကိုသင်သိလာခဲ့ရတယ်အချက်ချင်းချင်းမှရှိတဲ့တန်ရုံးစင်ဟာလည်းမျောလင်းချက်မယ့်ရာကနေပျောက်ဆိုးပျက်စီးသွားနိုင်တယ်။တချို့ကပြောတယ်။လူတရားကိုချစ်တဲ့ချေအရာရာမှာစည်းစားကြောင်နေစရာမလိုပါဘူး။ချစ်ကအချင်းချင်းတန်ညီလက်ညီရှိမှုပေးယူမြောက်မှုပါ။သူကိုတင်ချင်းနေချေမှာသူကလည်းတက်ကိုညီမြတဲ့အင်အားနဲ့ပြတ်ချင်းနေပါတယ်တဲ့။မှန်ပါတယ်။တကယ်လို့လူတရားကိုတင်စိတ်ရင်းမှန်နဲ့ချစ်ခက်ဖို့ရင်တင်သိမှာပါလူတရားကိုချစ်မိရင်သူ့ပေါ်တင်အလိုလျောက်ကောင်းကောင်းဆက်ဆံတတ်တယ်သူ့ခက်ခဲကိုမျှဝေခံစားလိုတယ်သူ့ရဲ့မကြမနက်စိတ်တူဒေါသတွေကိုလည်းခွင်လွတ်နားလည်ပေးတယ်ငါကတော့ချစ်လိုက်ရတာနေကတော့ငါလောက်မချစ်ဘူးလို့သိကိုချစ်တဲ့လူတရားကိုမနာနာနှိုင်းရှင်တာမျိုးလုပ်တာကအချစ်ကိုပေါ်ပွင့်စီတာနဲ့အတူတူပါပဲတကက်ချစ်ချင်းဆိုတာချစ်ချင်းနားလဲချင်းအချစ်ချင်းအပေဖေးမှချင်းဖြစ်တယ်သူသားတဲ့ကိုနာတဲ့နိုင်ရှင်ဖို့မဟုတ်သူလို့အချင်းချင်းနှင်းပန်းနှိမ့်ဆက်ဖို့မဟုတ်ပါဘူးစင်မာနဲ့သာယုံးစက်တစ်ခုကိုတီနားလဲပြီးအရာရာမှာစည်းစားကြောင်မနေမှာကိုချဲရတဲ့သူနဲ့ဟိုးအဝေးဆုံးထိလက်တွဲရှောက်လန်းနိုင်မှာဖြစ်ပါတယ်နောက်ပြလက်ကြည့်တဲ့အခိုင်သူမရှိတော့ပါဖရတဲ့ comment တခုကနေကုန်ကကြည်ကြည်ပြောခဲ့တယ်နေလုတဲ့အရာတချို့ကငါ့ကိုနာကျင်ဝမ်းနေစေတယ်ငါကြည်ကြည်ပြောလဲနင်းထပ်တလဲလဲလိုခဲ့တယ်အပြင်ခဲ့ဘူးနေကုန်ကချစ်တာကိုနေသီးလို့ငါခံစားချက်ကိုနင်းယူမဆိုင်ခဲ့ဘူးနာကျင်မှုကိုမျိုးချပြီးနေကုန်နေရာမှာပဲရဆောင်နေမဲ့လူမရှိနိုင်ဘူးဆိုတာနင်လည်းသိကြပဲတနေ့နေ့တစ်ချိန်ချင်းနင်နောက်ပြလက်ကြည့်တဲ့အချိန်နင်နဲ့ဘေးမှာငါရှိနေမှာမဟုတ်တော့ဘူးတဲ့ချစ်ချင်းနဲ့ပတ်သက်ပြီးကိုတို့ဟာတဖဲလူကြောင့်နာကျင်ထိခက်မှုတွေအကြီးကြီးခံစားကြရတယ်ဒါပေမဲ့လည်းရှိတဲ့တန်ရုံးစင်နဲ့တောက်ခံလက်ကြည့်ပါမလေအရာအလုံးတန်ကောင်းလာမှာပါဆိုပြီးလက်မလို့ရဖြစ်ခဲ့တယ်တဖက်သားကိုအချိန်နဲ့သိခံစိတ်တွေကိုတို့ပေးခဲ့ကြတယ်ဘယ်လိုရှေ့ဆက်ကြမယ်ဆိုတာကိုလည်းကြိုးစားပြီးပြောဆိုဖြစ်ချင်းခဲ့ကြတယ်တကြိမ်ပြီးတကြိမ်တစ်ခါပြီးတစ်ခါကြိုးစားခဲ့မျောလင်းခဲ့ပြီမဲ့နောက်ဆုံးမှာမျောလင်းချက်မဲတာပဲရခဲ့လို့သူ့ကိုစောခွာလိုက်ဖို့ကိုတို့ရင်နာနာနဲ့စုပ်ဖြတ်လိုက်ရတယ်တွေးစားချစ်ဆန်းမှာကိုတို့ဟာလူပယ်လဲကြီးထဲမှာသူနဲ့လာဆိုရလို့ဝမ်းသာကြည်နူးခံပြီးတယ်ကိုကိုချစ်တဲ့သူဟာသူဖြစ်လို့ပျော်ရွှင်ခဲ့ရတယ်သူနဲ့အတူနှွေထွေးတဲ့အိတ်တလုံးအလင်းရောင်ရှိတဲ့မိဖို့တဆောင်ရှိဖို့လဲစီကူရင်ခဲ့တယ်အချင်းဆိုတာလူနေရတူနေထိုင်ပြီးထမင်းလဲဆိုကြိတ်ပေါင်းများစွာစားချင်းလို့လဲထင်မှန်းခဲ့တယ်ချစ်ကယူဆင်းတဲ့နေရတွေကိုမမှုဘူးစင်ရချမ်းသာတာကိုအလေးမထားဘူးသင်သာဆန္ဒရှိတယ်လိုလိုလားလားရှိတယ်ဆိုရင်ကိုတို့အတူတူအုံမင်းသွားလို့ရတယ်အချစ်ပြုတ်ကွဲရခြင်းလန့်ခွဲရခြင်းရဲ့အကြောင်းရင်းများစုကသက်ဆုပ်ထိတိုင်အတူရှောင်လန်းသွားမယ်လို့ဆိုးဖြတ်ထားတဲ့တစ်ဖက်သားရဲ့ဆိုးဖြတ်ချက်ကိုအထင်သေးခပ်ပေါ်ပေါ်ထင်လိုက်တာရဲ့ပြီးတော့ငါ့ကိုသူမခွာနိုင်ပါဘူးကွာလို့တဖက်သားရင်ထဲမှာရှိတဲ့ကိုးနေရာကိုခမင်းမြင်မှားလိုက်တာရဖြစ်တယ်တကယ်လို့တနေ့နေ့မှာတရားရောက်ကတဲ့ကိုငါ့ကိုနှောချင်အောင်ဝမ်းနဲ့အောင်မလုပ်ပါနဲ့တော့မနေ့စနေ့လို့ပြောလာခဲ့ရင်
discount Congo, then Lily Nene, the bottle paper. Pido, Matikai, Manachin say, oh, let me lose on Balo, a champion mare. Gogo chete du Pioma, a jinga, flapper capuda we go, then delay damu, pipazine. Loka mashi de, chichin mintaha, chichin tapo tata mata, Tawarago, do me yada pipare. Kayout don lango, deote shelter a car. Deote chete a che, the chuga, your jade. Kakere, di chigo, tacho bee, shima, gagon chendrine, dreamer surago, yuji de. The loga, Piosia cigarrigo, yinte, they tata a che, they ma she gade. Eyo dane, da e damu, she gade. The nebima, they go. You said that today, Manebu Surago, then they be met. Go Kazani at Kanza Chetman, we go, to Dogo, to Bio Yama, then only get it. Mamma Bio Ye, to do so yima, to do, merely check Mamma go, then chowte. Taja, a Biobe, then need it. Among Nayet, we go on daughter Kachama, come on then, Nitane, to Dogo, we pay my loo, then see who get it. Deode, near to go catch your yard, kite damn you, Ludem Machide. Deode, Ludwame. Deode, Lucime. Deode, the chin not tone. Deode, Yushin Chide. Ye no gado, but what near soda, Lumio to catch your ma, bizude. La pote, tinker bude. Najama de la yaraga, go go go, Jimatha swan, a jimaloye. Kunabega, Lugo, Kakwa Sashapo, Koashima, Hobuso Dagoba. Mammy Badi de Ngedonga, Kaloti Suni Midai, Kunabega Lude, Gogo, why didn't they damn you, Kajingede? Yoyolado, Bella Chita Kakane Chucho, Betuja, didn't they Muguma Bluchinobo? The two Kaza Chadriga, Miawe Kaza Pilu Miabo. The choke carriga, go go day. Yes, same my yard as Surago, the dwallu pite. Kerker pay by light dalo, then Kazaya de car, Lelopo, Alien Salom, Senzabane. Ludema, Dilo, Kerker pay by night chit we go, Chacho yabare. A chitu dane, she da back guaraba. Kerker ne yediga, be so dwan in there. John Lord dwan in there, Surago, then you chitaba. Chiuteya neya dwe male, kiso soda shibare. Nedwe jalalo, nopia lechide ka, edi chirigo, kekepe ba, piachola nan kelo, gogo, then chizute mimaba. Nga tati shide, nga, lone kede subido po. Degelo, pian so piakeye. Neya hounwe go, a tutele, pian la sote, chide ku shikebare. A yinga, tapo houndry, pianji de a car. Bessie houndry go, pian to me de a car, do the yone, pipiat a cuckoo bar, lulio, sessa, the dia la media. The catale male, go mania con lodgy so be, a omigade. The choludega, twelqua dora jabby so be me, go, omwe cable. The job pipiatuga, boom ye piet lobby so be me, lugo, the job be the job. Name when is he get it? Takaga, a piano, then a gentia car, cogo, a shankude. Bessie on the chogo, my pote, to petero, go lega, a lulio, lambo media. Then a jinga, nega, di halanemio. Who halanemione, boaga, Bessie to a miaji tellum sababu. A houndwe, the more that yardwe go matope, eh, that way, gownwe go tello yamam hobu no loop yore. ကိုတယောက်တည်းဒီလိုဖြစ်တာမဟုတ်ဘူးထင်ပါရဲ့အရာအလိုကိုလောဘကြီးပြီးချန်ထားရိတ်ခက်ခြင်းနဲ့ကိုနဲ့တူတဲ့လူလဲအများကြီးရှိလောက်မှာပေါ့ဟိုအစားဟောင်းပဲဖြစ်ဖြစ်ဝါကျင်ချင်းဒေရာလီစာအုပ်ပဲဖြစ်ဖြစ်ပြီးတော့ဒိတ်လွန်နေတဲ့အချစ်ကိုပဲဖြစ်ဖြစ်ပေါ့တခါတလေမှာမှတရားတစ်ခုကိုကိုတို့လက်ခံရပါတယ်တချို့လူတချို့ကိစ္စကို
ကိုဘယ်လိုကြိုးစားပြီးရယူပေးမလဲမရခဲ့တာဟာကိုတို့မတော်လို့မကောင်းလို့မဟုတ်ပဲအဲ့ဒီအရာတွေကကိုတို့နဲ့လုံးလုံးမသက်ဆိုင်လို့ဆိုတော့ကိုပေါ့တကယ်လို့အစားကပြန်စားလို့ရရင်ဘယ်လိုအခြေအနေရမျိုးစီနေရောက်ချင်တယ်လဲတဲ့ကိုကိုတချို့ကမေးတယ်ဒီအမေးကိုကိုတွေးတော့ခက်ဖူးတယ်အဖြစ်မျိုးမျိုးလဲပြေးခက်ဖူးပါတယ်သူကိုပထမဆုံးချေတွေးဆခဲ့တဲ့အခြေစီကိုပြန်ရောက်ချင်တယ်အဲ့ဒီတုန်းကဘာလို့လို့ပြောခက်ဖူးတယ်သူကိုမျက်ရည်ကျစေခဲ့တဲ့အခြေစီကိုပြန်ရောက်ချင်တယ်သူကိုကိုကောင်းကောင်းလေးတောင်းပါချင်တယ်ကိုတမင်လောက်ခဲ့တာမဟုတ်ကြောင်းပြောပြချင်တယ်သူနဲ့နောက်ဆိုးချေနှုတ်ဆက်ခွဲခွာတဲ့ခြေစီကိုပြန်ရောက်ချင်တယ်ကိုမငုံမီးအောင်နေမယ်ကိုဘလော့ကြက်ခံနေကြောင်းသူ့ကိုသိစေချင်တယ်ဒီလိုခြေမျိုးစီဘယ်တော့မှပြန်ရောက်နိုင်မှာမဟုတ်မှန်းနောက်ဆိုးတော့လေကိုနားလည်လိုက်ပါတယ်တွေ့ကြုံခဲတာတွေထိခိုက်နာကျင်ခဲတာတွေပျော်ရွှင်ခဲတာတွေဟာတစ်သက်မှာတစ်ချက်တစ်ခါပဲမို့ပုံလေးနဲ့ခဲတာပါကြာဖို့တဲ့စကားတခွန်းကဖရဲသခင်ကဖြစ်ခဲ့တန်းဆန်းစိုးဖြတ်ချက်ထမပေးပါဘူးတင်ကိုလက်လှော့ဆော့ဆိုင်းစီတာကပုံကောင်းတဲ့ຢာတွေကိုသိန်းကိုပေးချင်လို့ပါတဲ့ပြေဆုံးတဲ့ຢာပြေဆုံးသွားပါစေလေနာဂါကတော့ရမလာသေးပါဘူးပျော်ရွှင်နိုင်မဲ့နီလန်းကအမျိုးမျိုးရှိနေတာပဲလေနောက်တကြီးပျော်ရွှင်ခြင်းရောက်လာတဲ့အခါသင်မြင်မြင်ဖတ်ဆုပ်ထားနိုင်ပါစေလို့ကိုမြှင့်လိုက်ပါတယ်အဆက်သွယ်ပေးမယ်မမေးပါတခါကကိုကိုတရရောက်ကပြောဖို့တယ်မတွေ့တာကြာပြီဖြစ်တဲ့လူနှစ်ယောက်ဟာဝိဖက်ဖို့တောင်အတော်တန်အာယူရတယ်တဲ့နေကလာကြပြီဖြစ်တဲ့လွှမ်းဆော့ပူဆွေမှုကိုယူစားတဲ့တွေ့ကြောက်လားအတွေ့တာကြပြီဖြစ်တဲ့ဝါနဲ့နောက်တော့ကိုဖာထေးချင်ခဲ့လူလားပဲတိမ်ဖုံထဲမှာဒီလူလူတယောက်ရှိလားသူဓာတ်ပုံကိုသင်သိထားသေးတယ်သူ့နံပါတ်ကိုသင်မဖြတ်သေးဘူးဒါပေမဲ့သူ့နန်းသင်သိမတွေ့ဖြစ်ဘူးတနည်းမှာစကားဘဏ္ဍခွန်မတောင်အပြုတ်ဖြစ်ခဲ့တော့တာဘဝကိုပြတ်ပန်းခံလှူရှာနေရတယ်လောကစိတ်ဖိအားများတယ်ဒါကပဲတင်တို့အချစ်ချင်းကိုဂရုစက်လေးထားမှုတွေယုံနဲ့သွားစေခဲ့တယ်အချစ်တော်တော်များများမှာတင်တို့ကြကတယောင်းစင်ရောင်ရော့သွားပြီလို့သင်ထင်ခဲ့တယ်ဒါပေမဲ့သူ့တည်င်းကိုကြားရင်တဲ့ဆေးလှူရှားလာတယ်သူအဆင်မပြေတာသိရင်သင်အဆင်မကောင်းဖြစ်တယ်တကယ်တော့သူနဲ့ပတ်သက်တဲ့ကိစ္စသေးသေးတချို့ကိုတောင်သင်မှတ်မိနေတော့မှသူပါကြိုက်တယ်အရင်ကသူရှိခဲ့တဲ့သူ့မူချက်သေးသေးလေးတွေကစသင်သိနေခဲ့တယ်မဆက်သွယ်တိုင်းမေးသွားတာတော့မဟုတ်ပါဘူးရှစ်ဆက်မဲ့နေရက်တွေမှာသူကမနှောက်ရှက်ဖို့သင်ရွေးချယ်ခဲ့လို့ပါ။တန်ရုံးစက်တမျိုးကပါဇက်ဖျားမှာအမျက်မချိတ်ထားလဲရင်ထဲအမျက်သိထားပါတယ်။တချို့ကတွေ့စားမှာပဲရင်ခဲတဲ့ကယင်းဤဖူးသူတယောက်လိုမျိုးခံစားရတယ်။တချို့ကြတော့မတွေ့ရတာကြာခဲ့ပေမဲ့အချင်းချင်းမေ့သွားတယ်ဆိုတာမျိုးမရှိခဲ့ဘူး။တချို့ကတော့ပြောတယ်။ဘယ်လောက်ခင်မြဲတဲ့တန်ရုံစင်ပဲဖြစ်ဖြစ်မတွေ့မဆက်သွယ်တာကြာရင်တစ်ချိန်ချိန်မှာတော့ပြောက်ပြက်သွားတာပဲတဲ့စိတ်မှန်တဲ့တန်ရုံစင်ကအခြေရတိုက်ဆောင်မှုကိုခံနိုင်တယ်လို့တော့ကိုထင်တယ်တချို့ကတွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေလွှမ်းဆော့နေတတ်ပြီဆက်သွယ်သည်ဖြစ်စေမဆက်သွယ်သည်ဖြစ်စေမေ့သွားမှာတော့မဟုတ်ပါဘူးတကယ်လွှမ်းဆော့တဲ့အခါတကယ်လို့တနေ့နေ့မှာကိုအရန်လွမ်းနေတဲ့လူတယောက်ကိုတွေးရင်သူ့ကိုစိန်ပါပြောချင်တယ်လေတချို့ဒီလိုဖြေတယ်တနေ့မှာသူ့ရဲ့65ရက်ရှိတယ်ငါရဲ့အဲ့ဒီနေ့ရက်တိုင်းမှာ
မြင်တွေ့သမျှကြားသမျှတွေ့တော်သမျှအရာအလုံးနင်းကိုပြောပြခြင်းနဲ့ဒါပေမဲ့အခြေကကသရှိတော့ဒီစကားတွေကိုတသက်လို့ပြောလဲကိုမမဟုတ်ဘူးအဲ့ဒီတော့လူရင်းတူရှင်ပဲပြောမယ်နင်းကိုငါလွမ်းတယ်ဒုတိယကိုလွမ်းတဲ့အခါအခြေကနှိမ့်လိုက်တာလို့ခံစားရတယ်အလို့သွားရလမ်းမှာသူ့ကိုလွမ်းမိတတ်တယ်တမဲစားချီမှာသူ့ကိုလွမ်းမိတတ်တယ်တခါတလေမြင်ကြဖြာကူးချေခါဆစင်တူတဲ့ရေတခုကိုမြင်တာနဲ့သင်လှန့်ခွန်လိုက်မိချင်းတယ်လူတချို့ကကိုအနားမှမရှိပေမဲ့ရင်ထဲမှာရှိနေတယ်မြင်တွေ့ချင်းပေမဲ့မမြင်ရမိပစ်ချင်းပေမဲ့မမြင်ရဖြစ်တယ်တတိယလွန်ဆော့တာနဲ့ပတ်သက်ပြီးသူအများကနေလက်နေခင်းမှာဘာမှမခံစားရပေမဲ့ညရောက်လာတာနဲ့လွန်ဆော့ချင်းကရုတ်ထလာတော့တယ်ဦးနှောင်းထဲမှာဥတီရမယ်အဲ့ဒီလူကိုပဲတတိယနေတော့တယ်တတိယလွမ်းဆော့ချင်းကအချင်းတပိုးကြောင့်နှုတ်ထလာတာလဲဖြင်ကောင်းဖြစ်မယ်တငချင်းစီကနေမတူတဆာသူ့နာမည်ကိုကြားလိုက်လို့လဲဖြင်ကောင်းဖြစ်မယ်ဘာကြောင့်ပြချက်မှမရှိပဲလွမ်းဆော့မိတာလဲဖြင်ကောင်းဖြစ်မယ်ကိုကိုကိုအလို့ရှုံးအောင်နေလဲရင်သူ့ကိုတတိယဖို့အချင်းမရှိတော့ဘူးလို့လဲထင်ကြပါလိမ့်မယ်ဒါပေမဲ့တတိယလွမ်းဆောင်ခြင်းဆိုတဲ့အရာကအရက်ကိုအချင်းလို့ဆိုတဲ့ညကိုကြော်ဖြတ်နိုင်ခဲ့ရင်တောင်လူမရှိသူမသိလူသူကင်းမဲ့တဲ့လမ်းကိုကြော်ဖြတ်နိုင်မှာမဟုတ်ပါဘူးတချို့အချိန်တချို့အချိန်တွေမှာသူ့ကိုသင်တတိယမိလွမ်းမိအနေတတ်တော့မတွေ့တာကြပြီတတိယလိုက်တာလို့သူ့ကိုသင်ပြောပြချင်နေခဲ့တာလူတယောက်ပြောင်းလဲသွားတဲ့အခါကိုတို့ဒီတသက်ကဖြောက်ဖြူးမနေပါဘူးခရော့တော်လန်းတွေကိုလည်းရောက်နေရပါတယ်လေပြင်းမှုတိုက်တံကိုခံရပြီးတဲ့နောက်မှာညီချချင်းရဲ့တံဖိုးကိုနားလည်ခဲ့ရတယ်ထိခိုက်တံရရမှစိတ်မှန်တဲ့တန်ရုံးစင်ရဖို့ခက်ခဲတယ်ဆိုတာသိလဲရတယ်အခြေတော်တော်များများမှာသင်ပြောင်းလဲသွားတာဟာသက်တွင်းစိတ်သိကြခိုင်တမ်းမသွားလို့မဟုတ်ပါဘူးအရာတော်တော်များများကိုသင်တံဝေကရသွားလို့နားလေသဘောပေါက်သွားလို့ပါအရင်တုန်းကသင်ဟာယူတော့ပြင်ပြတဲ့အချစ်ကိုမျှော်လင့်ခဲ့တယ်အချစ်ကိုရဖို့ဘာကမှမငဲ့ပဲဘိုးဖလန်လို့သင်မိတူရဲခဲ့တယ်နောက်ကျမှသင်သီးလိုက်ရတာကအချစ်တွေသင်ဘလောက်ပိဆက်ပိဆက်တပတ်သားကသင်လိုခံစားခြင်းမှာခံစားနိုင်တယ်ဆိုတော့ပါပဲအချစ်တော်တော်များများဟာနက်နက်ဆိုင်ဆိုင်ချစ်လေအချစ်ချင်းကိုစီတန်းဘခထားလီပါပဲပြင်းရှာရှာတောင်းလုံတဲ့အချစ်မီးတဲ့တွင်ငွေလောက်ကျွမ်းနေတဲ့အချစ်ကောင်းမှလူကိုပုံနှွေးထွေးမှုပိနေတယ်ဆိုတော့ကိုသင်တဖြည်းဖြည်းနားလည်သဘောပေါ်လာခဲ့တယ်အကွာဝေးမရှိရားလီတော့တက်မခံပဲအချင်းချင်းဖက်တွန်နေထတဲ့စာရင်ရုပ်ရှင်နဲ့ပျော်ရွှင်ခြင်းကမှပိုစင်မန်ဘိုးယိုကြီးအားထားရတဲ့ဆိုတော့ကိုသင်သိလာခဲ့တယ်အရင်နှုန်းကသင်ဟာဘာကုမဂယုမဆိုင်ပဲကိုရဲ့စင်းမှန်တဲ့နှလုံးသားတစ်စုံကိုတခြားသူလက်ထဲလွယ်တကူထည့်ပေးလိုက်တတ်တယ်နောက်ကျမှလူတိုင်းဟာကိုစင်မှမူနဲ့မထိုက်တံမှသင်သိလာခဲ့ရတယ်လူဟာတန်ရုံးစင်နဲ့ပတ်သက်လာရင်ကိုကိုတဲ့အတွက်တခွက်ချန်ထားရမယ်ဆိုတော့ကိုသင်တဖြည်းဖြည်းနားလည်လာခဲ့တယ်အချင်းဟာဆောင်တဲ့လူကိုသင်အတင်းနှိုးစရာမလိုမှဆောင်းမြုံလို့ရမလာနိုင်တဲ့သူကိုဆောင်းမြုံဖို့မသိမှန်းသင်နားလည်လာခဲ့တယ်စိမ်းမှန်တဲ့နှလုံးသားကိုတကယ်ပိတ်ထိုက်တဲ့သူ့အတွက်ပဲချန်ထားလိုက်ပါလူဆိုတာဒီလိုပါပဲမပြစမ်းတမ်းနေမပြဆုတ်ရှုံးနေတာပါပဲပြီးတော့မပြအကျိုးများရလိုက်မပြပိုက်ဆက်လိုက်ပါပဲရင်တို့ကသင်ဟာတူအာအယူလုံးချစ်เสียကောင်းလုံးတယ်
အခုချိန်မှာသင်ဟာထက်မြက်ပြီးသိညာနဲ့ပြည့်စုံတည်ညီနေပါပြီ။ရင်းနှုံးကပဲဖြစ်ဖြစ်လက်ရှိချိန်မှာပဲဖြစ်ဖြစ်တကယ်တော့သင်ဟာသင်ကိုယ်တိုင်ရဲ့အကောင်းဆုံးသင်ဘက်ဖြစ်ပါတယ်။ရင်တဲ့ခံစားရခက်တဲ့အခါလူတစ်မျိုးကရင်တဲ့ခံရခက်နေပေမဲ့ထုတ်ဖော်မပြတတ်ဘူး။ရင်တဲ့အလိုမကျတာရှိရင်ထုတ်ဖော်ပြောလိုက်ရင်ကောင်းသွားတယ်လို့ဘိပလက်လူတွေကပြောပေမဲ့လည်းအဲ့ဒီကိစ္စကိုတကယ်စိတ်တူကိုယ်သူခံစားပေးနိုင်မဲ့သူဘယ်နှယောက်ရှိနိုင်မလဲ။နားလေသဘောပေါက်သွားခဲ့လို့လည်းဖြစ်ကောင်းဖြစ်မယ်။မောပနွားနဲ့သွားခဲ့လို့လည်းဖြစ်ကောင်းဖြစ်မယ်။အပြည့်ဆောင်စိတ်ခံစားချက်တွေကိုတင်တယောက်တည်းပဲခြေဖြတ်ချင်ခဲ့တယ်။အပြုံးကိုလေထောက်သူတွေချန်ထားပြီးမျက်ရည်ကိုကိုကိုတဲ့အတွက်ထားထားလိုက်တယ်။တဲမှာလဲတောက်ခံမထားနိုင်တဲ့အခြေရှိမှာပါပဲ။ဥပမာတနေ့တာလိုလိုပြီးတဲ့နောက်မောပန်းနေပေမဲ့လဲအပြန်ရောက်ချေဝေယဝဲစာလိုရောက်သေးတယ်။ဥပမာအခြေချကြီးချစ်တဲ့လူတယောက်နဲ့နာဂတစ်ခုကိုပိုက်ဆိုင်ရခါနေချေကြောင်ကြောင်ကြောင်နောက်ပိုင်းမှာပြန်တွေ့တဲ့အခါတစိမ့်ဖြစ်သွားကြတယ်။ကိုနဘေးကလူအတွက်ဒီလောကကြီးအတွက်ကျင်နာမှုရနှုံးပြထိတ်ထားမှလို့သက်ကိုယ်သင်ကတိပေးတယ်။ဘာအခက်ခဲကြုံကြုံဘလောက်နာကျင်နေလဲနောက်ဆိုးချေမရောက်မချင်းလှပါကောင်းမှုမှုပေါ်ထားတဲ့ညွန်လေးချက်တွေမဆုတ်ရှုံးရဘူးလို့သက်ကိုယ်သင်တောင်းဆိုတယ်။ဒါကြောင့်သင်မငိုဘူး။သင်ဒေါသမထွက်ဘူး။သင်မငြီးဘူး။သင်နားလည်မှုပူရှိလာတယ်စိတ်ခံစားချက်ကိုအလွယ်တကူမထုတ်ဖော်တော့ဘူးချစ်တဲ့သူကိုပူချင်ရမယ်ပူချင်တာရမယ်လို့မတောင်းဆိုတော့ဘူးအတန်တိတ်ပဲသင်ပိဆက်နေခဲ့တော့တယ်တကယ်လို့ပြန်လည်ပိဆက်သူရှိရင်သင်ဝမ်းမြဝမ်းသာလက်ခံတယ်တကယ်လို့မသိကြိုးကြုံတဲ့သူရှိရင်သင်သာသာလေးလှက်ထွက်လိုက်တယ်ဒီလိုနားလည်မှုရှိတဲ့သင်ဟာမြင်ရသူရင်ကိုနင့်စေပါတယ်ဒီလိုစတဲ့ပိုင်ဖတ်ဖူးပါတယ်အမြဲတမ်းရင်းနေတတ်သူတရားဟာတနည်းနည်းမှာယုတ်တဲ့အငူပြီဆိုရင်တခြားလူထက်အသာကျဲတယ်အချောင်းကပျော်ရွှင်နေတတ်သူတရားစိတ်ညစ်သွားပြီဆိုရင်ဒါဟာသူတကယ်ခံစားသွားရလို့ပါတမာနေတဲ့လူတရားနာတယ်လို့ညီးပြီဆိုရင်ဒါဟာသူတကယ်ထိကြိုက်နာကျင်သွားလို့ပါတဲ့ရင်ထဲခံစားရခက်တဲ့သူဟာပျော်ရွှင်ခြင်းကိုနည်းနည်းပဲရပေမဲ့လွယ်တကူကြည်နံရရက်တတ်သူလည်းဖြစ်တယ်တခြားလူရဲ့ယူဆိုင်တဲ့စကားတခွန်လေးထားတဲ့စကားတခွန်တန်းတင်သူတို့အကြာကြီးပျော်နေတတ်တယ်ပျော်ရွှင်ခြင်းတွေဝန်းရံခံထားရသူကပျော်ရွှင်ခြင်းကိုသိဂူးမဆိုင်မိတတ်ဘူးပျော်ရွှင်ခြင်းကိုမျော်လင့်နေသူကတော့မပျော်ပါလောက်တဲ့နှွေးထွေးမှုတွေတခုဆိုပေမဲ့ရင်ထဲကခါသေးမှုတွေကိုအားဖြော့စေနိုင်တယ်တကယ်လို့ဖြစ်နေရင်ခံစားရခက်တာတွေကိုရင်ထဲပဲသူကမထားပါနဲ့ရင်ဖွဲလို့ရနိုင်တဲ့သူစီရင်ဖွဲလိုက်ပါသင်ဟာတယောက်တည်းထီးချင်မနေပါဘူးဒီလောကမှာသင်ကိုနာလည်းတဲ့သူချစ်တဲ့သူနားထောင်ပိနေသူရှိနေပါသေးတယ်လူတချို့ကိုမိတ်လိုက်ပါကိုဘယ်တော့မှဖွဲ့ချိမှမဟုတ်တဲ့ဘယ်တော့မှလည်းဖြတ်ထုတ်မှမဟုတ်တဲ့လူတယောက်ရဲ့ဖုံးနံပါလူတည်းရဲ့ဖုတ်ထဲမှရှိပါတယ်ကိုဘယ်တော့မှထုတ်ပြောမှမဟုတ်တဲ့ဘယ်တော့မှလည်းမိတ်ပေးမှမဟုတ်တဲ့လူတယောက်ရဲ့နာမည်လူတည်းရဲ့ရင်ထဲမှရှိပါလိမ့်မယ်သင်တတိယနေတဲ့အဲ့ဒီလူနဲ့သင်ဘယ်လောက်ကြာကြာမတွေ့ဖြစ်ခဲ့ပြီလဲသင်ကုန်တိုင်းလဲမမမီးလောက်ပူးထင်ပါတယ်သူ့အကြောင်းတခြားလူပြောတဲ့အခါသင်ကဩသူလားငါစောကြီးထဲကမပေးပြီလို့သင်ပြောတတ်တယ်တကယ်တမ်းမှာတတိမရတော့တာမဟုတ်ဘူးထပ်ပြီးအစကိုမဖော်ချင်တော့တာတေဘွားတယ်သူ
ta trouble la roma, hobu sudago, tendide. Dubuago, te, don no shema, hobu sudago, tendide. Dajao, the dia lebe, tupon bio ye. Nini be mele, wigaba chanibi, tama kera. Mammy ba de de. Me you matrana in de, imap yo kera nyat a chuma, tu nepata de, lo shamu lirigo, te, do me mi dade. Eddie Chimuma, then the longer, Sakane, Kundwata de. Do, Sipinia lalo, de, do me dade. Then eh, Quaqua be no by, yellow bear, do. Pyobyo shishwinla. Do the chogo, de, the diani lepo bersuda, then the liane, the dimia ah, may pay da mugo, de, blue nine cable. The kaga, may suit yoga, gogo me bude. Chichima, Papillo, met don't the choke she yadale. The pedaga, Dugo, Daya tata, wicked down, Duga, Eddie Lugo, Mamma Yane, Pinny yadale. Ludiago, Sazer Nene, Chicka Pumabe, Chesuda, Ziza Jauchem Hobe, Quello Chesudago, now let the Bob of Maba. Do ye, Namle Mujau, Deco. Najin Zigadale Pink of Pime. Do Jesia Jow, Dego, we will double lay dale Pink of Pime. Do ne, Quaqua Gaza, do go, a jaji moly mellow, de, tank on tank and marble. Dabu me, yet we, Jala da ne emya, de ye dema, do, ne ya yuda, the pipi ne la gede. Now so ma, do po, de, chelemachi. Mole, mamumi dobu. The dia mi de che, nenele, kaza mi da lope. Tegero, Lulu chin jaga, sega musoda. De up yamata, the kalo chetai bina. Chin yaji yubi, de pipi, mejo, la chimbala. Then yin tema, duha, de pipi, motoku pietom maba. Tadale, mole dane, bedoma, tamami yado babu. Maybe po, cut that soda, good dee body. The choga, knit the door jar, che you yare. The choga, the boaza, che you yabare. Maybe lepa dolo, pedugama, tego, adamam kaibabu. Tabi me, tee tema, ni yalo de cho, quattro tana in basilo, gum yo lepare. Tamale, tego, de get chitta do rego, te. Teta nine ma bali. Taita tutia guda, chippa. What a thema, ludwea, dusulai, chitta like babe. The choga. Do jang me de duha, pomalo, no soma, di dua jadalo. The chojadole. Do chitta me de duha, poma pita sudago, lantwema, di dua jade. Do diago, chitta chima, duha, go dre, pomala. Poor Mala Sodago, they send me that jabble. Ya you mabe pipit. So show mabe pipit. The pedago, gonzo chit with her, besa chinigede. Do ma she de, choyen chedrigo santalo, do ha, de tata, a poor pinna de lo, they tingede. Do diago, chitaka. Do go, ma chit ni mibi sodago, di liene, pa mamma grebe. เตะสัจฉิณีเก้เดฉิตุยเปซะเยฉิตุยเปลี่ยนๆเล่มเลยโลเตยอยู่จีเก้เดตูโกฉิตเตเตนะลงตาโกตูน่ะแลเมลโลเตทิงเก้เดดาใบแมเปลี่ยนแลเปซะมุไม่ရှိတဲ့အချက်ကတဲ့แท้ရည်တော်တယ်လို့အရာမရောက်ခဲ့ဘူးမျောလေးချက်တစ်ခါမဲ့ရင်ချက်တစ်ခါရွတ်သွားရတယ်တင်းမှာချက်လိုက်မိတဲ့သူက They yet be samugo, limitababu. They pay their chicko, nga. Yate yatailo, yada lube, lutin body. The gallo, tinga. Machi me de lupo. They che alongo, bobby le me ye. Then he need to change ye. Do a sopego, they, kaya de ka. Eddie chitrigo, bayon de po. A che, mammy doda go, they, lita me balime. Go go. The girl chit to the owner, to suit her car.
အဲ့ဒီလူကိုပြန်ချစ်ဖို့တင်းတလုံးသာအာနယ်သွားတော့တယ်။ဒါကြောင့်မာချမီတဲ့သူချစ်ဖို့မထိုင်နိုင်တဲ့သူနဲ့ကြုံတဲ့အခါလက်ပြနှုတ်ဆက်တတ်ပါစေ။လမ်းခွဲရဲပါစေ။မိပေးတတ်ပါစေ။ချစ်ကတန်ဖိုးကြီးလွန်ပါတယ်။သေကိုတကယ်ချစ်တကယ်နားလိုက်တဲ့သူကမှသေအချစ်ကိုမကွဲမကြည့်ဖို့ကောက်ကွယ်ဆက်ရှောက်တတ်တာပါ။ဘဝတသက်တာမှာသင်ချင်မိတဲ့သူတိုင်းကချစ်ခံထိုက်သူဖြစ်ပါစေ။ကိုကိုတကယ်ချစ်တဲ့သူနဲ့ဆုံတဲ့အခါသင်မှာချစ်တတ်တဲ့အင်အားရှိနေပါစေ။နောက်တစ်ခေါက်မှာကောင်းကောင်းတန်ဖိုးထားရအောင်။တချင်တပိုးရဲ့အောက်မှာဒီလိုကွန်မလေးတစ်ခုဖားလိုက်ရတယ်။တခြားလူနဲ့ချက်ထားတဲ့ချက် history တွေကိုအခြေတအောက်ကြာမှာငါဖျက်လိုက်တတ်ပေမဲ့နင်းနဲ့ပြောခဲ့တဲ့ကြောင်းရတွေကိုတော့ငါမဖျက်ခဲ့ဘူးနင်းဓာတ်ပုံတွေလည်းငါဖုံထဲမှာသိထောင်နေမယ်ငါကိုလှပတဲ့အမှတ်တရတွေနင်းအများကြီးပေးခဲ့တာဖဲ့တော့များမှနင်းနဲ့ပြောခဲ့တာတွေကိုဖျက်ပစ်ရတဲ့သက်တည်းငါမှရှိမလဲမသိဘူးနောက်တကြိမ်အချစ်ရောက်လာတဲ့အချိန်လောက်မှထင်ပါရဲ့မိတ်ဆွေတယောက်ကပြောတယ်တခါတလေမှရှိခဲ့ဖူးတဲ့အချစ်ကိုပြန်ပြောင်းအောင်မေ့ကြည့်တဲ့အခါလမ်းခွက်ခရရတဲ့အကြောင်းပြချက်ကဂါတိကသနဲ့ရေစရာကောင်းနေခဲ့တယ်အဲ့ဒီအချစ်နဲ့နောက်တစ်ဖန်ပြန်ဆုံချင်းပြောင်းလဲချင်းတန်ဖိုးထားချင်ပေမဲ့လက်တွေ့မှာတော့ဘာမှအတတ်နိုင်ခဲ့တော့ဘူးတဲ့ဆဆချင်းမှာငါတို့ဟာဘယ်လိုချေးရမှမသိဖြေကောင်းဖြစ်ခဲ့ကြတယ်။ဒါကြောင့်တရားရောက်ကိုချေးတဲ့အခါအားစိတ်ချစ်ခဲ့မိသလိုကမောကမတုံတုံအားရှိခဲ့ကြတယ်။ယင်းထဲမှာသိချစ်ပေမဲ့လည်းဗဇက်ကကိုလိုကလစကားတွေပြောမိတတ်ခဲ့တယ်။မမိပါသေးရဲ့လား။ယင်းတို့ကနှစ်ယောက်သားညှိခုံကြတဲ့အခါဘယ်သူကမှခေါင်းကိုအရှုံးပေးချင်ခဲ့ကြဘူး။တမန်စကားရင်ဆုံးပြောသူဟာရိုးသူလို့ထင်ခဲ့တယ်နည်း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 ချစ်တဲ့သူဟာပုံနဲ့နာသူလို့ထင်ခဲ့တယ်ဒီလိုနဲ့နှစ်ယောက်သားညှိခုံမြဲညှိခုံရင်တကယ်ပဲလန့်ခွဲလိုက်ကြတော့တယ်တချို့ကလက်ထွက်သွားပြီဆိုတာနဲ့တသက်မတွေ့ကြတော့ပါဘူးနှစ်ယောက်သားချစ်ကြတဲ့ဆိုတာကချစ်ချင်းရှင်းပြန်ဖို့မဟုတ်ဘူးဘယ်သူကဘယ်သူထက်ပို့ချစ်တယ်ဆိုတာမျိုးဘယ်သူကဘယ်သူထက်ပို့ပေးဆက်တယ်ဆိုတာမျိုးနိုင်ရှင်ဖို့မဟုတ်ဘူးအချက်ကကေကနနဲ့တိုက်တာပြလို့ရတဲ့အရာမျိုးမဟုတ်ပါဘူးအရင်ကဖြစ်ပြဆိုးရှိုးခရရတာတွေကိုသင်နောင်တရဝမ်းနည်းနေစရာမလိုပါဘူးအခုလက်ရှိချိန်မှာဘယ်လိုချိန်ရမှာဆိုတာကိုသင်သင်ယူနိုင်ခဲ့တာအတွက်ဝမ်းသာလိုက်ပါနောက်တစ်ခါအချင်းနဲ့ဆုတ်တွေ့တဲ့အခါကောင်းကောင်းတန်ဖိုးထားဖို့ကိုတော့မမေ့နဲ့ပေါ့ရစ်ဖွဲလို့ရနိုင်မဲ့သူတယောက်ရှိချင်တယ်ငငယ်တုန်းကကိုတို့ဟာငိုရင်းငိုရင်းရယ်မိကြတယ်ကြည်လာတော့ကိုတို့ဟာရယ်ရင်းရယ်ရင်းငိုမိကြတယ်တခါတလေမှာငငယ်တုန်းကရှိခဲ့တဲ့အဲ့ဒီပွက်လဲမှုမျိုးကိုလွန်ဆောင်မိပါတယ်မကြင်နာတာနိနာတာတွေနဲ့ကြုံတဲ့အခါတရရကိုရှာပြီးပြောပြလို့ရတယ်ဆေရှုတဲ့အခါဘာမှကွယ်ဝဲစရာမလိုပဲအုံကိုပဲလို့ရတယ်အခုချိန်မှာရောအရွယ်ရောက်ပြီးတဲ့နောက်အရာအားလုံးကိုတယောက်တည်းဤဆိုင်တတ်တဲ့အခြေရှိခဲ့တယ်ဘလောက်မောပန်းလဲကိုတိုင်ထံမိုးတယ်ဘလောက်နာကျင်လဲကိုတိုင်ပဲကြိတ်မိတ်ခံတယ်အရွယ်ရောက်သူတည်းရဲ့လောကကဒီလိုပါပဲတစ်ဖက်မှာတုတ်တိတ်ခိုးငိုရင်တစ်ဖက်မှာအကျိတ်ပြီးတောက်ခံနေတစ်ဖက်မှာနာကျင်လဲတစ်ဖက်မှာအဆောင်ပြိုးတယ်ကြည်ရတာတငယ်ချင်းတွေများတယ်ဆိုပေမဲ့စိတ်ချင်းပေါင်းတဲ့သူကဘယ်နှယောက်မှမရှိဘူးသင်အဆင်ပြေတော့ကသင်နာသူတို့ရောက်လာပြီသင်အဆင်မပြေချေအဝေးကိုသူတို့ထွက်သွားကြတယ်ဘယ်သူကမှသင်ဒီနေ့မော်လာမော်ဘူးလား
စာပြီလားမစဘူးလားဆိုတာကိုရေမဆိုင်ကြဘူးဘာကြောင့်စစ်တီခိုင်ဝါနေတယ်လဲဘယ်သူမှအမေကြတော့ဘူးတပြည့်ပြည့်နဲ့သင်နှုတ်ဆက်တန်းလာခဲ့တယ်တချို့ကတော့ပြောတယ်ဒါဟာရေကျက်တဲ့လက္ခဏာတဲ့တကယ်တော့ဒါဟာထီးကျန်တဲ့ဆိုတာကိုသိကုန်တိုင်းပဲသိတယ်။နားလည်ပေးသူမရှိခဲ့လို့စကလုံးတော်တော်များများကိုရင်ထဲမှာပဲသင်သိထားလိုက်တော့တယ်။တကယ်တော့ရေဖွဲလို့ရမယ်လူတယောက်ကိုသင်လိုချင်နေခဲ့တာ။သူရှိမှသင်ဟမဆော့စတန်။သိခါမဆော့စတန်။ငိုချင်တဲ့ခါငိုရဲချင်တဲ့အခါရဲလို့ရတဲ့လူတယောက်ကိုသင်လိုချင်နေခဲ့တာ။တက်ခိုင်တဲ့ချောင်းတစားကိုချွတ်ပြီးလူညံ့သိမ်မွေးတဲ့ကိုနှကိုဖြစ်ရှိနေချင်ခဲ့တာ။ကိုလျှိုးဝဲချက်ကိုသူ့ထိုးဖို့မှာစိုးရိမ်စရာမလို။ကိုပြောညာချက်ကိုသူ့လွန်ရဲမှာကြောက်စရာမလို့ပဲရိုးရိုးသားသားအချင်းချင်းရင်ဖွဲအချင်းချင်းနှွေထွေမှုကိုရယူနိုင်တာမျိုး။သင်ကရောတရားရောက်ရဲ့အဲ့ဒီလိုရင်ဖွဲလို့ရနိုင်မဲ့လူတယောက်ဖြင်းနိုင်မလားယင်ဘဝခီးဖို့ရစ်ကျက်တဲ့ဆိုတာငါစောင့်မနေတော့ဘူးနင်လည်းပဲပိုကောင်းတဲ့ဘဝစီရှေရှုဖို့ကြိုးစားနေတာပဲလို့ငါတည်နာလည်လိုက်တယ်နောက်ပိုင်းနေ့ရက်တွေမှာငါတို့တွေတွေ့ကြတော့မှာမဟုတ်ဘူးနင်အဆင်ပြေနေပါစေလေတဲ့လူတယောက်ကဒီလိုစတေးတာတင်နေတွေ့ခဲ့ဖို့တဲ့ရင်နာစရာကောင်းဆုံးလမ်းခွက်ချင်းကအော်ကြီးဟဲကျဲညီးကိုရဖြစ်တော်တူမရှိဘူးတန်လို့ကွဲကြီးရင်နာတာတွေမရှိဘူးနေုံသာစကားကိုတည်တည်ငြိမ်ငြိမ်ပြောနေနိုင်သေးတယ်ဒါပေမဲ့ချင်းချင်းရဲ့ရင်ထဲမှာတော့သူဆက်လက်လျှောက်လမ်းမဲ့ညွန်လင်းချက်တွေရှိတော့တာတချို့အချစ်ကဒီလိုပဲလေခီးတထောက်ရောက်မှရုတ်တရက်မြွန်လေးချက်တွေပျောက်ဆိုးသွားကြတယ်လူအများကမေးတယ်အဆုံးသာမရှိနိုင်မှန်တီလျက်နဲ့ဘောကဘာဖြစ်လို့လူနီယောက်ကိုတွေးဆအောင်ဖန်တီးပစ်တယ်လဲတဲ့သင်သိပါသလားမညာထက်ကလူတယောက်တိုင်းဟာကြက်ကလေးတွေလိုလင်းလက်တယ်ပင်လယ်လိုက်တွေလိုနူးညံ့တယ်တသက်တာသူရှိမနေလဲအခြေတူတူတွင်းမှာလူကိုမရခက်စီပါတယ်တွေးဆိုခဲ့ပြီးချစ်ကြိုက်ခဲ့ပြီးပြေဖက်ခဲ့ပြီးနားရှုပ်ခဲ့ပြီးအချင်းချင်းရဲ့ကောင်းကွက်ကိုတွေးမြင်ဖူးခဲ့သလိုအချင်းချင်းရဲ့ဆိုးကွက်ကိုလည်းတွေးခဲ့ပြီးပြီးဘဝမှာလူတို့ချိုးရဲ့ထွက်ပေါ်လာခြင်းကသိကိုပြောရှင်မှုစီရစီလမ်းညွန်နေကြလဲဖြစ်ကောင်းဖြစ်မယ်တချို့ရဲ့ထွက်ပေါ်လာခြင်းကသက်ကိုပိုကောင်းတဲ့သင်ဖြစ်ဖို့သုံးသင်နေကြလဲဖြစ်ကောင်းဖြစ်မယ်ဒါကြောင့်ဆိုရှိုးသွားတာတွေအတွက်သင်စိတ်ထိခိုင်းနေစရာမလိုဘူးဆိုရှိုးခြင်းဟာလဲစတဲ့ခြင်းရဲ့တကားတစ်ချပါပဲကိုတို့ဟာအချစ်ကိုနားမလဲချစ်တတ်ဖို့နားမလဲတဲ့လူတယောက်ကနေလူတရားကိုကောင်းကောင်းချစ်တတ်ဖို့တဖြည်းဖြည်းသင်ယူခဲ့ရတယ်တဖက်လူရဲ့လက်ကိုဆုကန်လိုက်ပြီဆိုတာနဲ့ကောင်းကောင်းတန်ဖိုးထားရမယ်ဆိုတာကိုလည်းသိနားလည်ခဲ့ရတယ်ဘယ်လိုလူမျိုးကကိုနဲ့တက်တော်တလက်ဆိုတာကိုသိနားလည်ပါတယ်အကြိုက်ဝသနာချင်းမတူလဲရုပ်ရည်ချွန်မောမနေရင်လဲသူမှသက်ကိုအိုမင်းတဲ့ထိချင်းနိုင်တဲ့နှလုံးသားတစ်စုံရှိဖို့လိုတယ်ဆိုတော့ကိုသင်နားလည်လာတယ်။နှစ်လရာသီကထူချမှုမရှိရုပ်ဆင်းလုံးတော်မှုတစ်ခါတလေမှာအချစ်ကိုအားဖြော့စေတာမှန်ပါပဲ။ဒါပေမဲ့အချစ်ကိုကိုတို့ယုံကြည်နေကြသေးတယ်။ဒီလောကမှာကိုကိုအေးအတူပူအမြဆန်စီစာချောင်းပြောမဲ့လူတယောက်တော့ရှိသေးတယ်လို့ကိုတို့ယုံကြည်နေသေးတယ်။အဝေးဆိုးချေသည့်ကိုတို့နဲ့ခရီးအဝေးသည့်အတူရှောင်းလမ်းမဲ့လူကိုပေါ့ငါတစ်သက်ကိုနင့်နဲ့အတူခီးဆက်ခြင်းနဲ့အတူဆက်မဲ့ခီးကငါလဲချံဘဝတစ်ခုလို့ထိပေါ်လို့ပြုံးရွယ်ပြီးပြောနိုင်မဲ့လူတယောက်နဲ့
သင်ဆိုပါစေလို့ကိုဆူတောင်းပေးလိုက်ပါတယ်အထီးကျန်တဲ့နေရက်တွေကိုတယောက်တည်းဖြန်လမ်းမယ်ဖြန်နာနေတဲ့အချိန်မှာအဖော်ပြူပေးသူရှိတယ်ပြင်းတဲ့အချိန်မှာစကားပြောပေါ်ရှိတယ်မုန်တဲ့အချိန်မှာပခိုးတစုံရှိတယ်အိမ်ပြန်ရောက်တဲ့အချိန်ပြုံးနေကြိုးဆိုးတယ်ဒါဟာငါတို့လိုချင်တဲ့လိုချိုစိတ်ပေါ်တဲ့ဟုတ်ပါတယ်အရွယ်ရောက်သူတို့ရဲ့ကဘာဟာကလေးငယ်တွေထက်လိုချိုစိတ်ချမှုကင်မဲရတယ်အခြေတော်တော်များများမှာကိုတို့ဟာခက်ခဲတွေကိုတယောက်တည်းရင်ဆိုင်ဖြေရှင်းရတယ်ပျော်ရွှင်တဲ့အချိန်ဝေမျှเสียလူမရှိသလိုဝမ်းနည်းချိန်မှလည်းအဖို့ပြူးသူမရှိခဲ့ဘူးကိုတို့ကိုကြည်ရတာကြားခိုင်တမ်းမှသလိုရှိပါတယ်တကယ်တမ်းမှာကိုတို့ဟာတခြားလူကိုမိခိုရမှာကြောက်လို့ပါကိုတို့ကိုကြည်ရတာခက်ခဲကိုတယောက်တည်းဖြည့်ရှင်းနေတယ်လို့ရှိပါတယ်တကယ်တမ်းမှာကိုတို့ဟာကိုကိုကိုအာဓမကြည်ပြင်းအောင်လုပ်နေတာပါဒါပေမဲ့တစ်ခါတလေမှတော့ကိုတို့ဟာတခြားသူတွေလိုအခြေခံချင်းနေကောက်ကွက်ဆော့ဆော့ခံချင်းနေလူထုံးမှုလေနည်းနည်းရတာနဲ့ဟမ်းမဆောင်နိုင်ပဲမျက်ရည်ဝဲချင်ခဲ့ပါတယ်စကားတခုံးကဒီလိုဆိုတယ်ထိကျချင်းကိုသင်တည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်ပါစေဘယ်သူကမှလည်းတသက်လုံးသင်နဲ့တူမရှိနိုင်ပါဘူးငါတို့ဟာတကူတော်ခီးသွွားတွေပါဒါပေမဲ့ကိစ္စမရှိပါဘူးတယောက်တည်းနဲ့လည်းနေရာနာချိန်ဆနိုင်ပါတယ်ရှုပ်ထွေးလာတဲ့လောကကြီးမှာကိုကိုကိုချစ်တဲ့စိတ်ကောင်းမြင်စိတ်နဲ့ရှေ့ဆက်မယ်တဲ့ဘယ်သူကမှအထီးမကြံချင်ပါဘူးဒါပေမဲ့ထီးကြံတဲ့နေရက်တွေထဲမှာကိုကိုကိုတည်တည်မွေ့မွေ့ကောင်းကောင်းဆက်ဆံရင်ဒီနေ့နေ့မှထီးကြံတဲ့နေရက်တွေဟာရခဲတဲ့နေရက်တွေဆိုတာကိုသိလာမှာပါဘဝကရှိလျာလုံးတဲ့နှစ်ယောက်တူရှိချိန်မှာတယောက်ကိုတယောက်စိတ်မပြတ်ပါစေနဲ့တယောက်တည်းဖြစ်နေရင်လေကိုကိုကိုစိတ်မပြတ်ပါစေနဲ့အထီးကျခြင်းတန်းမှာပြောင်းဝဲတတ်အောင်သင်ယူရင်ဘဝထဲကမထင်မှန်းတဲ့ပျော်ရွှင်ခြင်းတွေကိုပွေဖက်နိုင်ပါစေတန်ဖိုးမထတတ်ရင်ပတ်ဆိုင်ဖို့မထိုက်တန်ပါစညင်းငွေပြီဆိုရင်စိုးသားခံနေပြီလို့အရင်ကကိုထင်ခဲ့ဘူးတကယ်တမ်းမှာတော့အချစ်ပေါ်သွားပြီလို့စထင်တဲ့ချိန်မှာပဲတကယ်ချစ်ကစဖြစ်ပေါ်လာတယ်ဆိုတာကိုနောက်မှကိုသိလဲရတယ်ညီငွေပြီလို့သင်ခံစားရချေနောက်တယောက်ကိုသင်ရွေးချယ်လို့ရပါတယ်ဒါပေမဲ့လာစစသိမ့်မှုဆိုတဲ့အသိပေးလက်ပတ်မှုထဲမှာပဲသင်တဝဲဝဲလည်နေမှာပါပဲတချို့ကနှဲ့တော်ကြာအချစ်ကိုဖာလိုက်ထိလိုက်ပါပဲတချို့ကြတော့ရသည်ဥဒုလိုအချစ်ကိုပြောင်းလိုက်လဲလိုက်ပါပဲတယောက်ကမေးတယ်သူတယောက်ဟာကို့ပေါ်စိတ်ပြင်းပြမှုမရှိတော့ရင်ဒါဟာသူကို့ကိုမချစ်တော့တာလားတဲ့တဖက်လူကငင်းကိုမချစ်တော့ဘူးလို့ပြောပို့လို့လားလို့သူ့ကိုကိုပြန်မေးလိုက်တယ်မပြောပါဘူးတဲ့ဒီလိုဆိုရင်တဖက်လူကငင်းကိုထားခတ်ချင်ပြီလို့ပြောဖို့လို့လားလို့ကိုမေးလိုက်ပြန်တယ်မပြောဖို့ပါဘူးတဲ့အချိန်တော်များများမှာချစ်တခုအိဆက်တင်ကြီးသွားပြီဆိုရင်ညီငွေသွားလို့ချစ်တော်လို့ကိုတို့အထင်မှတ်တကြတယ်အချင်းမှာတန်မြင့်ကြွေးကြော်ချေရှိသလိုတင်ကြီးနဲ့ထိုက်သွားချေလည်းရှိပါတယ်တကယ်ချစ်ဆိုတာနစလေးနိုင်လို့ချစ်ချောင်းကြိုက်ချောင်းပြောနေမှာမဟုတ်ပါဘူးအချက်ချင်းဖော်ပြရင်ခန္ဓာထက်ဝါချီကိုဖြတ်ကျော်ခတ်ဖူးသလိုစိတ်ပြတ်အားငယ်ချီကိုလည်းအတူဖြန့်သခတ်ကြတာပါအချက်ချင်းကြီးကျက်ညှိကုံရဖြစ်ချီမှာတောင်းတစ်ဖက်သားကိုစော့လော့စော့ခွာမဲ့ဆိုတဲ့တွေးမျိုးဝင်တာပါဒါကမှစိတ်မှန်နဲ့တပေါ်လို့တူတူကရှိနေမဲ့အချစ်ဖြစ်ပါတယ်တချို့ကအချစ်ကို
ရှာအင်ကြီးအဖြူတစ်ထည်ဖြစ်တင်စားတယ်။အဲ့ဒီအင်ကြီးကိုတွေ့တာနဲ့တိုင်နှင်းသက်မိလို့သင်အိမ်ဝယ်ပြန်ခဲ့တယ်။အင်ကြီးကိုဝတ်တက်ခါတိုင်းသင်ဂျင်နတ်ဝါမြောင်မိတယ်။နောက်တော့အဲ့ဒီအင်ကြီးကိုသင်အချိန်ကြီးလျှော်ခဲ့တယ်။ဗီဒီယိုထဲကထိုးလာတိုင်းအတော့ကျတချို့ရှိခဲ့ပေမဲ့အဲ့ဒီအင်ကြီးကိုတွေ့တိုင်းသင်တနေ့သက်တုံးပဲ။ဟိုတိုင်ကျိန်ငတ်နေတုံးပဲ။ဒါကအဲ့ဒီအင်ဂျီကိုသင်တန်ဖိုးထားလို့အင်ဂျီဟာအမျက်ကြီးကောင်းနေခဲ့တာပါ။အဲ့ဒီအင်ဂျီဟာလူတဦးတယောက်ဖြစ်တဲ့ဆိုရင်လေအဲ့ဒီတိုင်းပါပဲ။နှစ်ယောက်သားနှစ်ပေါင်းများစွာပုံသင်ဆက်ဆံတနေ့သက်နေတာဟာတဖက်လူစိတ်ကောင်းနေလို့မဟုတ်ဘူး။သူကိုသင်တပ်ဖို့ထားလို့ဖြစ်တယ်။သူမှာရိုးစိုးတဲ့အမြင့်ကန့်စင်ကောင်းတဲ့ခြုံရင်းချက်တစ်တစ်လေးတွေရှိနေလေ။သူဟာသက်စိတ်ထဲမှာတခြားရာနဲ့စာထုတ်လို့မရတဲ့ပြိုက်ဘက်ကင်းတဲ့သူဖြစ်နေတာဟာသင်တပ်ဖို့ထားမှုကြောင့်ပါ။ဒီလောကမှာအရာတော်တော်များများဟာသင်တပ်ဖို့ထားတတ်မှသင်အမြင့်ပိုက်ဆက်ရမှာဖြစ်ပါတယ်။နားလည်မှုရှိပေမဲ့နားလည်မခံရတဲ့အခါအရင်ကနားလည်မှုရှိတဲ့သူတယောက်ဖြစ်ချင်ခဲ့တယ်။တခြားသူကိုသွားမနှောက်ယှက်ဘူး။အပူမကပ်ဘူး။တခြားသူအတွက်ဖြစ်တွေ့စဉ်းစားပေးမဲ့ဆိုရင်တခြားသူကလည်းကိုယ့်ကိုကောင်းကောင်းဆက်ဆံလိမ့်မယ်ပေါ့။ဒါပေမဲ့အခြေကြလာတာနဲ့မျှကိုပုံမပြောရွှင်လာတဲ့အပြင်မောပါလိုက်တာလို့ခါစားခဲ့ရတယ်တချို့ကပြောတယ်သင်နားလည်မှုရှိလေကျင်နာမှုမရအချစ်မခံရလေတဲ့သင်ဟာချစ်ဖို့ကျင်နာခံရဖို့မထိုက်တန်လို့မဟုတ်ပါဘူးသင်ကိုမလိုအပ်ဘူးလို့သူတို့ထင်လို့ပါသင်ရဲ့ပေးဆမှုမှာသူတို့နေသားကြသွားတယ်သင်ရဲ့သိခံမှုမှာသူတို့ကြည်သားရသွားတယ်တခါတလေလူတို့ဘက်ကအလွန်ကိုသင်နားလည်မှုပေးမှပဲလို့သူတို့ထင်တယ်ဒီလိုနားလည်မှုရှိတဲ့သင်ဟာတခြားသူထက်ပုံများတဲ့နင်းနာမှုနာကျင်မှုကိုခံစားနေရတော့တယ်လူတယောက်ကပြောဖို့တယ်သူဟာငငယ်တုန်းကအိမ်မှာစီပေါ်ရေးကြတဲ့တော့တခြားလူကောင်းကောင်းစားကောင်းကောင်းဝတ်တာမြင်တိုင်းစိတ်ထဲကြိတ်အားကြခဲ့တယ်မိဘတွေကိုဝန်ပီးစီမှာဆိုးလို့အေကိုတော့သူဘာမှဖွင့်မပြောမတောင်းဆိုရခဲ့ဘူး။နောက်အရွယ်ရောက်လာတော့ကိုခွန်အားနဲ့ကိုလိုချင်တဲ့အရာတွေကိုဝယ်လာနိုင်ခဲ့တယ်။ဒါပေမဲ့နေနေတုန်းကရှိခဲ့တဲ့သင်ငယ်မှုတွေကြောင့်အဲ့ဒီအရာတွေဟာကိုနဲ့မတန်ဖိုးလို့ပဲသူထင်ခဲ့ပါတယ်တဲ့။နားလည်မှုရှိတဲ့သူတွေဟာဒီလိုပါပဲကိုဘာကိုစိတ်နဲ့သက်တယ်ဘာလို့ချင်းနဲ့ဆိုတာစိတ်ထဲပဲသိထားတတ်တယ်တခြားလူမမေးရင်သူတို့ဘက်ကစဖွင့်ပြောတတ်ကြဘူးစိတ်ထဲခံရခက်တဲ့ခါမှလည်းသူတို့ဟာအပေါက်ကွဲရဘူးမဖက်ပြောရဘူးကိုကြောင့်တခုခုကိုဆူရှုံသွားမှသူတို့ကြောက်လို့ဖြစ်တယ်နားလည်မှုရှိတဲ့သူကတခြားလူကိုကောင်းဆိုဂယုစိုက်တတ်ခံစားပေးတတ်တယ်ကိုကိုကြားတော့ရောနားလည်မှုရှိပေမဲ့နားလည်မခံခဲ့ရဘူးမဟုတ်လားတကယ်လို့သင်နားလည်မှုရှိရင်ကိုခံစားချက်ကိုလော်လာမှုပေးပါစိတ်ခံစားချက်ကိုသူ့ဝဲသိစစ်ထားမဲ့အစားတတိရှိရှိထွက်ပေါက်ပေးထုတ်ပြောပါလို့ကြံပြုချင်ပါတယ်လူတချို့ကသင်နားလည်မှုနဲ့မထိုက်တန်ပါဘူး။သင်ကြိတ်မိတ်ခံစားတာတွေတခြားသူတွေစဉ်းစားပေးတာတွေကစိတ်ကိုတကယ်ချစ်တဲ့လူကိုရင်နာစေပါတယ်။ရှေးဆမလမ်းမှာသင်နားလည်မှုကိုသဲပေါ်နားလည်ပေးတဲ့သူအတွက်ပဲခြံထားပေးပါ။သင်ရဲ့စိတ်မှန်တဲ့စိတ်စေတနာကသဲဘဝကိုပုံနှူးညံ့နှွေးထွေးစေမှာပါ။နာကျင်လေတိတ်ဆိတ်လေလူဟာ
အရွယ်ရဲလာတာနဲ့အမျှငိုတာတောင်အသာတိတ်ပါပဲ။အရင်နှစ်တွေတုန်းကလူတွေနဲ့အရညှင်းခုန်တက်ခဲ့တယ်။သူတပြည့်ကိုကိုထင်မြင်မှားတဲ့အခါတကုံလုံးမှာရှိတဲ့အားတွေကုန်သွန်ပြီးဖြစ်ရှင်းတာမျိုးလုပ်ခဲ့တယ်။ဒီနေ့ပိုက်တွေမှာတော့စိတ်ဟာပုံမတည်ညီလာခဲ့တယ်။ကိုကိုနမ်းလိုက်တဲ့လူနဲ့ကြုံတဲ့အခါလိုလိုနေရင်နှုတ်ဆက်မှုကိုရွေးချယ်လိုက်တော့တယ်။ပြောစရာဖြစ်ရှင်းစရာစကားမရှိတော့လို့တော့မဟုတ်ပါဘူး။တချို့စကားတွေကပြောလဲအယံမရောက်လို့ပါ။စကားတစ်ခုံးကဒီလိုဆိုတယ်။ဒီကိုနားလည်တဲ့သူကဒီကိုပုတ်ပုတ်ပြီးကြည်လင်လန်းဆန်းစေတယ်။ဒီကိုနားမလည်တဲ့သူကဒီကိုပုတ်ပုတ်နှုတ်ဆက်စေတယ်တဲ့။အရင်ကနင့်နဲ့ခံရတိုင်းကိုနဘေးကလူကိုရစ်ဖွဲ့တတ်ခဲ့တယ်။နောက်တော့ကိုရင်နာတာတွေကိုကိုဘလူပုံဖို့ပြောပြလဲသူတို့ကဟာဒါလေးများစိတ်တမထားပါနဲ့လို့ခပ်ပေါ်ပေါ်စကားတခွန်းဆိုတယ်။တချို့ကကိုဘက်ကမှားတာလို့ဝေဖန်စိတ်ဖြားတယ်။ဘာကိစ္စမဆိုကိုဘက်ကကြောင်တရားကိုအရင်ရှာပါလို့ကိုကိုသူတို့နာချတန်သေးတယ်ဒါပေမဲ့တည်တည်ပါရဲ့လားလူတယောက်စိတ်ထိခိုက်သွားတဲ့အခါသူလိုအပ်တာကသူ့ကိုကြိုကြောင်ပြောပြနာချမဲ့လူမဟုတ်ပါဘူးဘာတွေဖြစ်ခဲ့ဖြစ်ခဲ့သူ့ဘက်ကနေခက်ခဲမှမှရတည်ပြီးသူ့ကိုကောက်ကွယ်ပေးမဲ့လူကိုလိုတာပါလူတယောက်ဟာကိုအောင်ကိုကိုတက်လာတဲ့အခါလူတိုင်းကိုပြုတ်ပြပြီအဆင်ပြေပါတယ်လို့ပြောတတ်လာတဲ့အခါတကယ်တမ်းမှာသူတကယ်အဆင်ပြေနေတာတော့မဟုတ်ပေမဲ့ခက်ခဲဆုံးချိန်ကိုသူတယောက်တည်းဖြတ်ကျော်လာခဲ့တဲ့အတွက်ဘယ်သူပေါ်မှာမျှော်လင့်ချက်ထားမနေတော့တာဖြစ်တယ်လူတယောက်ဟာရေထဲနာကျင်လေးပုံပြေတိတိစိတ်နေတတ်လာလေးဖြစ်တယ်တကယ်လို့သင်ဟာလူတယောက်ပေါ်ကျင်နာတယ်မိတ္တာရှိတယ်ဆိုရင်သင်ဟာသူ့ရဲ့နေမင်းဖြစ်ပါစေ။ဝိဖန်ပြစ်တင်မှာထက်သူ့ဘဝသူ့နေရက်ကိုဖေးမှຫນွေထွေပေးနိုင်ပါစေ။လွမ်းဆွမှုတစ်မျိုးကိုမနှောက်ရှက်ဘူးလို့ခေါ်တယ်။ဒီလောကမှာကိုနဲ့တူတဲ့လူတချို့ရှိလောက်မှာပေါ့။တရားရောက်ကိုရုတ်တရက်လွမ်းမီးတယ်။ဒါပေမဲ့မဲစိတ်မပူဖြစ်ဘူး။ဖုံးမဆက်ဖြစ်ဘူး။စိတ်ထဲမှာပဲတိုးတိုးတက်တက်လွန်လိုက်မိတယ်တချေချေမှာနောက်ထပ်ပြန်ဆုံကောင်းဆုံးမယ်ဓမ္မမဟုတ်တရားရက်မှာယင်တစ်ချိန်ကားလိုမျိုးစကားစားမိတွေပြောပြင်ကောင်းပြောပြကြမယ်လို့ထင်ခဲ့တယ်ဒါပေမဲ့အချိန်ကိုလွန်လာတာနဲ့မျှတခါတုန်းကနေရက်တွေစီငါတို့အရောက်မသွားနိုင်ခဲ့ကြတော့ပါဘူးလူတချို့ကိုသင်ဗနချိန်တွေးတွေးသူနာမည်လူပုဒ်တံကိုသင်မမှမိတတ်ဘူးတချို့ကိုကြတော့မတွေးရတာကြာနေလဲသူနဲ့ပတ်သက်သမျှသင်မှတ်မိနေတတ်တယ်တငကြတချို့နဲ့အတိတ်ကအကြောင်းတွေဆန်အကြောင်းတွေပြောဖြစ်တတ်ခါတိုင်းတချို့ကကိုကိုကိုအဓမ္မငါသူ့ကိုစောကတဲ့ကလောချခဲ့ပြီးပြီမိပေလိုက်ပြီလို့ပြောတတ်ကြတယ်ဒါပေမဲ့နှလုံးသားရဲ့ဒုက္ခနေရမှာတော့သူနဲ့ပတ်သက်တာတွေမကြမကြတတိယမိတုံးပါပဲတစ်ချိန်ကအတူကြီးခဲ့ဘူးတဲ့ရုပ်ရှင်တွေအတူနောက်ထောင်ခဲ့ဘူးတဲ့သချင်းတွေမဖြဲရဲလို့ထိတ်ထိတ်ထားခဲ့တဲ့မက်ဆေ့ဟောင်းတွေကြီးမီကြာမီတဲ့အခါနှလုံးသားထဲလောင်ပေးထားတဲ့အမှန်တရားတွေကလူလော်လာခဲ့တယ်တခါတခါသူ့ကိုအရာလွမ်းတယ်သူနဲ့ပိနာသွားပြီနင်းနေကောင်းလားအဆင်ပြေလားလို့မေးချင်လိုက်တာဒါပေမဲ့အခြေလွန်ခဲ့ပြီလူပြောင်းသွားခဲ့ပြီအဲ့ဒီလိုနှုတ်ဆက်မေးလို့ရမယ်အနေထားမျိုးငါတို့မှမရှိတော့ဘူးဒါကြောင့်တွေးနေနှုတ်ဆက်နေမှာထက်အလွမ်းကိုရင်တထထားလိုက်တာကောင်းဆုံးပဲတဲ့တယောက်ကပြောတယ်လွမ်းဆုံးမှုတစ်မျိုးကအာလိုသီအောင်အော်ဟဲကြင်ညာလိုက်လို့ရပြီမယ်လွမ်းဆုံးမှုတစ်မျိုးကတော့တမထွက်အောင်နှောက်ရက်ရက်တာပါပဲ။ဘဝထဲမှာလ
တို့ချုံနဲ့တွေ့ဆိုတာဟာကိုတို့နဲ့သက်ဆိုးတိုင်ရှောက်လန်းဖို့မဟုတ်ဘူးဘဝတကွေတခဏမှကိုတို့ကိုနှွေးထွေးမှုပေးပြီးအဖို့ပြူယူတတ်တတ်ပါတွေ့ဆိုချင်းချစ်ကြိုက်ခဲ့ချိန်တုန်းကကိုတို့ဟာစိတ်မှန်တဲ့ချစ်ချင်းနဲ့အချင်းချင်းချစ်ခဲ့ကြရတယ်ခွဲခွာချင်းနှုတ်ဆက်ချိန်မှလည်းနောက်လာမဲ့နေရွက်တွေမှာမနှောက်ရှက်တော့ပါဘူးနော်လို့စကားတခွန်းဆိုခဲ့တယ်ရှစ်ဆက်မလန်းမှာနင်းညချမ်းပါစေငါလည်းပျော်ရွှင်ပါစေပေါ့အရင်နီဆုံးတစိမ့်တချို့ကပြောတယ်လောကမှာအဝိဆိုးအကွာဝေးဆိုတာအခြေအမုံမဟုတ်ဘူးရင်းနီးသူနေအောင်တဖြည်းဖြည်းစိတ်သွာချင်းပါတဲ့လူနှစ်ယောက်ကြာပုံသင်ဆက်ဆံရေးမှာလူကိုရင်နာစီဆုံးကခြင်လုံးလို့မရတာမဟုတ်ဘူးလွန်လုံးလို့မတွေးရတာလည်းမဟုတ်ဘူးပန်ဆိုင်ထားပြီးကမှဆူဆူသွားရချင်းပဲအခြေအခိုက်တတ်တစ်ခုမှနင်းကုန်ကတတိယမိတ္တသေးတယ်ငါနားမှာနင်းရှိနေသေးတယ်လို့ပါပဲငါရင်ထဲမှာနင်းနဲ့ပတ်သက်တဲ့မှန်တရားလေးတွေသိထားသေးတယ်နေကြိုက်တဲ့သချင်းနေကြိုက်တဲ့စာအုပ်နေကြတဲ့ရုပ်ရှင်ကိုအချစ်တစ်ခုကြတိုင်းငါတစ်ခေါက်ပြန်လွှဲတတ်တယ်။ဒါပေမဲ့နောက်တော့လေနင်းကုံကဘလောက်ပဲတတိယအောင်မေ့လေငါတို့ဟာအစိဖြစ်သွားခဲ့ပါပြီ။အချစ်မှာသာဝရလှပဆုံးခြေကဆဆသေးကြတဲ့အဲ့ဒီခြေလေးပါတဲ့။အဲ့ဒီခြေလေးမှာငါတို့ဟာအချင်းချင်းပေါ်စိတ်ဝင်စားမှုပြည့်နေပေါ့။ပြီးတော့ဘက်တဲ့ခါခွာခွာရှိခဲ့ကြတယ်ခိုးကြည့်တဲ့အကြည့်တစ်ချက်ယူစင်းတဲ့မက်စစ်တီချောင်းကငါတို့ကိုတနေ့ကိုပျော်ရွှင်ဖို့လိုလစီခဲ့တယ်နောက်တော့ငါတို့ဟာအချင်းချင်းနားမရှိနေလဲပါးစားဟာစကားပြောစရာမရှိခဲ့တော့ဘူးရှိခဲ့ရင်လဲမြင်းခုရိုက်ဖြစ်ချိန်ကများခဲ့တယ်ဒီလောကမှာလူပနေရလောက်ဟာဒစိဖြစ်ကနေဒစိပြန်ပြည့်တဲ့အထိရှောင်းလန်းခဲ့ဖူးကြသလဲဆဆချင်းချိန်လုံးကနင်းကုံကစကားပြန်မပြောခဲ့ရင်ဖလန့်ဖြစ်လက်မခံခဲ့ရင်ဖုန်းနံပါတ်မလဲဖြစ်ခဲ့ရင်ငါတို့မှာနောက်ပိုင်းကပုံပြဇာလန်းတွေရင်းနာစရာကြောင်းတွေဖြစ်လာနိုင်မှာမဟုတ်ဘူးလို့တခါတလေမှငါတွေးမိတတ်တယ်ဒါပေမဲ့ငါရင်ထဲမှာအခြေချတည်ရှိနေတဲ့စိတ်မှန်တဲ့ခံစားချက်တစ်ခုကတကယ်လို့တွေ့ဆိုကြပြီဆိုရင်အချင်းချင်းလက်မလွန်နဲ့တကယ်လို့ပိုက်ဆိုင်ပြီဆိုရင်ပိုက်ဆိုင်ခဲတဲ့ချေဘလောက်ပဲတူတူထိုက်တန်တယ်လို့ငါထင်တယ်တချို့ကတွေ့စားမှာအရင်ကရင်နှီးဖူးသလိုထင်ရတယ်နောက်ထပ်ပြန်တွေ့ချိန်မှာတော့စိတ်နေခဲကြပြီဘာပဲဖြစ်ဖြစ်လေငါတို့တွေ့ဆိုခဲတဲ့အချိန်ကိုနင်းနေမျောတတတာမဖြစ်နေစေဖို့ဇာနာပြုပါれနေပေါင်းများစွာကြာလို့ငါကိုနေတတိယမိချေနေနှုတ်ခမ်းတောက်စောမှာမိထွေးတဲ့ပြုံလေးတစ်ချက်ပေါ်သွားနိုင်ပါစေလို့မောပါမှုတစ်မျိုးကမင်းဆန်တာလို့ဖြစ်တာလူဟာတခါတလေမှာရှင်သန်ရမောပါလိုက်တာဒါဟာကိုကိုကိုအာရကျဉ်းနှံ့မှုမရှိလို့မဟုတ်ဘူးတခြားလူကိုအားနာပြီးမင်းဆန်တက်လို့ပါတဲ့မိတ်ဆွေတယောက်ကပြောတယ်ဘွားမဒီလိုလူတစ်မျိုးရှိတယ်သူတို့ဟာကျင်နာတတ်တယ်စိတ်ပြောတယ်တခြားလူတခုခုတောင်းဆိုတဲ့အခါသူတို့ကဟင်အင်းလို့ညင်းရမှာကိုအားနာတယ်တခါတလေကိုဘက်ကနာချင်နာပါစေဆိုပြီးတခြားသူရဲ့မျှော်လင့်ချက်ကိုသူတို့ဖြစ်ပေးကြတယ်ဒီလိုနဲ့အခြေကြလာတာနဲ့မြကိုလိုပစ်လိုက်တဲ့အရာကသူရသက်ရထိုက်လို့ရတာလို့တခြားလူကထင်လာတယ်ကိုလိုပေးတာကောင်းရင်သူတို့စိတ်ချလက်ချလက်ခံတယ်မတော်လို့ကိုလိုပေးတာမကောင်းခဲ့ရင်ဒါဟာကိုမှားဆိုပြီးသူတို့စိတ်တူတော်သားထွက်တယ်လောကမှာရသက်ရထိုက်လို့အလကရတဲ့ဆိုတာမျိုးမရှိပါဘူးကိုလူပလက်တဲ့ဆိုတာကသူတို့ကိုကိုရင်တက်ထားလို့သူတို့ပေါ်ကို
ကိုကောင်းတဲ့ခါစားချက်ရှိလို့ပါချင်းလို့ဘာမှမငဲ့ပဲလို့ပေးတယ်ချင်းလို့နော်တာခံတယ်ဘဝမှာကိုတို့ဟာနှွေထွေးတဲ့လူတယောက်ဖြစ်ချင်ခဲ့ကြတယ်ဒါပေမဲ့လူတယောက်တည်းကကိုတို့ရဲ့ကောင်းတဲ့မတန်ပါဘူးချစ်ခင်နဲ့တတ်မှုဆိုတာဖောက်ခွက်ထက်ထထားတဲ့ရည်နဲ့တူတယ်မြုံလေးချက်တစ်ခါမဲရင်ဖောက်ခွက်ထက်ကရည်နဲ့နဲ့ရောသွားတတ်တယ်ဖောက်ခွက်ထက်ကရည်လဲကုန်ချစ်ခင်နဲ့တတ်မှုလဲကိုဆုံးသွားတဲ့အခါသူ့အပေါ်ကောင်းဖို့ကိုချစ်ကိုလက်ပန်းကြောက်သွားတော့တယ်တက်တော့တက်တာရှိတဲ့ပုံသက်ဆက်ဆံရေးတစ်ခုဆိုတာတမင်တကာလိုက်ဖာလက်ကောင်းပြနေတာမျိုးမဟုတ်ပါဘူးကိုမလုံးနိုင်ဘူးလို့ညှင်းဆန်လဲကိုပေါ်သူအပြစ်မမင်းနားလည်ပေးတာပဲဖြစ်တယ်ကိုကိုတခြားလူကူညီတယ်ဆိုတာအယောင်စင်ကြောက်စိတ်နာကြောက်ဆိုတာကိုတို့နားလည်ထားတယ်လိုသေးလိုထိုက်လို့လိုရတာမဟုတ်ပါဘူးမကူညီတာကသင်လုံးနိုင်မယ်ဆိုတာကိုသူယူကြည်လို့သူမှအင်အားမနေလို့လည်းဖြစ်လိမ့်မယ်ဒါကိုလည်းနားလည်ရတယ်ဘောခီးကရှိလျားပါတယ်တက်တော့ဖက်သာရှိတဲ့သူနဲ့ပုံသင်ဆက်ဆံရင်ရှင်းဆက်ဖို့အလန်းတွဲအင်အားရသလိုဖော်လဲရပါတယ်ကိုခွန်အောင်ကိုလောင်မြိုက်စီသူကိုတော့ကိုတို့ဖြစ်ဖြစ်ချင်းခွာရမှာပဲပေါ့တန်ရုံးစင်တချို့ကမဆက်သွယ်ရင်စိန်သွားတယ်အရင်တော့ကငါအမျက်တွေးတယ်တကယ်လို့နင်နဲ့ထပ်ဆိုခဲ့ရင်ငါဘာပြောရမလဲဘာပြောသက်တယ်လဲပေါ့ရင်တုံကောင်းလိုပဲငါဟာဘာပဲဖြစ်နေဖြစ်နေနင်းနေစကားတွေပြောမယ်လူကြသူကြအแทမှာပြောကြရဲကြမယ်ပေါ့တကယ်တမ်းလက်တွေ့မှာငါတို့တကယ်ဆုတ်တဲ့ကကြတော့မတွေ့တာကြပြီဖြစ်တဲ့လူကိုနှုတ်ဆက်ရမှတောင်းရှက်ကိုရှက်ကန်းဖြစ်ရတဲ့ဆိုတာကိုငါသိလိုက်တယ်ဒီနေ့တွေ့တွင်းမှာလို့ကြောင့်ဒါမှမဟုတ်မိသားစုရေးကြောင်တငချင်းတချို့နဲ့မဆွတ်သက်ဖြစ်တာကြာခဲ့ပြီနောက်တော့ငါတို့ဟာပတ်ဝန်းကျင်သက်ရှိလာတယ်အာယုစိုက်တဲ့ຢာတွေလည်းမတူညီကြတော့ဘူးတွေ့မြင်တွေလည်းပြောင်းလဲလာခဲ့တယ်ငါတို့ကိုဆက်သွယ်ပေးနိုင်တဲ့တခုတည်းသောအရာဆိုလို့အတိတ်ကမှတ်တရတွေပဲရှိတော့တယ်နင်တတိထားမိရဲ့လားဒုတိယကိုတတိယတဲ့အခါသူကိုအဆက်အသွယ်ပဲငါတို့အောက်ထားကြတယ်အကြောင်းကဘာအကြောင်းပြချက်ပြပြီးသူနဲ့ဆက်သွယ်ပြောဆိုဖို့ငါတို့မသိတော့လို့ပါပဲအချိန်ကရှေ့ဆက်နေတယ်လူလည်းပြောင်းလဲနေတယ်အရင်ကရင်းနှီးတဲ့လူလည်းတဖြည်းဖြည်းစိတ်သွာတတ်တာပါပဲအရင်ကချစ်ခက်ဖူးတဲ့သူလည်းခွဲခွာတရားတာပါပဲတချို့လူတွေကရှောင်ရင်ရှောင်ရင်နဲ့ပဲ꽌꽌သွားခဲ့တယ်တချို့တန်ရုံစင်ကထိုင်ရင်ထိုင်ရင်အိတ်ခဲသွားခဲ့တယ်ငါတို့တသက်မှာလူပေါင်းထောင်သောမကောင်းနဲ့တွေ့ဆိုရတယ်ယဉ်နီးရတယ်ဒါပေမဲ့လူတိုင်းကငါတို့အနာနေရကြတာမဟုတ်ဘူးလူလူလာလာနေရခဲ့သူကတော့ငါတို့စိတ်လူလဲရထိသေးထားသူတွေမို့လို့ပေါ့ဒါကြောင့်လူတရားကိုတည်ရရင်သူ့ကိုသွားတွေ့ပါစကားပြောချင်ရင်သူနဲ့ဆက်သွယ်ပါဒီလောကမှာတန်ဖိုးရှိတဲ့တာယုံးစင်ဆိုတာအချင်းချင်းပြန်လာဆက်သွယ်ကြလို့ပါငါလေးထားတာကိုလေးထားဖို့နင်နားလဲတယ်နင်ဆရာထက်သန်မှုကိုတိုးပြန်ဖို့ငါနားလဲတယ်စိတ်လိုလဲရအချင်းချင်းထိသိထားတဲ့တာယုံးစင်ကမှအချေးရဲ့စမ်းသပ်ကိုခံနိုင်မှာဖြစ်တယ်အာကိုရမဲ့စကားတွေပြောမထွက်တဲ့အခါကျမကတော့စိတ်ခံစားချက်ကိုမကွက်ဝဲတတ်သူပေါ့စိတ်ထဲခံရခက်တဲ့အခါတိုင်းခံစားချက်ကိုမျက်နှာပေါ်ထုတ်ပြတတ်ခဲ့တယ်လူတော်တော်များများကလည်းကျမနဲ့တူမယ်လို့ထင်ပါတယ်စိတ်ခံစားချက်မကောင်းတဲ့အခါတရားရောက်ကဘာဖြစ်နေတာလဲလို့မိလာမကိုညွန်လင်းခဲ့တယ်ဓမ္မမဟုတ်ကိုရင်ဖြစ်ပောက်ကွက်သမျှကိုငငယ်လေးနောက်ထောင်ပေးမဲ့လူရှိဖို့မျှော်လင့်ခဲ့တယ်။ဒါပေမဲ့တခါတလေမှာကိုကြီးမဲတဲ့တချို့ကိုလောက်ကပြော
ပြောမထွက်တဲ့အခါလဲရှိခဲ့ရတယ်။လူမာနှုတ်ပိတ်ဆော့အားရတဲ့ခိုက်တားတွေတကားတလေရှိကြတယ်။မဝမရဖြစ်လို့တော့မဟုတ်ဘူး။ထံမိုထားရတဲ့တောင်မောတရားတွေကြောင့်ဖြစ်တယ်။ကိုချစ်တဲ့လူကိုလေထံမိုးတံကောက်ွယ်ပေးချင်ရင်ကိုကကြည်လေတဲ့တောင်မောကိုထံပိုးပြီးဆစ်ဆဲရတယ်။အဲ့ဒီလိုကြောက်ပဲ။နောက်ပိုင်းမှာကိုတို့ဟာအလုတ်ဘလောက်မောမောလို့ဆရာရှိတာကိုပြစ်ဆုံးအောင်လုပ်တယ်။ချစ်သူရည်စားနဲ့လက်ခွဲခန်းရင်တောင်ဓမင်းတော်ကောင်းကောင်းစားတယ်။ကိုကိုကိုသေချာကယူဆိုင်မှာကိုချစ်တဲ့ကိုနမေးကလူတွေကိုသွားကယူဆိုင်ဖို့ကိုမှအားရှိမယ်ဆိုတာကိုတီးလိုက်လို့ဖြစ်တယ်။လူဘဝတစ်သက်မှာအရက်ခက်ခဲတဲ့ခြေခါတောင်းလို့တော့ရှိနေတယ်။ကိုတို့သက်ကွယ်နိုင်တယ်အလုပ်လက်မဲ့ဖြစ်နိုင်တယ်။တငငချင်းတချို့ဆိုးရှိုးနိုင်တယ်။ပျော်ရွှင်မှုတချို့ပျော်ဆုံးနိုင်တယ်။အဲ့ဒီအခိုက်အတန့်မှာကိုဘဝပင်ပန်းလိုက်တာ။ဆင်းရဲဒုက္ခရောက်လိုက်တာလို့ကိုတို့ခံစားရမှာပါပဲ။ဒါပေမဲ့အဲ့ဒီခိုက်တလေးကိုကိုတို့ကြော်ဖြတ်နိုင်သွားတဲ့အခါကိုကိုချစ်တဲ့ချစ်သူတဲ့ကိုတို့ဆုံးနိုင်တယ်။အလုပ်သေးကိုကိုတို့ရနိုင်တယ်။ကိုတို့မှာကြိုစားခွေရှိသေးတာပါအခုလက်ရှိအချိန်မှာကိုဘာခက်ခဲနဲ့တွေ့ကြုံနေပါစေကိုယူကြည်ထားရမှာကဘဝမှာမမိုင်းချေရုပ်ဆိုးချေဆိုတာရှိတယ်အဲ့ဒီအခြေတွေစစ်စင်သွားနိုင်တယ်ပြည့်စုံသွားနိုင်တယ်ပြီးတော့တောက်ပတဲ့လှပတဲ့နေရက်တွေပေါ်လာနိုင်တယ်တွေ့ဆုံချင်းတွေရှိလာနိုင်တယ်ကိုလူထားရမှာကစိတ်ပြင်းပြမှုကိုထိသိထားဖို့မိထွေမှုကိုရင်မာပိုက်ထားဖို့ပဲဒီလောကမှာဘဝပေါ်တည်ကြည်လေးနဲ့ပြီးကြိုးစားသူတိုင်းကဘဝရဲ့ကောင်းမွန်မှုတွေကိုထိုက်ထိုက်တန်တန်ပြန်လဲခံစားရမှာပဲဖြစ်ပါတယ်ချစ်ဖို့ရလွယ်ပေမဲ့နားလည်ဖို့ရခက်တယ်လူတရားကိုချစ်မိဖို့ရလွယ်ကူတယ်လူကူရတဲ့အကြောင်းရင်းကရင်ထဲဖြစ်ပေါ်လာတဲ့ယုံကြည်မှုတဏ္ဍတရားကြောင့်ဖြစ်တယ်။ရင်ထဲကတဏ္ဍတရားဟာအဲ့ဒီလူကိုနှင်းလို့စိတ်စိတ်စိတ်တွေဖြစ်ပေါ်လာစေတွဲကြောင့်ဖြစ်တယ်။ဒါပေမဲ့လူတရားကိုနားလည်ဖို့ကြတော့ရှိလျားတဲ့ကာလနှွေထွေးမှုစိတ်ရှိသီးခံမှုတွေလိုတယ်။အရင်တော့ကအချစ်ဆိုတာတဖက်သားကိုကိုစီကကောင်းဆုံးတွေပေးလိုက်ခြင်းလို့ကိုထင်ခဲ့တယ်။နောက်ကျမှကိုသဘောပေါ်နားလည်တာကကိုကောင်းတဲ့ထင်တိုင်းတဖက်သားတွေကောင်းချင်မှကောင်းမယ်ဆိုတော့ကိုပါ။သူလိုချင်တဲ့အရာကဖိုးတန်ရှာပါတဲ့လက်ဆောင်မဟုတ်ဘူး။သူလိုချင်တာကသူနဲ့တူအေးရပြက်ခံတဲ့သူသူနဲ့တူအေးရနှုတ်ထားတဲ့သူသူနဲ့တူကောက်ချင်းဆုတ်ချင်းတွေကိုမျက်ဝေတဲ့သူပြီးတော့ဆင်းရဲဒုက္ခခက်ခဲတွေကိုအတူရင်ဆိုင်ကြော်ဖြတ်မဲ့သူကိုပေါ့စိတ်မှန်တဲ့တန်ရုံးစဉ်ကပစ္စည်းဥစ္စာနဲ့တိုက်တာတာမဟုတ်ပါဘူးယူရှင်နဲ့တမန်နေရွက်တွေမှာတစ်ဖက်သားကိုစိတ်ရှိသီးခံမှုအပေးဖေးမကူညီမှုတွေကိုကိုပိတ်နဲ့ခဲပြီလားဆိုတာနဲ့တိုက်တာတာပါစိတ်ပညာရှင်တွေကပြောတယ်တဲ့ကိုနားလည်တဲ့သူကသင်လိုအပ်တဲ့ပူဇော်နဲ့သင်ကိုချစ်တယ်။တဲ့ကိုနားမလည်တဲ့သူကသူလိုအပ်တဲ့ပူဇော်နဲ့သင်ကိုချစ်တယ်တဲ့။သက်သောသက်သာရှိတဲ့တာရုံးစက်တစ်ခုဆိုတာလူတယောက်ရဲ့ရှင်းမှာကိုဟာကိုဖြစ်တည်မှုအတိုင်းရှင်းသန်နေထိုက်ခွင့်ရချင်းပါပဲ။ကိုပူဇော်ကြောင့်တစ်ဖက်လူတောက်လသွားမှာကိုစိုးရိမ်ပူပန်နေစရာမလိုဘူး။တကယ်တန်ရုံးစဉ်ဆိုတာအခြေရဲဆန်းသမ်းမှုဆိုးဖြတ်ကိုခံနိုင်လို့ပါကိုကိုသူနားလည်တဲ့အတွက်ကိုရဲ့ခြုံရင်းချက်အဖာချက်အားလုံးကိုသူချစ်လို့ပါတန်ရုံးစဉ်တိုင်းကအချင်းနဲ့စတင်တာဖြစ်ပြီးနောက်ပိုင်းမှာတစ်ဖက်သားကိုတဖြည်းဖြည်းနားလည်နိုင်ဖို့ကြိုးစားတာဖြစ်တယ်တစ်ဖက်သားရဲ့ဝသနာအချိုက်တစ်ဖက်သားရဲ့အတွေးခေါ်တွေကိုစနားလည်ရာကနေဓာတ်တွေဟာနေုပ်သားရဲ့အ
ချစ်ကိုဦးခိုင်မာပိုနှွေးထွေးစီတာဖြစ်တယ်။အချင်းချင်းချစ်ကြိုက်ပြီ ချင်းချင်းနားလည်မှုရှိမှာရှိလျားတဲ့ဘဝခီးမှာခီးအစုတ်တိအတူလက်တွဲသွားနိုင်ဖို့မျှော်လင့်ချက်ရှိမှာဖြစ်ပါတယ်။ကိုကိုအမှောင်ထဲပေးချမထားပါနဲ့လူတိုင်းမှာဒီလိုခိုက်တက်လေရှိခဲ့ဖို့မှာပေါ့ခါသည်မှုတွေကိုရင်ထက်သွက်ထားပြီးနေရတနေရရမှာအာရပါရအော်ဟေးကိုလိုက်ချင်တာ အဲ့ဒီနောက်အရာအလုံးကိုမိတ်ပြစ်ပြီးစစ်တပံပြန်ဆချင်တာမျိုးလေဒီလိုအချိန်မျိုးလဲရှိပူကြမှာပေါ့ဝမ်းနဲ့ပူဆွေးမှုတွေရုပ်လာတဲ့အခါငါတို့မှာရုပ်တရက်ရှိသမျှအိမ်အားတွေဆိုးရုပ်သွားတယ်ဘယ်ကနေပဲလို့အလော်ယုံပြီးဘဝကဘယ်အချိန်မှာပြန်ကောင်းလောက်မယ်ဆိုတာကိုမသိနိုင်တာမျိုးပေါ့အရွယ်ရသူတို့ရဲ့ကဘာမှာစစ်ဖီအားနဲ့စစ်စင်ရမိုးကိုရေဆိုင်ရတဲ့အခါထုတ်ဖို့ပြောဖို့အခက်တွေ့ကြရတယ်ထုတ်ဖို့ပြောတဲ့အခါဒါလေးတောင်မဖြစ်ရှင်းနိုင်ဘူးလားလို့ရက်ခံရမှဆိုးတယ်ထုတ်ဖို့မပြောတဲ့အခါရင်မှခံစားရခက်တယ်ဒီလိုနဲ့မှောင်နှက်နဲ့ညမှာရင်ကိုထိတဲ့တခြင်းတပုတ်ဖွင့်ပြီးဝါနဲ့ချင်းနဲ့အပြိုင်လက်ပြုတ်ချင်းကငါတို့ရဲ့တခုတည်းသောထွက်ပေါက်ဖြစ်ခဲ့တယ်။နင်းသေးစကားတခွန်းကဒီလိုဆိုတယ်။ရင်ထဲဘယ်လောက်ထိခိုက်လဲကိုကိုကိုအမောင်ထဲပေးချမထားပါနဲ့။ကိုခံစားချက်ကိုအကြမချက်ပါနဲ့။အချိန်မှစားပါအိပ်ပါရင်နှွေးနှွေးနဲ့ရေချိုးပစ်ပါလက်ဖက်ရေချိုးချိုးလေးသောက်ပါနေဝင်စည်းစာမျက်ရည်ပြင်တွေကြည့်ပါတဲ့ပင်ပန်းပင်းနဲ့ခံပါမကောင်းတဲ့အငွေသက်တွေကိုမောထိုးပါဘဝရဲ့နေရာတိုင်းမှာပြုတ်ပြက်လဲနေတဲ့ကြက်ကလေးတွေရှိပါတယ်တဲ့မျက်စိရှိကလန်ဘယ်လောက်ခက်ခဲကြမ်းတမ်းလဲဒါမှမဟုတ်အချစ်တော်ကြွစူးစမ်းခဲ့ပေမဲ့မျော်လင့်ချင်းလင်းရောင်ကိုအမြင်ရသေးရင်လဲအလွယ်တကူလက်မလုံးလိုက်ပါနဲ့ကိုခက်ခဲပင်ပန်းခက်သမျှကြခိုက်တဲ့မျက်ရည်တွေဟာဒီနေ့နေ့တစ်ချိန်ချိန်မှာကိုယ်ကိုလင်းလဲတောက်ပသူဖြည့်စီလာနိုင်တဲ့ဆိုတာကိုယုံပါဘယ်တော့ပဲရှိလျားတဲ့လမ်းဖြစ်ဖြစ်အစိုးတိရှောင်းနိုင်တဲ့တနေ့တော့ရှိတယ်မွဲပြမှောင်နေနေချိန်မှာလဲကိုယ်ကိုချစ်တဲ့လူတယောက်တော့ရှိတယ်ဘောအထဲမှာကကောင်ချင်းတွေလည်းအများကြီးရှိပါတယ်အဲ့ဒီကကောင်ချင်းတွေကစစ်ရှိသီးခံနေသူတွေအတွက်ပါတကယ်လို့မောပန်းပြီဆိုရင်အေးရီဝါဝါဒီလောက်အပြစ်ပါကကောင်ချင်းတွေဟာကိုရှိရစီလာဖို့လမ်းပေါ်ရောက်နေပြီဆိုတာယူလိုက်ပါလှော့ချလိုက်တဲ့အခါကျမကလှော့မချတတ်သူတယောက်ပေါ့ချစ်ခဲ့ဘူးသူကိုလှော့မချနိုင်ခဲ့ဘူးအတူရှိခဲ့တဲ့အချိန်တွေကိုလှော့မချနိုင်ခဲ့ဘူးအတိတ်ကအရာအလုံးကိုလွှမ်းမချနိုင်ခဲ့ဘူးတဲ့မိတ်ဆွေတယောက်ကပြောတယ်တကယ်တော့လွှမ်းမချနိုင်တာတွေအဲ့ဒီနောက်မမြောက်ခဲ့ပါဘူးတကယ်တမ်းလွှမ်းမချနိုင်တာကကိုကိုကိုဖြစ်နေလို့ပါငယ်ရွယ်စဉ်တုန်းကကိုတို့ရည်စားသူလေးရောက်ထားခဲ့ပူတာပေါ့ဒါပေမဲ့နောက်ဆုံးမှာကိုကိုအဖို့ပြူတာဆိုလို့တယောက်ပဲရှိတယ်ကြံတဲ့လူတွေကအချင်းကိုအရှုံးပေးသွားကြတယ်လက်တွေ့ဘဝကိုအရှုံးပေးသွားကြတယ်တွေ့ဆိုဖို့ကံပါပေမဲ့ပေါင်းဆက်ဖို့ကံမပွားခဲ့ဘူးချစ်ခဲ့ကြပေမဲ့ပြန်လည်ခွဲခွာကြရတယ်ဒါဟာကိုအမှားမဟုတ်သလိုတစ်ဖက်လူရဲ့အမှားလည်းမဟုတ်ဘူးကံတရားရဲ့လှဲ့ကွက်နဲ့မဆုံတဲ့အဖူးစာသာဖြစ်တယ်ဒီလိုဆိုရင်အတိတ်ကိုတင်းတင်းဆုပ်ကြိုက်ထားတာတွင်ကြီးနေတာတွေကိုလှော့ချပြီးကိုရှိကလူကိုကောင်းကောင်းတန်ဖိုးထားရမှာပေါ့လူတရားကိုချစ်မိဖို့လဲတပြက်အချိန်သာလိုပေမဲ့လူတရားကိုမေ့ပစ်ဖို့တသက်တာချေလိုတဲ့တဲ့မေ့ပစ်ဖို့ဆိုတာခက်ခဲတဲ့လူဖြစ်ပေမဲ့အခြေတော်တော်များများမှာကိုဟာတိတ်ထဲမှာမှတ်တရအထဲမှာတယောက်တည်းပင်ပန်းကြီးစွာ
ခံစားနေခဲ့ရတယ်ဒါဟာအတိတ်ကိုကိုစုကဲထားပြီးလက်မလုံးနိုင်ခဲ့တဲ့အတွက်ဖြစ်တယ်သူနဲ့ဘေးမှာခြားတယောက်ရောက်နေကောင်ရောက်နေနေခဲ့ပြီသူညီထဲမှာကို့အတွက်နေရာရှိတော့မှတောင်မဟုတ်ဘူးသူ့အတွက်ကိုနဲ့ပတ်သက်တဲ့မှတ်တရဆိုတာကလည်းလက်တက်လက်ယူနေတဲ့လွယ်ဝသွားနိုင်တဲ့အမှုန်တွေဖြစ်ခဲ့ပြီဒါကြောင့်ကိုကိုကိုလော်လန့်တစ်ခုပေးပါချင်းနေသေးတယ်ဆိုတာကြီးနဲ့ကိုကိုကိုမထီးခိုက်မနာကျင်စေပါနဲ့တော့အခြေဆိုတာဒီလောကမှာကောင်းဆိုးသမားတော်ကြီးပါအရာအလုံးကိုအခြေလက်ထပ်အပ်ပြီးကိုကိုကိုချက်တက်ဖို့သင်ယူရင်းအတိတ်ကိုလှော့ချခံလိုက်ပါတနေ့နေ့တစ်ချိန်ချင်းမှာကိုလှော့ချခြင်းပြီးမဲ့လှော့ချဖို့ခက်ခက်ခဲတယ်လို့ထင်တဲ့အတိတ်တွေဟာသူ့အလိုလိုကွယ်ပြောက်လွတ်ပြတ်သွားတယ်ဆိုတာကိုသင်သတိထားမိမှာပါတယောက်တည်းစိတ်သားရခဲ့ပြီတယောက်တည်းနေကြလာတဲ့အခါကိစ္စတော်တော်များများကိုသင်ကိုယ်တိုင်ဖြေရှင်းလာတားခဲ့တယ်ဖြတ်သန်းရခဲ့တဲ့ခြေခါတချို့မှာတယောက်တည်းထီးကျန်ခြေတချို့မှာတခြားလူထွက်ပေါ်လာဖို့ကိုသင်မမျှော်လဲတားခဲ့တော့ဘူးကိုယ်ကကိုပြီတလချင်းဒုက္ခနုံထဲကနေရောက်လန်းလောမြောက်ဖို့သင်ကြိုးစားတက်ခဲ့တယ်တယောက်တည်းမမပန်ဘူးလားလို့တချို့ကမေးတယ်မပန်းတာပေါ့ဒါပေမဲ့အကြိတ်ပြီသင်ဆက်ရှောက်ရတာပါပဲဒီလောကမှာလမ်းတချို့ကိုကိုယ်တိုင်ပဲရှုပ်လန်းရတယ်ခံစားချက်တချို့ကိုကိုယ်တိုင်ပဲခံစားမှသိတယ်ရင်းနှုံးကတော့တရားရောက်ဖို့ပြူတာကိုသင်မျှော်လင့်ခက်ဖို့မှာပေါ့မတရားတာတစ်ခုခုကြိုတိုင်းတရားရောက်ကိုရှာပြီးသင်ရင်ဖွင့်ငိုချင်ခန်းမှာပေါ့နောက်တော့တယောက်တည်းအလုသွားတယောက်တည်းထမင်းစားတယောက်တည်းခီးထွက်တယောက်တည်းတချင်နားထောင်တာကိုသင်စားလို့လာခဲ့တယ်အဲ့ဒီချိန်ကြာမှတယောက်တည်းလည်းစိတ်ပြေတာပဲလို့သင်တည်ထားမိလာတယ်ရင်နှုံးကစိတ်သားမရတာတွေတဖြည်းဖြည်းသင်စိတ်သားရလာခဲ့တယ်တယောက်တည်းရဲ့နေရက်ကထီးကျန်ဆန်လွန်လှတာလည်းမဟုတ်ပါဘူးရတော့ရခဲလောလတ်ချင်းနဲ့စိတ်ချလူချိုစိတ်တောင်ရတတ်သေးတယ်အေးပြက်ခံပြီးဖိုးဆော့ဖို့မလိုတော့ဘူးချစ်လားမချစ်ဘူးလားလို့တခြားတယောက်ရဲ့အချစ်ကိုတန်တရားဖြစ်စရာလည်းမလိုတော့ဘူးကိုယ့်အချစ်အားလုံးကိုကိုပေါ်မှာပဲသူချနိုင်ခဲ့ပြီကိုဝသနာပါတာတွေသင်ယူမယ်စာအုပ်တွေဖတ်မယ်ကိုကြိုက်တဲ့ရုပ်ရှင်တွေသွားကြည့်မယ်ကိုကြိုက်တဲ့ဝါစာတွေဝယ်မယ်ကိုကိုပျော်ရွှင်နိုင်မယ်အရာအားလုံးကိုသင်လုပ်နိုင်ပါတယ်နောက်အနာဂတ်တနေ့မှာကိုကိုချက်တက်လူနဲ့ဆိုရင်တော့ကောင်းဆုံးပေါ့မဆုပ်သေးရင်လည်းကိစ္စမရှိပါဘူးသင်ဟာကောင်းဆိုးသင်ပဲဖြစ်မြဲဖြစ်နေဆက်ဖြစ်ပါတယ်။နေအဆင်ပြေပါစေ။လောကမှာဒီလူလူနှစ်ယောက်ရှိတယ်။အချင်းချင်းချစ်ကြိုက်ကြတယ်။အချင်းချင်းတန်းတကြတယ်။ဒါပေမဲ့နောက်ဆုံးမှာအတူမနေကြဘူးတဲ့။ဒီစကားကိုစဆချင်းမှာကိုနားမလည်ခဲ့ဘူး။အချင်းချင်းချစ်ကြိုက်ကြသူနှစ်ယောက်ဟာဘာကူမှမငဲ့ပဲတရားရင်ငွေနဲ့တရားပြေဝင်တက်တာပေါ်လို့ထင်ခဲ့တယ်။နောက်ပိုင်းကိုနှစ်သက်တဲ့လူနဲ့ဆိုပြီးကိုနှစ်သက်တဲ့လူကိုဆူရှုံရတော့မှအဲ့ဒီစကားကိုကိုသဘောပေါက်နားလည်ခဲ့ရတယ်။ချင်းနဲ့ထာဝရကြားမှာလက်တွေ့ဆာချင်းကထားထားသေးတာပဲလေ။တန်ရုံးစင်တစ်ခုမှတချို့တွေလန့်ခွဲကြတာဟာမချစ်ကြတော့လို့တချို့တွေလန့်ခွဲရတာဟာတစောထိုးလို့မီလို့တချို့တချို့လန့်ခွဲကြတာကတော့မချစ်တော့လို့လည်းမဟုတ်သလိုအစော်ထိုးကြောက်လည်းမဟုတ်ဘူးဘာခွန်အားဘာမှမတားနိုင်တော့တဲ့အရွယ်ကြားမှာကိုနှစ်သက်တဲ့လူနဲ့လာဆိုလို့ဖြစ်တယ်ကိုနဲ့ဘဝကိုသူပင်ပင်ပန်းပန်းထက်ကြွန်နိုင်ပါတယ်ရုပ်ရှင်တန်မာတဲ့ဘဝမှာနေရလဲသူမမှုပါဘူးဆိုပေမဲ့ဒါကိုတော့ကိုအလေးထားတယ်ချရာတဲ့သူတွေ့ဆိုရင်ကိုတို့မှာရီမန်းချက်အနေမြတော့ရှိကြတယ်
ကောင်းဆုံးတွေဈေးကြီးဆုံးတွေသူ့ကိုကိုတို့ပေးချင်ကြတယ်ချေရသူရဲ့အရှိမကိုတို့ဟာအနေနဲ့များတော့သင်ငယ်တတ်တယ်ကိုအခုလက်ရှိဘဝမှာအာမလို့အာမရဖြစ်တတ်တယ်ချစ်သူနဲ့ကိုမတန်ဘူးလို့ထင်တတ်တယ်ဒီလိုအမေးလေးတစ်ခုဖားခဲ့ဘူးတယ်အရင်တုန်းကသင်သိချစ်ခဲ့တဲ့လူတွေနောက်တော့ဘာဖြစ်သွားလဲတဲ့အဖြစ်တစ်ခုကကိုယ်ရင်ကိုစူစေခဲ့တယ်ကျွန်တော်တို့လောက်ခတ်ပြီးနောက်ကျွန်တော်ရဲ့ပထမလက်ထဲမှာလူရှိနေသေးတယ်သူ့ကိုကျွန်တော်အခုတည်းရသွားကြည့်နေသေးတယ်ကျွန်တော်တွေ့တယ်မှာကျွန်တော်အိမ်မက်ထဲမှာသူရှိနေခဲ့သေးတယ်ဒါပေမဲ့ကျွန်တော်နေစဉ်ဘဝမှာတော့သူမရှိတော့ပါဘူးတငယ်ချင်းတူစီကနေတခါတလေသူ့အကြောင်းဟိုတစားဒီတစားကြာမိတာသေးတယ်။သူအစီပြင်းနေတဲ့ဆိုတာသိရတော့ခြေနဲ့သွားပါတယ်။တချုံနဲ့ထမဆူဖြစ်တော့ဘူးဆိုပေမဲ့မိလည်းမမသွားပါဘူး။တင်လည်းပဲဘဝမှာအစီပြင်းပြေဖြန့်သန်းနေနိုင်ပါစေနော်။ဒါမှတချိန်ကတတင်ကတွဲဆုံမှုကိုသင်စိတ်ပြက်လက်ပြက်မဖြစ်မိမှာပါ။ချစ်တာကိုကြွယ်ဝှက်ထားလို့မရပါလော်လီတာဆိုတဲ့စာအုပ်ထဲမှာပြောထားတယ်လူမကြွယ်ဝှက်လို့မရနိုင်တဲ့အရာပုံမျိုးရှိတယ်တဲ့ချောင်းဆိုးတာရဲ့ဆင်းရဲတာရဲ့ချစ်တာရဲ့ကိုပေါ့တချို့ကမေးတယ်လူတချို့ကကိုကိုချစ်ချောင်းနှစ်သက်ချောင်းအပြုတ်မှုပုံစံတွေပြပြီးမချစ်ဘူးနှစ်သက်ဘူးတဲ့ပုံစံမျိုးတွေလည်းထပ်ပြတယ်ဒါဟာတကယ်ပဲအချစ်လားတဲ့တကယ်တော့လူတယောက်ကိုကိုချစ်လားမချစ်ဘူးလားလို့အင်းဝေခွဲမရဖြစ်နေချိန်မှာအဲ့ဒီလူကသူ့အပြုတ်မှုတွေနဲ့သက်ကိုဖြည့်ပေးနေခဲ့ပါပြီတကယ်လို့သက်ကိုသူချစ်ရင်သူမတွေ့ဝေတတ်ပါဘူးသက်ကိုလည်းဝေခွဲမရမဖြစ်စေပါဘူးဘဝမကြာမဖြစ်စေပါဘူးဒီဒီမောမောရံတွေထဲကနေလူတယောက်ကိုပေါ်ထားတဲ့စိတ်မှန်ကိုသိသိနိုင်ပါတယ်ဥပမာသူ့ကိုမက်ဆေ့ပို့ချေတဲ့မက်ဆေ့ကိုသူလေးလေးနက်နက်ထားကြည့်ရလားသက်ကိုချစ်တဲ့လူတယောက်ဟာဘယ်လောက်လူများများဘယ်လောက်မောမောသက်ကိုစတဲ့ကြောင်းတော့ပြန်ပို့တတ်ပါတယ်တဲ့မက်ဆေ့ကိုသူမမြင်မိဘူးလို့အလိုက်ထိုက်ပြန်ပြောနေတတ်တာမျိုးတော့မဟုတ်ဘူးပေါ့တဲ့အရာအလုံးပေါ်သူနွေနွေထွေထွေစိတ်ရှိသီးခံဆက်ဆံတယ်။သင်ပါဖြစ်ချင်းလဲသူသိတယ်။လူရဲ့သာသမအာယုခံမှုကစွမ်းတယ်တဲ့။တဲ့ကိုသူချင်းမချေအချစ်တစ်ချက်တည်းနဲ့တင်ခွာချနိုင်ပါတယ်။ဒါပေမဲ့တချို့ကအားချင်းဒုချင်ဟန်ဆောင်ပြီးကိုကိုကိုလင်းနေတက်ခဲ့ကြတယ်။တချို့ကမသိတာမဟုတ်ပဲရေလိုက်ငားလိုက်သူနဲ့အတူသေဆောင်နေခဲ့တာဖြစ်တယ်ချစ်တာကိုကြွယ်ဝှက်ထားလို့မရတယ်လို့မချစ်တာကိုလည်းကြွယ်ဝှက်ထားလို့မရပါဘူးတကယ်လို့တန်ရုံးစက်တစ်ခုမှာတပတ်ကသာပိတ်ဆက်နေရပြီးအချိန်ချင်းသိငယ်နေရတဲ့ဆိုရင်လက်လော့ဖို့ဆုပ်ဖြတ်လိုက်ပါဒါမှမဟုတ်အသက်ကိုရွေးချယ်လိုက်ပါဘယ်သူကမှသိငယ်လုံးလို့မြေကြီးလောက်နေကြနေတဲ့အသက်ကိုမချစ်ဘူးဆိုတာကိုတော့သိသဘောပေါက်နားလည်စေချင်ပါတယ်ပူကောင်းတယ်ကိုအဖြစ်ကိုချစ်တယ်လူတယောက်နဲ့ဆိုတဲ့အခါအချင်းတွေသုံးမလောက်ပါလားလို့ခံစားရတယ်တသက်လို့အဖို့ပြုံးမဲ့သူကဘယ်အခြေခါမှာပျောက်ဆုံးသွားမလဲစိုးရိမ်တခဲတယ်နေရွယ်စဉ်တုန်းကချစ်တဲ့ချစ်ဟာကြည်တဲ့ခံနာပြီးတလောကလုံးကိုကြွေးကြော်ချင်ခဲ့တယ်အဲ့ဒီတုန်းကချစ်တဲ့ချစ်ကလာဆမှုအပြစ်ရေခုံသံတင်းနေပေါ်ကိုမြင်ရကြားရခံစားရတာတွေအားလုံးတစ်ဖက်သားကိုမျက်ဝေပေးချင်ခဲ့တယ်အချစ်ရှိอยู่နဲ့တင်သူနဲ့တစ်သက်လုံးဖြတ်ကျော်နိုင်တယ်ရရဆင်ပြေမဲ့လို့ကိုထင်ခဲ့တယ်အသက်ကွဲတာကိုတခါကြုံဖူးလိုက်မှငယ်ရွယ်စဉ်ချက်ကနေစံပြူသွားချိုးချက်တီသွားဖို့မလွယ်ဘူးဆိုတော့ကိုနားလည်သဘောပေါက်လိုက်တယ်တော်တော်များများက
ခရီးဆုံးထိတူမလျှောက်နိုင်ခဲ့ကြပဲချင်းနဲ့ခွဲခွာမှုကြောင့်မှာပဲတဝဲဝဲလည်းနေခဲ့တာကိုတွေ့ခဲ့ရတယ်။မှန်တဲ့အချိန်မှာမှန်တဲ့လူနဲ့ဆိုရရင်ချင်းရဲ့ခါသိမှုကိုခံရတတ်တယ်။ဒါပေမဲ့ကိုကြည်ပြင်းလောက်ဦးမှာပါ။ဘယ်လိုလူမျိုးကကိုနဲ့တဲ့တော်တယ်လဲဆိုတာကိုကိုသိလာရမှာပါ။ချစ်ကယူတော့မိုင်မဲဆရာမလို့ဘူး။ရုပ်ရှင်အဖို့ပြုချင်းကလည်းပျော်ရွှင်မှုပဲဆိုတာကိုကိုနားလည်လာမှာပါ။နောက်ပိုင်းမှာလမ်းလျှောက်နေချေပဲဖြစ်ဖြစ်အိမ်နေချေပဲဖြစ်ဖြစ်ရင်ကကျောင်းတွေကိုကိုတတိယကောင်ရောက်မှာပါဒါပေမဲ့ကိုစင်မကောင်းမဖြစ်တတ်တော့ပါဘူးမမနဲ့တတ်တော့ပါဘူးအဲ့ဒီအရာတွေကပြည့်စုံသွားခဲ့ပြီကိုလည်းကိုဘွားနဲ့ကိုရှင်းနေခဲ့ပြီဆိုတာကိုနားလည်သွားလို့ပါသူမရှိတဲ့ကာလတွေတွင်းမှာကိုဟာတယောက်တည်းစိတ်သာရနေခဲ့ပါပြီနေဘူးဘူးမိုးရွာရွာကိုကိုကိုကောင်းကောင်းယူဆိုင်တက်ခဲ့ပါပြီကိုကိုကိုမနာကျင်မထိခိုက်ဖို့စားလျှောက်နေတက်ခဲ့ပါပြီလူနှစ်ယောက်ဟာကောင်းကောင်းမွန်မွန်စားတင်လို့ရတယ်လို့ကောင်းကောင်းမွန်မွန်ဆုံးသားလို့ရတယ်လို့ကိုထင်တယ်စံပြူသွားကြို့ထိအတူမလျှောက်လားနိုင်ခဲ့ရင်လေကိုလန်းကိုလျှောက်ကိုဘွားကိုစားလိုက်ကြယူပါပဲလက်ကြံဘွားမှာပိုကောင်းတဲ့ကိုဖြစ်ကိုစီရှင်သာကြရင်နဲ့ပေါ့တကယ်လို့မဆုဖြစ်ခဲ့ကြရင်အချေရဲ့ထူးခြားစမ်းကြက်ချက်ကကိုတို့ကိုမယောတတ်ဖို့တင်ပေးတာမဟုတ်ပဲမှတ်တရတချို့ကိုကိုတို့ရင်တဲ့တိတ်တိတ်လေးထွန်းထူထားလိုက်တာပါပဲမြေတန်းလည်းတတိမယတတ်သလိုလွယ်လွယ်ကူကူလည်းမင်းမသွားစီတာမျိုးပေါ့ဒီလိုမျိုးသင်ခံစားဖူးပါသလားတချို့အချိန်မှာအတိတ်ကမှတရားတွေဟာခုနောက်ထဲမဝဝရှိနေခဲ့တယ်။တချို့အချိန်မှာကြတော့လေယင်းဤတဲ့စကားတခုဓမ္မမဟုတ်စင်တူးတဲ့ပုံရိပ်တစ်ခုတွေ့မိတာနဲ့ခုနောက်ထဲမှာတရားရုပ်ရဲ့ပုံစံကဖြက်ခန်းနဲ့ပေါ်လာတာမျိုးပြီးရင်ရုပ်တရားနှုတ်ဆက်မျက်ရည်ဝဲသွားတားတာမျိုးလေခံစားဖူးလားဘဝအแทမှာပုံပြင်ဇာတ်လမ်းတချို့ကနာစာမရှိပဲသိစုခဲရတယ်လူတို့ချိုးရဲ့တွဲဆုံမှုဟာလဲမျက်နှာချင်းမဆိုင်ပဲပကုန်းချင်းရှတ်တိုင်းဖြတ်ကျော်ခဲရတယ်ဒုတောင်းတဲ့တွဲဆုံမှုတစ်ခုအတွက်တသက်တာရဲ့အင်အားကုန်တူခဲရတယ်နေမရှိတဲ့နေရက်တွေမှာငါဘာကိုကြည့်ကြည့်နေရိပ်ပက်ထင်ပြီးနေလို့ပဲထင်ခဲ့တယ်နေနေတာမဆုပ်ဖြစ်ခဲ့ရင်ငါဘွားဘာဖြစ်လိမ့်မလဲလို့တခါတလေငါတွေးမိတတ်တယ်။ငါမှတန်တရားတွေမများပါဘူး။အရေးပြက်ခံပြီးလဲနေမစိတ်ကိုမဆောက်တတ်ခဲ့ပါဘူး။သွားတော့မနော်လို့နေနှုတ်ဆက်တဲ့အချိန်မှာရုတ်တရက်မျက်ရည်မကျတတ်ခဲ့ဘူး။ဒါပေမဲ့နေနဲ့ထပ်ဆုပ်ဖို့ကိုငါမျှော်လင့်မိပြန်တယ်။နာကျင်စရာနေရက်တွေမှာနေရက်ထွက်ပေါ်လာခြင်းကငါကိုပြောစရာတွေသက်ဆောင်ပေးလာတာလို့လေကတရားဟာရာရာကိုစီမံပြီးသားလို့တခါတလေမှာငါတွေးထင်တတ်တယ်ငါတို့တသက်မှာဘယ်ချေဘယ်ခါမှာဘယ်သူနဲ့ကြုံမဲဘယ်လိုပုံပြဇာလန်းတွေဖြစ်ပြမဲပြီးတော့ဘယ်လိုနေရက်မျိုးမှာငါတို့ခွက်ခွာရမဲဒါတွေအားလို့ဟာစောကတဲ့ကစီမံပြီးသားပါဘာပဲဖြစ်ဖြစ်တေကပြန်စားလို့မရတော့တဲ့တန်ရုံးစင်တစ်ခုအတွက်ထွေးဆူခက်ချင်းကိုကျေစုတင်တယ်။နောက်ပိုင်းဘာဖြစ်မှမသိပေမဲ့တောင်းစုတွေပြဖြစ်ပါတယ်။နင်းကျမ်းမာပါစေ။ပျော်ပျော်နေဖို့မမေ့နဲ့နော်လို့လေ။ဒီတသက်ကိုပေါ်ကိုကောင်းဖို့မမေ့ပါနဲ့။အရွယ်ရက်လာတဲ့အခါငါဟာဘယ်လိုလူမျိုးဖြစ်လာမလဲလို့အရင်ကအမျက်တွေးခက်ဖူးတယ်။အရန်ကြီးထူးချော်ထက်မြက်သူတယောက်အဖြစ်လောက်ပေမဲ့ကိုကိုဘောကအလင်းရောင်ကိုမြင်ပြီးကိုကိုချင်းမဲ့သူနားလက်တဲ့သူကိုလက်ကိုတွဲပြီးထဝရစီချောင်းလမ်းမဲ့သူတယောက်တော့ပေါ်လာမှာပဲလို့တွေးထင်ခဲ့တယ်ဒါပေမဲ့နှွေးမိုးဆောင်းတော်ပြောင်းသွားတယ်ခုနဘေးမှာအဲ့ဒီလို
ကိုကိုတကယ်နားလည်ပေးမဲ့သူမပေါ်ခဲ့ဘူးပြီးခဲ့တဲ့ကာလတွေမှာပျော်ရွှင်ခဲ့တဲ့အခါလည်းရှိခဲ့ဖူးတယ်စိတ်ညစ်စိတ်ပြတ်တဲ့အခါလည်းရှိခဲ့ဖူးတယ်ဒါပေမဲ့အဲ့ဒီစိတ်ညစ်စိတ်ပြတ်စရာဆိုတာကမှားတယ်လို့နဲ့ကိုဆုခဲရလို့မဟုတ်ဘူးဒီပုံပြင်ဒီဇာညောကိုပြောင်းလဲလို့မရမှန်တိတိကြီးနဲ့ကိုပါဝင်သေးဆောင်ကပြခဲ့မိတာပဲအခြေတော်တော်များများမှာနာကျင်ဝမ်းနေချင်းကကိုကိုပန်းလဲဝမ်းနေတာမဟုတ်ပဲကိုကနာကျင်ဝမ်းနေချင်းတဲ့တုံးဝင်နေခဲ့မိတယ်တခြားလူရဲ့ခံစားချက်ကိုကိုအရန်လေးထားတယ်တခြားလူကိုချစ်လို့မှုနှိမ့်လို့မှုတွေပေးခဲ့တယ်ပိုကယူဆိုင်ဆော့ရှော့ခဲ့တယ်တကယ်တမ်းထိခိုက်နာကျင်လာတဲ့အခါကျမှကိုဟာကိုကိုကိုပိုကယူဆိုင်ဖို့ပိုချစ်ဖို့လိုကြောင်းသိလာရတယ်ထွေပြားတဲ့ဒီလောကမှာလူတိုင်းခလို့တိုင်းလဲကြတတ်တယ်လူတိုင်းနာကျင်ထိခိုက်တတ်တယ်ဒါပေမဲ့အဲ့ဒီအရာတွေကတစ်ချိန်ချင်းမှာပျောက်ကင်းသွားတတ်ပါတယ်အချိန်ကကိုတို့ကိုအသက်တဖန်ပြန်စားနိုင်တဲ့အခွင့်အရေးအမျက်ပေးတယ်ကိုတို့ကလည်းကိုကိုတိုင်းနဲ့သိမ်မြတ်တတ်ဖို့သင်ယူရတယ်ကိုကိုကိုနာကျင်အောင်မလုပ်တော့ဘူးကိုကိုကိုစိတ်ညစ်စိတ်ဆင်းရဲအောင်စိတ်ပြည့်အောင်မလုပ်တော့ဘူးပြောဖို့စိတ်ချမ်းသာဖို့ကိုလည်းတခြားသူစီကနေမမိကိုတော့ဘူးတချို့အရာကနောက်ပြန်လဲလို့မရနိုင်တော့တာမို့လောချခံလိုက်တော့တယ်တချို့လူတွေနဲ့သို့သာမရှိနိုင်တော့တာမို့မေ့ပစ်လိုက်တော့တယ်ဒီတသက်မှာရှုခင်လှလှလေးတွေလည်းရှိတယ်လေမူတိုက်ထန်တဲ့ခါလဲရှိတယ်ကိုပေါ်ကိုကောင်းနေဖို့ကတော့ရာရာတိုက်ထက်အရေးကြီးပါတယ်အရွယ်ရောသူရဲ့နာကျင်မှုအရွယ်ရောသူရဲ့လက်ပြုတ်ချင်းကကိစ္စသေးလေးနဲ့မှငိုရက်ချင်းပါတဲ့ကော်ဖီတစ်ကွက်ဖိတ်သွားလို့လမ်းဘေးမှာထိုင်ပြီးငိုတဲ့လူတယောက်ကိုကျွန်မမြင်ခဲ့ဘူးတဲ့ပျက်စီးရှာမတွေ့လို့တချို့ရှုံးငုံတဲ့လူတယောက်ကိုလည်းမြင်ခဲ့ဘူးတဲ့အရင်မူမီအာရပါရငိုသူတယောက်ကိုလည်းမြင်ခဲ့ဘူးတဲ့တကယ်တော့သူတို့ရဲ့စိတ်ထိခိုက်ရတဲ့အကြောင်းရင်းကအဲ့ဒီအရာလေးကြောက်တော့မဟုတ်ဘူးသူတို့ရဲ့မျက်ရည်ဆယ်ကိုဖြိုချလိုက်တဲ့ကောက်ရိုးတမြင်သာဖြစ်တဲ့ခံစားချက်တွေပြိုလဲရတာဟာရုပ်တရက်တစ်ခဏချင်းမှဖြစ်လာတာတော့မဟုတ်ဘူးသူတို့ရင်ထဲမှာသိထားတာကြာအောက်ဤထားရတာကြာလို့နောက်ဆုံးမှာအမခထားနိုင်တော့လို့ဖြစ်တယ်အဲဒါကြောင့်ကိစ္စသေးသေးလေးကိုကြောင်းပြုပြီးသူတို့ငိုတာဖြစ်တယ်လူတော်တော်များများကတောက်ခံရတာကိုကြိုက်တယ်တခြားလူရဲ့ရှေ့မှာငါဘာမှမဖြစ်ဘူးဆိုတာကိုပြရတာကြိုက်တယ်ဒါမှမဟုတ်ကိုကြည့်ပြင်းလာခဲ့ပြီတခြားလူကိုအလိုမရှိစေတော့ဘူးလို့တွေးတာလည်းဖြစ်နိုင်တယ်။ဒါကြောင့်ကိုတို့ဟာကြာလာလေကိုပြညတ်ချက်ကိုမျက်ရည်နဲ့ထုမပြတတ်လေဖြစ်လာခဲ့တယ်။ကြာလေဟန်ဆောင်တတ်လေဖြစ်လာခဲ့တယ်။လမ်းခွဲတဲ့ချိန်မှာနာကျင်တယ်လို့သင်မအော်တာတော့ဘူး။ကိုကိုကိုပဲလူများအောင်နေလိုက်တယ်။တော်မတွေးမိရင်ရင်မနာတော့ဘူးလို့သင်တွေးတယ်။အလုပ်ပင်ပန်းပေမဲ့လည်းသင်တောက်ခံပြီးကြိုးစားတယ်။အေးပြက်တဲ့ညတွေတိုင်းမှာဖီစီမှုတွေကိုတယောက်တည်းတောက်ခံခဲ့တယ်။တစ်ဖက်ကလူမသိအောင်ခိုးခိုးငိုရင်တစ်ဖက်ကကိုကိုကိုအပင်နေခဲ့တယ်။လူကြီးတွေကအောက်ခံနေတာ။လူကြီးလိုရောက်မဲ့အလုပ်ကိုလုပ်ရင်လုံမြောက်နေကြတာ။တက်ကတ်ချင်းအောင်ဆောင်ပြီးဖဲရဲ့ကြီးလေးတဲ့တောင်ဝန်ကိုထံပိုးထားကြတာ။လူကြီးလည်းနာကျင်တတ်တာပဲကိုတတ်တာပဲဒါပေမဲ့မငုံမိအောင်သူတို့အောက်ထားကြတာတဲ့အရွယ်ရသူတွေကမမောတတ်တာမဟုတ်ဘူးသူတို့အောက်ခံနေကြတာမနာချင်းမငုံတတ်တာမဟုတ်ဘူးသူတို့မြို့သိထားကြတာဒါကြောင့်အချိန်နာရည်ရဲ့နည်းနည်းလောက်လူထွေပေးပါဆင်းရဲဒုက္ခတွေကိုရင်ဆိုင်ကြုံတွေ့နေသူတိုင်းပျော်ရှင်တဲ့သေးပွက်တွေဖူးပွဲဆော့ကူးခွဲရအောင်လို့ပါ
တန်ဖိုးထားညနှုတ်ဖိုးမသိခင်ငါတို့အမင်းကြလိမ့်ပြီစတေရှိုတစ်ခုမှာဆိုတော့ကပရိသတ်ကိုမေးတယ်ရင်နှုန်းကကိုနဲ့စတေရှိုတူတူကြီးခိုက်တဲ့သူဒီနေရာမှာရောကိုဘေးမှာပါလားတဲ့တချို့ပရိသတ်ကကိုနဘေးကလူကိုကြည့်ပြီးရဲတယ်တချို့ကဟာလာဟင်းလင်းဖြစ်နေတဲ့ကိုနဘေးကိုကြည့်ပြီးညိတ်သွားတယ်တချို့ကလူအိုဂျာထဲမှာတိတ်တိတ်လေးမျက်ရည်ခိုးကြတယ်သင်ရောအရင်တုန်းကဘာကမှမငဲ့ပဲသင်ချင်လိုက်မိတဲ့သူရောအခုသင်နဲ့ပျော်ရှင်စွာဇာပောင်းလူတတိလားအရင်ကချစ်ခိုက်တဲ့လူကိုငါဖြောက်လိုက်မိပြီလို့တချို့ဖြေကြမယ်လို့ထင်ပါတယ်ရာသီတစ်ခုမှာအချစ်တစ်ခုမှာနေရာတစ်ခုမှာအဲ့ဒီလူကိုလို့ဖြောက်လိုက်မိပြီငါတို့ဟာဒီလိုနဲ့ပဲ꽌꽌သွားကြတယ်နောက်ထပ်လဲမတွေးမိကြတော့ဘူးလို့တချို့ကဖြေကြမှာပါချင်းနေတဲ့အချိန်မှာအချစ်ဆိုတာဒါပါပဲလေလို့ကျွန်တော်တို့ထင်ခဲ့ကြတယ်ဒီနေ့သုံးနာဝေယဝဲဆောက်တွေပါပဲလို့ထင်ခဲ့ကြတယ်နောက်မှကိုအချေအဆုံးသူဆုံရှုံသွားခါမှရိုးစင်းတံမာလုံးလို့အဲ့ဒီတဲ့ရိုးတာမရှိနိုင်တော့ဘူးလို့ကိုထင်ခဲ့တဲ့နေ့ရက်တွေဟာတသက်တာပျော်ဆုံးချွေတွေပါလားဆိုတာကိုကျွန်တော်တို့သိတော့တယ်လူဘဝတစ်သက်မှာလူပေါင်းများစွာနဲ့ကျွန်တော်တို့တွေ့ဆုံနိုင်တယ်ဒါပေမဲ့လူတိုင်းကကိုယ့်ရင်ထဲမဝင်ရောက်နိုင်ခဲ့ဘူးကိုကိုချစ်တဲ့လူတယောက်ကိုကလည်းချစ်တဲ့လူတယောက်နဲ့ဆိုဖို့ရာချိန်ခါလဲလိုတယ်ကံတရားလဲလုံတယ်လူမှဖြစ်နေဖို့လဲလိုပါတယ်မှန်တဲ့လူနဲ့တွေ့ဆုံတဲ့အခါချိန်ရဲ့ဖြာသမှုကလည်းပြောင်းလဲသွားတတ်တယ်ဥပမာနေနဲ့မတွေ့ချိန်ကအချိန်တွေဖြာသရနှိမ့်လိုက်တာလို့ငါထင်တယ်နေနေလဲဆုံရောအချင်းတွေသုံးမလို့ဖြစ်တော့တယ်တသက်တာဆိုတဲ့အချင်းနဲ့တောင်နင်းကိုချစ်ဖို့မတွေ့မလို့လောက်ခဲ့ဘူးကြိုက်နှင်းသက်မိတဲ့တချင်းစာသားလေးတစ်ခုကတသက်မှာຫນွေဦးဘယ်နေရာသိရှိတယ်လဲနေရှိမှမဲ့မနေဖြံကိုငါစားရည်တော့မယ်တဲ့ငါတို့အိုမင်းသွားကြတဲ့ခြေထီຫນွေຫນွေထွေထွေပြိုးနေနိုင်တဲ့ထီငါတို့မခေါမခွာဖော်ပြကြရင်ငါတို့ရဲ့အရာအလုံးကိုပြန်ပြောင်းအောင်မေးကြရအောင် I'm walking alone, the streets are empty The only thing I can see is my own silhouette I'm getting stronger